င်းသမီးမင်္ဂလာပါကျွန်တော်ကတော့ Grace ဖြစ်ပါတယ်ကျွန်တော်အခုဆရာသားတွေရေးသားထားတဲ့ဘဝရေးပျော်ရွှင်ခြင်းအခြေလှပခြင်းဆိုတဲ့ဆောင်းလေးကဘဝရေးပျော်ရွှင်ခြင်းဆိုတဲ့ပထမအပိုင်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ဆာရေးသူရဲ့ရင်တွင်စကားဒီဆောင်းလေးရဲ့အဓိကရည်ရွယ်ချက်ကတော့ခေါင်းစဉ်လေးအတိုင်းပါပဲဘဝမှာပျော်ရွှင်မှုအခြေရေးမှာလှပနိုင်မှုပါကျွန်တော်ပါဝင်လူသားတိုင်းဖြစ်ခြင်းနဲ့ဆန္ဒလေးတခုရှိတယ်။ဒါဟာပျော်ရွှင်ချင်တာပါပဲ။ပျော်ရွှင်တဲ့မိသားစုလေးရခြင်းနဲ့ကိုပျော်တဲ့အလုပ်လေးတွေကိုလုပ်ခြင်းနဲ့ပျော်ရွှင်စွာပညာသင်ခွင့်ရခြင်းနဲ့ချစ်ရေးမှာပျော်ရွှင်ခြင်းနဲ့ပျော်ရွှင်ခြင်းတွေကလူတိုင်းနဲ့တည့်တဲ့အရာပဲလေ။တကယ်တော့ပျော်ရွှင်ခြင်းဟာကိုယ်တိုင်ဖန်တီးယူရမယ့်အရာပါ။လိုက်ရှာရမှာမဟုတ်သလိုသူများစီကလည်းမျှော်လင့်နေလို့မရပါဘူး။ဒီဆောင်လေးမှာတော့ကိုပျော်ရွှင်မှုကိုဘယ်လိုဖန်တီးယူမလဲဆိုတာလည်းညွန်ထားပါတယ်လူတိုင်းဟာချစ်တတ်ပါတယ်အချစ်ကတိတ်ကိုနုံညံ့တိတ်မွေ့ပြီးလှပလွန်တဲ့အရာလေးပါအချစ်ကလှပသလောက်အချို့လူတွေလက်ထဲရောက်တဲ့အခါမှာဒဏ်ရာတွေကိုလည်းဖန်တီးတတ်ပါသေးတယ်ဒါကြောင့်အချစ်မှပျော်ရွှင်နိုင်မှုဘယ်လိုလုပ်ရမလဲ toxic relationship တွေကနေဘယ်လိုရုန်းထွက်မလဲချစ်ချင်းမေတ္တာမှာဘယ်အရာတွေလိုအပ်လဲဆိုတာကိုဒီဆောင်လေးကပြောပြပေးမှာပါဒီဆောင်လေးအတွက်ကျွန်တော်အချိန်ပေးပြီးကြိုးစားထားပါတယ်motivation speaker ရေအမင်းရဲ့ပုံကိုယ်ရဲ့အဆိုမိန်တွေစာမားတွေကိုလည်းလင်းတင်တယ်လို့မိញံရေးသားထားပါတယ်။စာအုပ်လေးကိုဖတ်ပြီးပျော်ရွှင်စရာတွေကိုယ်တိုင်ဖန်တီးသွားရင်လှပရချစ်ချင်းမေတ္တာတွေကိုတည်ဆောက်နိုင်သွားရင်ဇာယိစုကျွန်တော်ဝမ်းသာရပါပြီခင်ဗျာ။ဘဝပျော်ရွှင်ခြင်းနဲ့အချစ်လှပခြင်းများကိုယ်စီကိုယ်ငှားရရှိနိုင်ကြပါစေ။အမြဲပြုံးပါစာဖတ်ပါစိတ်တက်ခွန်အပြည့်ဖြင့်တရချင်းရှင်သန်ပါချစ်ခြင်းဖြင့်ဒါထွေဘဝပျော်ရွှင်ခြင်း First minute of life ဘဝမှာဘယ်မှမလွဲအမှန်တရားတစ်ခုရှိတယ်။အဲဒါကဒီဘဝဟာဒီတစ်ချိန်သာရှင်သန်ရမယ်ဆိုတာပဲ။ကျွန်တော်ဖတ်ပို့တဲ့စာသားလေးတစ်ခုရှိတယ်။ဘယ်နေရာမှာဘယ်တော့ကဖတ်မိလဲတော့မသိပေမယ့်ဒီကြတာတစ်ခုကတော့ကျွန်တော်ကဘဝတစ်လျှောက်လုံးအဲ့ဒီစာသားလေးအတိုင်းရှင်သန်နေမယ်ဆိုတာပဲ။ဘဝဆိုတာဘီနဲ့ပြေချသွားနေတဲ့ခီးတူလေးတစ်ခုပါတဲ့အင်းနဲ့အဖေကိုအစင်လိုက်ချရင်လိုက်ရင်ဘီနဲ့တီချမှာစီဆိုတဲ့အဖေလေးချတယ်ဒီနေရာမှာဘီဆိုတာဘတ်ဝေးပွားခြင်းဒီဆိုတာဒတ်သိဆုံးခြင်းသူတို့ချစီရတော့ choice ရွေးချယ်ခြင်းပါတဲ့ဘဝဆိုတာဝေးပွားခြင်းနဲ့သိဆုံးခြင်းကြတော့ခီးတူလေးတစ်ခုပါပဲဘယ်နေရာမှာအဆုံးသတ်မလဲကျွန်တော်တို့မသိနိုင်ဘူးဒီတိုင်းလေးဆက်သွားနေခီးတူလေးပေါ့ဒီခီးတူလေးကိုရှင်သန်ခြင်းလို့ခေါ်တယ်ဒီရှင်သန်ခြင်းကိုကျွန်တော်တို့ choice လုပ်လို့ရပါတယ်ဒီရှင်သန်နေရဲ့ကာလတူလေးမှာပျော်ခြင်းလားငိုခြင်းလားရွေးချယ်လို့ရတယ်ဒုက္ခတွေနဲ့တွားမလားနာကျင်မှုတွေခံစားခြင်းမလားဒါမှမဟုတ်တက်တောင့်တက်တာနဲ့အေးအေးချမ်းနေတွားမလားရွေးချယ်ခွင့်ရှိပါတယ်ဒါပေမဲ့ကိုကြိုက်တဲ့အရာကိုပဲအလွယ်တကူရွေးချယ်လို့တော့မရဘူးကိုယ်တိုင်ကြိုးစားအားထုတ်မှုနဲ့ရွေးချယ်ရမယ်။ကိုပြုတ်ရတဲ့အတိုင်းကိုထံပြန်လာမယ်။ကိုစိုက်ပြိုးတဲ့အတိုင်းကိုပြန်ရိတ်သိမ်းရလိမ့်မယ်။ကျွန်တော်တို့အခုဘာလုပ်နေလဲ။ဘလို့စိတ်မျိုးထားနေလဲ။တရားတော်ကတော့ကျွန်တော်တို့လုပ်နေတဲ့အနာဂတ်ကဖြစ်လာမယ်။ကိုဘဝပုံစံကဝင်လာမယ်။ဒါကြောင့်ဘဝမှာရွေးချယ်မှုမများမမားဖို့အရေးကြီးရယ်။အပေါင်းအသင်းမမားဖို့အလုပ်မမားဖို့ဆရာသမားမမားဖို့အိမ်တော်ဘက်မမားဖို့စသဖြင့်ပေါ့။အရိယာသိအရေးကြီးပါတယ်ဒီရွေးချယ်မှုတွေဟာကိုယ့်ဘဝရဲ့အစိတ်ပိုင်းတွေကို 90% အထိလွှမ်းမိုးနိုင်ပါတယ်ဒီလိုရိုးရာစကားပုံတစ်ခုလိုပေါ့အယတမ5ယောက်နဲ့ပေါင်းရင်6ယောက်မြောက်အယတမကိုဖြစ်လာနိုင်မယ်တတိ5ယောက်နဲ့ပေါင်းရင်6ယောက်မြောက်တတိယကိုပဲဖြစ်လာနိုင်မယ်တဲ့ကိုအနားမှာထားရလူတွေက positive energy တွေပေးတဲ့လူတွေကိုသာထားတင်ပါဒါမှသာကောင်းတဲ့အရာတွေကိုယ့်ဘဝတက်ရောက်မှာမဟုတ်လားဒါကြောင့်အပေါင်းသင်းရွေးချယ်မှုမှန်မှုအရေးကြီးရဲ့အလုံမမားစီနဲ့ကိုယ်ဝသနာမပါတာကိုမလုံနဲ့ပတ်စံတကူတွေအတွက်အလုံမလုံပါနဲ့ကိုဒီအလုံမှာပျော်နိုင်ရဲ့လားတခြားပညာတွေရနိုင်ရဲ့လားတူတက်မှုရှိရဲ့လားဒါမှမဖြစ်မနေထည့်တွေးရမယ်ကိုကဒီလောကတွေကိုအလုံလုံဖို့တကူတွေအတွက်ကြည်ရောက်လာတာမဟုတ်ပါဘူးအိမ်တော်ဘက်မမားဘူးသိအရေးကြီးရဲ့ဘဝမှာကိုမိဘတွေနဲ့နေရတဲ့အချိန်သက်ဆိုင်ရင်ကိုလက်တွဲပုံမှာနေရတဲ့အချိန်ဟာပိုများပါတယ်ကိုယ်အတွက်အကြည့်တည်းမရှိတဲ့သူစိတ်တော်ကရောက်စေမဲ့သူကရွေးချယ်မိလိုက်ရင်တော့ဘဝရေစုံမြုပ်တာပါပဲ
ကိုယ့်အတွက်မကောင်းတဲ့ relationship ကိုပြိုကွဲမသွားအောင်တိဆောက်ရင်းကကိုယ်တိုင်ကြေမွသွားရလူတွေအများကြီးပါ။တဲနှလုံးတွေကြေမွကုန်တယ်။ပျော်ရွှင်ခြင်းတွေကြေမွကုန်တယ်။တိတ်ခါတရားတွေကြေမွကုန်တယ်။ဒါကြောင့်နေရာတိုင်းမှာရွေးချယ်မှုမမှားပါစေနဲ့။ဒီတော့ဘဝရဲ့အတိတ်ပဲကဘီနဲ့ဒီကြခီးချိုလေးပါပဲ။ဒီခီးချိုလေးမှာကောင်းတာလေးရွေးချယ်ပါ။ကောင်းတာလေးလုပ်ပါ။ပျော်ရွှင်စေမယ့်အရာလေးတွေကိုများများရွေးချယ်ပြီးတော့လူဖြစ်ရတဲ့ဘဝကိုအတိတ်ပဲရှိတန်အောင်နေထိုင်သွားပါ။ပစ္စုပန်မှာသာရှိနေပါ။တချို့အရာတွေကတချိန်တစ်ခါလွဲပြီးရင်ပဲတော့မှပြန်မဆုံရတော့မယ့်လူတွေပြန်မဖြစ်နိုင်တော့မယ့်အရာတွေတကယ်ရှိတယ်ဆိုတာကိုဒီနှစ်မှအများကြီးသိခဲ့ရတယ်။ခေအတူထွက်ဖို့တိုင်ပင်ထားကြတဲ့ပေါ်ရာတွေကပြန်ရှာမရအောင်အဆက်တွေပြတ်ကုန်ကြတယ်။နောက်တစ်ခါလာရင်ရှမ်းပြည်ကတိုးဦးခြင်းလေးလက်ဆောင်ယူခဲ့ပါ။ဆိုရဲတငယ်ချင်းတွေကကိုနောက်တစ်ချိန်ပြန်မရောက်ခင်အချိန်မှာပဲဆုံးမသွားခဲ့တယ်။တာကားဝယ်ပြီးရင်ပကံလိုက်ပို့မယ်။လူကြီးပေးထားဘူးတဲ့ဘွားကအရာရေရမထနိုင်တော့ဘူး။မမင်းလေးကားနောက်လိုက်မစီးနိုင်တော့ဘူး။ပကံလည်းမရောက်တော့ပါဘူးတဲ့။တရားပေါက်စောင့်နေမယ်အမြန်ပြန်လာပါဆိုရလူတယောက်ကချားတယောက်နဲ့အဆင်ပြေနေခဲ့ပြီ။ကိုမျောလင့်ထားတဲ့တချို့သောအရာတွေကတခါတလေမှတက်တက်ဆင်အောင်လွှဲနေတာပဲမဟုတ်လား။တကယ်တော့ဂရီးတွေကမမြင်တတ်ပါဘူး။မနစ်ကကိုဝေးနာမှရှိနေတဲ့လူတွေကဒီနေ့မှမရှိကြတော့နောက်နှစ်တွေမှလည်းဒီဖြစ်ကကြုံရအောင်မေးချစ်တဲ့အကြောင်းတွေကိုအချိန်ရအောင်ပြောလိုက်ဘယူဆိုင်တဲ့သူကိုဘယူဆိုင်လိုက်ပါအဝေးကြီးကလူတွေကိုတန်တားရင်ကိုဘေးကလူတွေကိုလည်းမေ့မနေပါနဲ့တချို့တော့အရာတွေမှာကံချင်မှာကျွန်တော်တို့ကိုရွေးချယ်ကမပေးတာဘူးသူတဘောရှိတယ်လို့ခြေလေတာပဲကိုယ်တော့လက်မဆန့်မီဆန့်တော့လက်မကွေးမီတဲ့အရာအလုံးဝနေမင်းညပြောပါပဲကျွန်တော်တို့ဘေးမှာရှိနေတဲ့လူတွေကိုရှိနေတော့မှတန်ဖိုးထားပြီးလုပ်ပေးနိုင်တယ်လို့လုပ်ပေးလိုက်ပါဂရီးတွေကမသေးကြဘူးတနည်းကျရင်ဆိုတာတကယ်မရှိခဲ့ပါဘူးဒါစိတ်ကိုရင်တသက်ပဲလက်ရှိအချိန်တော့ဘယ်အားမှမသေးကြပါဘူးဝေးကွာသွားမှဆုံးရှုံးသွားမှဝမ်းနဲ့နေလို့လည်းအပူပဲပေါ့ဘဝဆိုတာရှင်သန်နေဖို့အတွက်ကြီးမဟုတ်ပါဘူးရှင်သန်နေတော့မှပျော်ရွှင်ဖို့ဦးစားပေးတယ်မဝတ်ပဲတိန်းထားတဲ့အကောင်းစားအဝတ်တွေမစွပဲတိန်းထားတဲ့အကောင်းစားရည်မွေးတွေခွင့်မပြောပဲမျိုးတိတ်ထားတဲ့ချက်ချင်းမြတ်တာတွေအများကြီးပါလူဘဝဟာအချိန်နဲ့အမျှဖြစ်ပျက်ယူရှားနေတယ်ဆိုးရွားရဲ့မနက်ဖြစ်လဲကြုံတွေ့ရနိုင်တယ်လို့ကောင်းမွန်တဲ့မနေ့ရအချိန်တွေလည်းပြန်မရနိုင်ပါဘူးဒါကြောင့်တင်းထားသမျှအရာအားလုံးဒီနေ့ထုတ်သုံးလိုက်ဖွင့်ပြလိုက်ပါချိန်တွေသာလျှင်ကိုယ်ပိုင်ဆိုင်တဲ့အရာပါခြားသောအရာဝတ္ထုတွေလူတွေအားလုံးဟာယာယီမျှတာဖြစ်ပါတယ်ဒါကြောင့်လက်ရှိအခြေကိုကိုချရတဲ့သူနဲ့အတူပျော်ရွှင်စွာကုန်ဆုံးလိုက်ပါသူတို့မရှိတော့တဲ့အခါဒီပြောခဲ့ရတဲ့အမှတ်တရတွေကဘယ်တော့မှကိုအတွက်နောင်တမရစေမယ့်အရာတွေပဲဖြစ်ပါတယ်။မိသားစုကိုဘလောက်ချစ်ကြောင်ထုတ်ပြောလိုက်ပါ။သဘောချမိတဲ့တစုံတရာကိုချစ်ကြောင်ဝန်ခံလိုက်ပါ။အာနာစရာကောင်းခဲ့တဲ့လူတချို့အခုပဲတောင်းပန်လိုက်ပါ။ခွင့်လွှတ်စရာတွေကိုခွင့်လွှတ်ပေးလိုက်ပါ။ဒီနေ့ပဲချစ်၊ဒီနေ့ပဲတန်ဖိုးထား၊ဒီနေ့ပဲနင်းနီးခက်ခက်နေလိုက်ပါ။ Everything is temporary. အရာအလုံးကခဏတာပါပဲ။အချိန်တိုင်ရင်ပြီးသွားမယ်။အချိန်တိုင်ရင်အဆင်ပြေသွားပါလိမ့်မယ်။ခုလက်ရှိဖြစ်နေတဲ့ခံစားချက်တွေစိတ်တက်တက်ကြတွေဟာအချိန်တစ်ခုရောက်ရင်အနေထိုင်သွားပါလိမ့်မယ်။လက်ရှိအဆင်မပြေတဲ့မိသားစုပြဿနာကလအနေငယ်မှာအဆင်ပြေသွားလိမ့်မယ်။အသေးကွဲနေရလား။အချိန်တစ်ခုပဲပေးပါ။ဒီအချိန်မှာကိုခံယူထားတဲ့အချက်ဟာတနည်းကြရင်ထင်သလောက်အရေးမပါကြောင်သိလာပါလိမ့်မယ်။လူတိုင်းကဘဝမှာတစ်ခါလောက်တော့မှားရွတ်စွာချင်းမိကြတာပဲလေ။ဒါအဆင်ပြေပါရဲ့။ကိုတယောက်တည်းမဟုတ်ပါဘူး။ကိုကိုကိုမလှဘူးလို့ထင်နေလား။ဝတ်ချင်တွေကြောင့်စိတ်ညစ်နေလား။နေရလောက်ပဲအချိန်ယူပါအရွယ်ရောက်ရင်လှပလာခြင်းဆိုတာတကယ်ရှိပါတယ်လှချိန်တန်တဲ့အချိန်မှာလှပါလိမ့်မယ်လက်ရှိကိုယ်ပေါ်မကောင်းတဲ့လူတွေနဲ့ကြုံတွေ့နေရတာဒါလည်းခဏပါပဲတိတ်မကြခင်အချိန်တွင်းမှာသူတို့ထွက်သွားပါလိမ့်မယ်နှင်းနှင်းငယ်အကြာမှာသူတို့ဟာကိုယ်နဲ့မသက်ဆိုင်တဲ့အရေးမပါတဲ့လူတွေပါပဲလက်ရှိစိတ်ခံစားချက်ကိုအဆုံးထိမတွေးထားပါနဲ့ဖြစ်ချိန်တန်လို့ဖြစ်တာလို့ပဲတွေးထားပါလက်ရှိအချိန်ကတိတ်ခတ်ခဲလို့အားမလျှော့ပါနဲ့ဘဝဆိုတာအမြဲတစေလွယ်ကူမနေတယ်လို့အမြဲတမ်းလက်ခတ်ခဲမနေပါဘူး After the hurricane comes a rainbow တဲ့မုန်တိုင်းပြီးရင်တက်တန်တွေလာပါလိမ့်မယ်အခုချိန်ကြာနေတဲ့မျက်ရည်တွေဟာအချိန်ကြာရင်ရရေမုံမောပြန်ပြောရမယ့်ဟာသတွေပါလက်ရှိကြုံနေရတဲ့အခက်ခဲတွေဟာအခက်တန်တွေတစ်ခုပါပဲစိတ်တက်မကြပါနဲ့အဆင်ပြေသွားပါလိမ့်မယ် Loneliness အထီးကျန်ခြင်းဆိုတာဘယ်လိုအရာဖြစ်မလဲကိုချစ်ခင်ရတဲ့သူတွေမရှိတော့တာကိုပြောရလားတယောက်တည်းဖြစ်နေရတဲ့ခံစားချက်ကိုပြောရလား
ကိုပြချင်တာမဖြစ်ရဘူးဘွားပြောရလားဘယ်အချိန်ကအထီးကျန်ချင်းအစ်စ်ဖြစ်မလဲကျွန်တော်တို့ငယ်တုန်းကအိမ်ဘေးမှာဖွားဖွားရီချဲတို့လင်မယားနေထိုင်ကြတယ်သူတို့ကခရစ်ယာန်ဘာသာဝင်တွေဖွားဖွားရီချဲတို့ကသာသမီမထွန်းကားကြဘူးဒါကြောင့်ကျွန်တော်တို့မောင်နှမတွေအရန်ချစ်တယ်သူတို့အိမ်ကိုသွားလေတိုင်းမှုတ်ချွေးတယ်စာမန်တီရောကျွန်တော်တို့လည်းခဏခဏသွားလေကြတာပေါ့ဖွားဖွားရီချဲအိမ်ကဘေးနံပါတ်တွေအရန်ပေါ့မလာကားကြီးတရက်တီဂွေးတီတစ်တော်တီတလဲတီစသဖြင့်ဆုံးနေအောင်စိုက်ထားတယ်။ရာဒီအလိုက်အသေးတွေကလည်းမပြတ်တမ်းရှိနေတဲ့တည်းအင်းရှိမှလည်းပန်းမင်တွေအများကြီးကိုဦးလေးထဲမှာထည့်ပြီးတတရရစိုက်ထားတတ်တယ်။အိမ်နောက်မှာလည်းဟင်းနီဟင်းရွက်စိုက်ခင်းတွေလုပ်ထားတယ်။သူ့စိုက်ခင်းတွေကိုရေလောင်းကူတိုင်းမုတ်တွေတတိရေကျွတ်တတ်ပါသေးတယ်။ညရာဒီရဲ့မနက်ခင်းတရက်မှာတော့ဘမရီချေရဲ့အမျိုးသားဟာဆုံးပါသွားခဲ့တယ်။လူတိုင်းကတော့ဖမရီချယ်ဟာအထီးကျန်နေတော့မှာပဲတနာပါတယ်ဆိုပြီးစိတ်မကောင်းဖြစ်ကြတယ်။ဒါပေမဲ့ခင်မောတဲ့မရှိတော့ရဲ့နောက်ရက်တွေမှာလည်းဖမရီချယ်ဟာအရင်ရက်တွေလိုပုံမှန်တိုင်းမှာပဲမနက်မိုးလင်းလာရင်ငှက်လေးတွေကိုအစာကျွေးအပင်လေးတွေရေလောင်းနေသူကိုယ်ရံချက်ပြုတ်စားတယ်မျက်မှန်အထူကြီးတက်ပြီးစာဖတ်တယ်ညနေဆိုသူ့ခွေးလေးချစ်သူကိုဆွဲပြီးလမ်းလျှောက်ထွက်တယ်ဖမရီချယ်ဘေးမှာသူ့ခင်မောမရှိတော့လားလို့လို့နေ့ရက်တိုင်းပုံမှန်တိုင်းအဆင်ပြေပြေပါပဲဒီနေ့ကျွန်တော်တို့မောင်နှမတွေသူ့စိုက်ခင်းကိုကုလုပ်နေရင်စကားပြောပြသွားကြတယ်ဖဖရီချယ်ကတယောက်တည်းဖြစ်နေအောင်အထီးမကျန်ဘူးလားလို့မဆာမနာမေးခင်မိပါတယ်အဲ့ဒီချိန်တုန်းကသူ့ပြန်ဖြစ်ရလေးဟာတပွားလုံးကြာသင်ခန်းစာလေးတစ်ခုရခဲ့ပါတယ်လောကမှာလူရဲလို့ဖြစ်လာကြတဲ့တယောက်တည်းမွေးလာရတယ်ပြီးရင်တယောက်တည်းသေချာရမယ်ဒါပေမဲ့ရှင်သန်နေအချိန်မှာတော့လူတွေအများကြီးကိုတွေ့ရမယ်ချစ်သူခင်သူမုန်းသူတွေကလည်းအများကြီးကြုံရမယ်။ထာဝရတော့မဟုတ်ဘူး။သူတို့နဲ့ရေဆက်ရှိတယ်လို့ပါပဲ။ချစ်လဲခွဲရမှာပဲ။မုန်းလဲခွဲရမှာပဲ။အရာအလုံးကခဏတာပဲ။ဒီလိုခွဲရမယ်ဆိုတာကိုသိထားရင်အထီးကျန်ခြင်းဆိုတာရှိလာကြအကြောင်းမရှိဘူး။ဘယ်သူပဲကိုဘွားနဲ့ထွက်သွားပါစေ။ကိုယ်တိုင်ကဒီလောကကြီးကိုမစွန့်ခွာသေး၍အထီးမကျန်ပါဘူး။ဘဝစီမှာသားသမီးမရှိဘူး။ဒါပေမဲ့ငါမီးတွေကိုသားသမီးတွေလိုချစ်တယ်။မင်းတို့အဖို့ဆုံးသွားပြီမဲသူစောက်ပေးခဲ့တဲ့ဒီအိမ်သူစိုက်ပေးခဲ့တဲ့အပင်တွေရှိတယ်သူ့ကိုတရိယာရဲ့နေရာတိုင်းမှာသူရှိတယ်အိမ်ရှိကပန်းမင်တွေရာလည်းသူအိမ်နောက်ကတတိပင်တွေရာလည်းသူဒီရင်ကြီးရာလည်းသူပဲပေါ့ကိုယ်တိုင်ကသူ့ကိုမစွန့်ပစ်သေး၍ကိုယ်စီမှာသူရှိနေတာပဲပေါ့လူတယောက်မရှိတိုင်းကိုယ့်ရဲ့ပိုင်ဆိုင်မှုတွေမရှိတော့တိုင်းအထီးကျန်စရာမလိုပါဘူးဘုရားသခင်ကဖန်ဆင်းပေးထားတဲ့အဖို့ရရှိသေးရဲ့လေအရာအလုံးကိုချစ်တဲ့မျက်စိနဲ့ကြည့်ရင်ချစ်စရာခင်စရာအဖို့ပြုစရာလေးတွေပါပဲ။ထီးကျန်ခြင်းအစ်စ်ဆိုတာကိုယ်တိုင်စွန့်ခွာသွားမှကိုယ်တိုင်ကအဆက်တွေဖျက်ချလိုက်မှထီးကျန်ရတာ။လူတယောက်ဟာကိုယ်စိတ်ထဲမှာရှင်သန်နေရင်သူဆိုတာအမြဲရှိနေတယ်လို့ပဲ။အိနီနာချင်းတွေနဲ့ချစ်ချစ်ခက်ခက်နေရင်သူတို့ဟာကိုယ်စင်မြူသားချင်းပဲ။တဘာဝတရားကိုချစ်တဲ့ရင်သူတို့ဟာအဖို့ပြုစရာပဲ။နေတိုင်းပန်းမင်လေးတွေပြုစုရတာ၊စားပင်လေးတွေရေလောင်းရတာဟာသားသမီးတွေကိုပြိုးထောင်ရတယ်လို့ပဲ။သူတို့သိဝင်လာလေးကိုကြည်ရင်ကြည်နုနေရတာပြည့်နေရကမရှိပါဘူးဘဝရေချေဟာစပတ်သူပြည်ပြည်တိတ်ကိုပညာရှိလွန်ပါတယ်ဘဝရဲ့အတွေ့အကြုံအရင်ကလေးနဲ့တယ်ဘဝရေချေဟာစေတနာကောင်းတယ်လူချစ်လူခင်ပေါ်များတယ်သူ့ဘဝအမြဲတမ်းတက်တက်ကြွကြွပျော့ပျော့ရွှင်ရွှင်နဲ့နေထိုင်သွားခဲ့တယ်တိတ်မကြသေးခင်ကပဲဘဝရေချေဆုံးပါသွားခဲ့တယ်သူ့အိမ်သူ့ခြံကိုမိဘမက်ကလေးတွေလူတန်းခဲ့တယ်ဆုံးပါသွားတော့သူ့အိမ်မှာအရင်လူစီရယ်ဝမ်းနည်းတဲ့သူတွေလည်းများကြတယ်တကယ်ဆိုဖဖရီချယ်ကတယောက်တည်းသမားဆွေမျိုးလည်းမရှိဒါပေမဲ့သူ့ကိုချစ်တဲ့သူတွေကသူပြောသလိုသူ့ဆွေမျိုးအရင်ချရီလိုပဲသူ့ကိုအမြဲအမတ်ရနေကြတယ်သူ့ရဲ့စိတ်သဘောထားပြေဝမှုတွေသူ့ရဲ့ခင်မိမှုတွေကိုဒီနေ့အထိပြန်ပြောနေတတ်ကြတယ်ဖဖရီချယ်ကဘယ်တော့မှအထီးမကျန်ခဲ့ဘူးဘဝမှာပြောအနေတဆုံးလူသားဆိုရင်ဖဖရီချယ်လို့ပြောရပါလိမ့်မယ်ဘဝမှာလူတယောက်ကိုဆုံးရှုံးရတိုင်းအထီးကျန်တယ်လို့ခံစားရတိုင်းဖဖရီချယ်ကိုသတိရမိတယ်သူပြောတာကိုပဲပြန်ကြားရအောင်ရင်စိတ်ခွန်အသေးတွေရရှိခဲ့တယ်။တကယ်တော့ကြီးချမ်းခြင်းအစစ်ဟာကိုယ်တိုင်ကဒီလောကကြီးကိုဆွခွာသွားမှသာခံစားရတာမျိုးပါ။ဘဝမှာကြီးချမ်းခြင်းကင်းဝင်လीပျော်စရာများနေပါပဲ။ဘဝပျော်ရွှင်ခြင်းတွေကိုရရှိဖို့ဆိုရင်ကိုယ်တိုင်ကအထီးမကျန်အောင်နေတတ်နိုင်ဖို့လိုပါလိမ့်မယ်။ပျော်ဆုံးခြင်းကိုကိုကို loss ဖြစ်ဘူးလား။ဒါတိတ်ကြောက်စရာကောင်းပါရဲ့။တင်ရောကိုကိုကိုပျော်ဆုံးနေအောင်တည်ထားမိရဲ့လား။ကတိမှာကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်သတိမထားမိပါပဲကိုကိုကိုပျောက်ဆုံးနေတဲ့တည်းပျော်ရွှင်ခြင်းဝမ်းနည်းခြင်းတွေရဲ့ကိုယ့်ရဲ့စိတ်ချင်တဲ့အားလုံးကိုမပိုင်တော့ဘူးတစ်စုံတစ်ယောက်အပေါ်ဒါမှမဟုတ်ရာဝတ္ထုတစ်ခုခုပေါ်မှာမူတည်လာတဲ့တည်း
ကျွန်တော်တို့ပျော်ဆုံးနိုင်စေတဲ့အဓိကအကြောင်းအရာအများကြီးရှိတယ်။တစုံတစ်ယောက်လွန်ကျူးချစ်မိခြင်း၊ဆိုရှယ်မီဒီယာကိုဆွဲလန်းခြင်းနဲ့ခိန်ဆွဲခြင်း၊မူရစီသွန်ဆွဲခြင်း၊လူရောင်နေအပေါ်တာယာမိခြင်းအစအစရှိသဖြင့်ပျော်ဆုံးစေတဲ့သောအရာများပေါ့။တစုံတစ်ယောက်ကိုလွန်ကျူးချစ်မိခြင်း၊သူခေါ်နေရင်ပျော်တယ်၊သူမကြည့်ပြောရင်ငိုမယ်။တစ်ပတ်လူအပေါ်လိုအပ်တဲ့ပိုးပြီးတွေ့ညှိမိတဲ့အခါကိုယ့်ရဲ့စိတ်ခံစားချက်တွေကကိုမပိုင်တော့ကိုဘွားရဲမှာသူ့ကိုစိတ်ကြိုက်ခြင်းလည်းဝင်ပေးထားမိကြပါတယ်။ကိုယ်ကိုသဘောကျတဲ့လူကိုချစ်မိတာမျိုးကိုယ့်ပုံမကောင်းတဲ့ relationship တကူတိစောက်မိနေတာမျိုးပေါ့ social media ကိုဆွဲလန်းခြင်းနဲ့ gain ဆွဲခြင်းဒါဟာလူငယ်တော်တော်များများဖြစ်လေဖြစ်တာရှိရပါတယ် Facebook လိုမျိုး online social တွေ gain တွေကိုအလွန်မင်းခုံမင်းလာတယ်မနက်ကနေညအထိအသုံးပြုလာတယ်ခံစားချက်တွေကဒီအပေါ်ပုံကျလာတယ်အပြင်လောကနဲ့ဆက်သွယ်ပြစ်လာတယ်တဘာဝနဲ့ကင်းဝေးလာတယ်စားချိန်တွေမမှန်တော့ဘူးအိတ်ချိန်တွေနည်းလာတယ်ဒီလိုနဲ့တဖြည်းဖြည်းဆိုရှယ်မီဒီယာရဲ့ကြေးကျုံတွေဖြစ်လာမိတယ်။ဒီလိုနဲ့ကျွန်တော်တို့ရဲ့အရာအတိုင်းကလုံးဝပလာတော့တယ်။အတူအယောင်တွေပေါ်တာယာမိခြင်း။ Facebook ကိုတွင်ကြွလာသုံးလာပြီးတဲ့နောက်မှာလူပေါင်းစုံရဲ့ဘဝပေါင်းစုံ၊ယဉ်ကျေးမှုပေါင်းစုံကကျွန်တော်တို့အုံမိုးလာတယ်။တကယ်တော့လူတွေဟာသူတို့ဘဝရဲ့အကောင်းဆုံးအပိုင်း highlight လေးတွေကို Facebook မှာချပြကြတာပါ။ဒါတွေဟာသူတို့ရဲ့ဘဝအစ်စ်မဟုတ်ဘူး။သူတို့စိတ်ကူးထားတဲ့သူတို့လိုချင်တဲ့ဘဝမျိုးပါ။ဒါတွေကိုကြည့်ပြီးကိုယ့်ကိုယ်ကိုအားမလို့အားမရရဖြစ်လာကြတယ်။သူတို့လိုအတူကိုလာရင်မရှိတာကိုအရှိလို့ပဲဟန်ဆောင်လာကြတယ်။ကြာလာတော့ရှင်ရင်းစရူသားမှုကပျောက်ဆုံးပြီးအတူအောင်နေပေါ်တာယာမိလာကြတယ်။ပေါ်ပူလာဖြစ်လာကိုခုံခုံမင်လာကြတယ်။လူကြိုက်များတာကိုဂုံယူမိလာကြတယ်။အချစ်စစ်နဲ့ဝေးလာတယ်။လူများအထင်ကြီးဖို့အတွက်နဲ့ကိုယ့်ရဲ့အချိန်တွေပျော်ရွှင်ခြင်းတွေကိုအသုံးပြုလာတတ်ကြတယ်။တကယ်တော့ကျွန်တော်တို့ရဲ့ပျော်ရွှင်ခြင်းအစစ်မှန်ဟာတကယ် real life တာမန်ဘဝလေးမှာရှိနေပါတယ်။အချစ်စစ်နဲ့ချစ်ပေးမဲ့သူလည်းကျွန်တော်တို့ဘေးမှာရှိနေပါတယ်။ဆွေးနွေးခြင်းရဲ့နောက်ကွယ်မှာကုကုကိုရောကုဘေးရလူတွေကိုမပြောက်ဆုံးပါစေနဲ့။ကိုယ့်ရဲ့ပျော်ရွှင်ခြင်း၊ကိုယ့်ရဲ့ဝမ်းနည်းခြင်းတွေဘယ်သူမှမတာဝန်မရှိပါဘူး။ဒါကြောင့်ဘယ်သူဘဝမှာမမီကိုနဲ့မအားကိုပါနဲ့။ online ဟာဘဝအစ်စ်မဟုတ်ဘူး။ကုကုပါချင်းချင်းလေးမှာကိုချစ်တဲ့သူတွေနဲ့ပျော်အောင်နေပါ။မိသားစုကိုအချိန်ပေးပါ။အပြင်ကတငယ်ချင်းတွေနဲ့ချစ်ချစ်ခင်ခင်နေပါ။တဘာဝတရားကိုချစ်ပါ။အပြည့်အဝခံစားပါ။ဆွေးနွေးစေတဲ့တွေအရာတွေကိုရှောင်နိုင်တာဟာကျွန်တော်တို့အတွက်အကောင်းဆုံးပါပဲ။ဒီတွေ့ညင်းချင်းတွေကုပမာကုကုကိုမပြောက်ဆုံးပါစေနဲ့တိမကြခင်အတွင်းမှာအေဂျင်ပျော်ရွှင်ပြီးအမိခိုကင်းနဲ့ဒီရမီလေးကိုပြန်ရှာတွေ့နိုင်ကြပါစေစိတ်တက်လည်းမချစေဘူးမျောလင်းချက်နဲ့အသက်ရှင်ပါစိတ်ပညာမှတ်တမ်းအရမျောလင်းချက်ရှိတဲ့လူတွေပန်းတိုင်ရှိတဲ့လူတွေကစိတ်တက်လည်းမချပါဘူးတဲ့ဘဝမှာမျောလင်းချက်မရှိလို့ရင်ဘာတိပဲမှမရှိတော့မျောလင်းစရာမရှိတဲ့ဘဝကရှင်တန်ရတာလည်းမကောင်းပါဘူးဒါကြောင့်ရှင်တန်ရရွေကျက်လေးရောရှိရမယ်။တနည်းကြရင်ငါဝါသနာပါလာလေးရရအောင်လုပ်မယ်ဆိုရဲမျှော်လင့်ချက်ဘသူနဲ့နေဖို့ငါမိဘအတွက်ငါမိသားစုအတွက်စသဖြင့်ခိုင်နှုံးတဲ့မျှော်လင့်ချက်လေးပန်းတန်လေးတွေပေါ့ဒီလောက်လေးရှိုံနဲ့ရစိတ်ဖိစီးမှုတွေ depression တွေဟာကိုယ့်စီကိုဝင်လာဖို့ခရင်သွားပါပဲငါတာကိုဖြစ်အောင်လုပ်အောင်မယ်စိတ်ကြကြနေဖို့အချိန်မရှိဘူးဆိုရဲခံစားချက်လေးအများကြီးရှိနေတော့မယ်မဟုတ်လားဒီအရအောင်စိတ်ထားရတဲ့အတွက်သူများရဲ့အထင်မြင်တွေစိတ်ပင်ပန်းညာတွေကိုဂရုမစိုက်နိုင်တော့ကျွန်တော်တို့လူငယ်တွေကိုလာပြောလာကျွန်တော်ကိုလူငယ်တွေလာပြောကြတယ်သူတို့လမ်းပြောက်နေတယ်ဘာလို့လွတ်လွတ်ဝမ်းမမသိဘူးတဲ့ကျွန်တော်ပြန်မေးတယ်အခုမဖြစ်သေးပေမဲ့ကိုယ့်ဘဝမှာတနည်းဖြစ်ကိုဖြစ်ရမယ်ဆိုရယ်ရည်မှန်းချက်လေးရှိလားလို့သူတို့မပြောနိုင်ဘူးကျွန်တော်ထပ်မေးမိသားစုကိုထောက်ပံ့နေရတာလားဘောသူတို့အလုပ်မရှိသေးလို့မထောက်ပံ့နိုင်သေးပါဘူးတဲ့ဒါအဖြေပါပဲသူတို့မှဖြစ်ကိုဖြစ်ရမယ်ဆိုရယ်စိတ်ကလေးမရှိသေးလို့မလုံးမရမယ်ဆိုရယ်တာဝန်လေးမရှိသေးလို့ပါဒီတို့အကောင်းဆုံးအကြံပေးနိုင်တာကတော့ဘဝမှာဖြစ်ကိုဖြစ်ရမယ်ဆိုရယ်ပန်းတိုင်တစ်ခုထေချာချမှတ်ထားလိုက်ပါပြီးရင်စတင်ပါဥပမာဘာသာစကားတစ်ခုကိုကြွညံ့ကြင်ကြင်တက်ချင်နေဆိုရင်ပေါ့အရင်ဆုံး3လလောက်ပြန်ချလိုက်လိလာပါ3လဖြစ်တဲ့အခါ3လနဲ့ညီရဲ့တိုးတက်မှုရလာပါလိမ့်မယ်ထို့နောက်6လပလန်တစ်နှစ်ပလန်နောက်ဆိုရေရှည်ပလန်နဲ့အဆုံးထိရောက်အောင်သွားပါလိမ့်မယ်ဒီကြားထဲမှာကိုယ့်ရဲ့အရေးချင်းနဲ့ညီမျှရဲ့အခွင့်အလမ်းတွေဝင်လာပါလိမ့်မယ်။အမြဲစူးစမ်းနေသူတွေကံကောင်းခြင်းဟာတကားလားခေါ်စမြဲပါပဲ။နောက်တစ်ခုကအကြောင်းပြချက်လေးတွေမမိသားစုထောက်ပံ့ဖို့သူနဲ့နေဖို့ပေါ့။ကိုယ့်မိသားစုကိုပြည့်ပြည့်စုံစုံထားခြင်းနဲ့စိတ်နဲ့စူးစမ်းရှင်းတတ်မယ်ဆိုရဲစိတ်တက်ခါဘလောက်တောင်ချစ်ဖို့ကောင်းလိုက်တယ်လဲ။ဘလောက်ပဲခက်ခဲပါစေသူတို့အတွက်ငါရှင်းတတ်မှဖြစ်မယ်ဆိုရဲစိတ်ထားလေးတွေဟာကိုယ့်အားရင်တစ်တွေအမြဲပြီးနေပါပါ။ချစ်တဲ့သူနဲ့နေဖို့ဆိုရဲစိတ်တွေလေးဟာလူငယ်လေးတွေမှာရှိတတ်ကြတယ်။မိုင်းတွေဘလောက်ပဲခြားခြားအရောက်လာခဲ့ပါမယ်ဆိုရင်စိတ်တဲ့လူတွေဟာချစ်ချောင်ဖြစ်လာတဲ့ဆန်အားလေးတွေပဲမဟုတ်လား။
ဒါကြောင့်ဘဝမှာမျှော်လင့်ချက်တွေပန်းနိုင်တွေရှိနေခဲ့ရင်လွယ်လွယ်စိတ်တက်မကြတော့ဘူးရှင်သန်ရတာလည်းပိုးပြီးအိပ်ပဲပြေဝလာပါလိမ့်မယ် Create the life you want ကိုယ့်ရဲ့ပျော်ရွှင်ခြင်းဝမ်းနည်းခြင်းဆိုတဲ့စိတ်အတက်ကြတွေဟာကိုယ်တိုင်ဖန်တီးယူလို့ရတဲ့အရာတွေပဲဖြစ်ပါတယ်တိမ်ငယ်နေရတယ်ဝန်းကျင်နေရတယ်ဆိုရင်ချက်ချင်းပဲယုံထွက်ခဲ့ပါကိုယ့်စိတ်ကိုကိုယ်ပိုင်ပါတယ်ကိုပြောင်းနေလို့ရပါတယ်ကိုတန်ဖိုးအထခံခြင်းနဲ့လူတယောက်စီမှာငါတို့ကထင်သလောက်အေးမပါတဲ့အခါ depression ဝင်နေကြမလို့ပါဘူးကိုတန်ဖိုးထားလိုက်အချိန်ပေးလိုက်ပါပညာတွေသင်ယူပါစာအုပ်တွေဖတ်ပါအလုပ်ကြိုးစားပတ်စံရှာကျမ်းမာရေးလိုက်စားပြီးနှောင့်နေပါကိုသဘောကျတဲ့အရာတွေပဲလုပ်ကိုသဘောကျတဲ့လူတွေရောက်လာပါလိမ့်မယ်ကိုသာအချိန်ပေးပါကိုအချိန်ပေးချင်တဲ့လူတွေရောက်လာပါလိမ့်မယ်ကိုပျော်အောင်နေကိုနဲ့အတူပျော်ချင်တဲ့လူတွေရောက်လာလိမ့်မယ်ကိုတိုင်းအလင်းရောင်ဖြာနိုင်တဲ့အခါကိုဘေးနားမှာနေချင်တဲ့လူတွေအများကြီးပါပဲတပတ်လူကြောင့်ပူလောင်နေရတဲ့အချိန်တွေအိတ်မပျော်ရည်ညတွေဟာနှမျောစရာကောင်းတော့မှာလေကိုပျော်ရွှင်ခြင်းကိုသူတို့ဘာစီသွားမရှာနဲ့။နာကျင်မှုအတွက်လည်းဘသူ့ကိုမှအပြစ်မတင်နဲ့။ကိုခွင့်ပြုချက်မပါပဲဘသူကမှနာကျင်အောင်လုပ်လို့မရပါဘူး။တစုံတစ်ယောက်ကြောင့်ကို loss ဖြစ်ပါစေနဲ့။ကိုလိုချင်တဲ့ဘဝတစ်ခုကိုကိုယ်တိုင်သာဖန်တီးတည်ဆောက်ပါ။ Never give up ။လွန်ခဲ့တဲ့နှစ်လောက်ကဒဏ္ဍာရီအဟောင်းလေးပြန်တွေ့တော့တလောကလုံးမှောက်မိုက်ခဲ့တဲ့ရက်စိုးလေးတစ်ခုကိုပြန်ဖတ်မိရဲ့။တခါတည်းမှာအသက်မရှင်ခြင်းတော့ပင်ပန်းခဲ့တဲ့နေ့တွေတကယ်ရှိတယ်။တယောက်တည်းနဲ့အဆင်မပြေတဲ့နေ့တွေမှာကုဘေးနာဘသူမှရှိမနေခံစားချက်တွေပေါ့။ဒီခံစားချက်တွေကဘယ်တော့မှမပြောင်းနိုင်တော့ဘူး။ထွက်ပေါက်မရှိတော့ဘူးလို့ထင်ထားခဲ့ပေမဲ့ဒီဆောင်လေးကိုပြန်ဖတ်နေတဲ့အချိန်မှာကိုဟာဘဝတစ်ခုနဲ့အဆင်ပြေပြေအသားချလို့နေခဲ့ပြီ။ဒီချိန်မှာသိလိုက်ရတာကအရာအလုံးကခဏပဲ။အချိန်တိုင်ပြီးသွားတာပဲ။တည်ချင်တာပဲတည်ရဲလို့ချေရွတ်ခဲ့တဲ့အဲ့ဒီနေလေးကအခုချိန်ပြန်တွေးရင်ရဲစရာပဲအဲ့ဒီနေကလွယ်လွယ်လေးလက်မလျှော့ခဲ့တဲ့ကိုပြန်ကျေးဇူးတင်နေမိရဲ့အခုချိန်မှာကိုဝါသနာပါတွေလုတ်ခွင့်ရနေတယ်ချစ်တဲ့သူတွေအများကြီးနဲ့အဆင်ပြေပြေနေနိုင်ခဲ့တယ်လူကျင်နာတွေအားလုံးကိုလည်းစူးစမ်းယူနိုင်တယ်တခါတလေမှာလောကဒဏ်ကစိန်ခေါ်တတ်တယ်ဘဝမှာအမြဲတမ်းမနေဖို့ပဲလိုတာပါဘဝကမလွယ်ကူဆိုရင်တော့အမြဲတစေတော့ခက်ခဲမနေပါဘူးဘယ်ချိန်နေမှာမျိုးမဆိုမရရအောင်စူးစမ်းရှင်းသင်မယ်ဆိုတဲ့စိတ်ရှိဖို့အရေးကြီးပါတယ်။အရာအလုံးကခဏပါပဲ။ချိန်တိုင်ပြီးသွားမှာပါ။အချိန်တော့ကိုဟာအခုကိုမဟုတ်တလို့ပါပဲ။လွယ်လွယ်လေးအရှုံးမပေးနဲ့ပျော့ပျော့နေအဆင်ပြေသွားမှာပါ။အဆင်မပြေဘူးလို့ညှဉ်းညူနေမယ်အစားဘလို့အဆင်ပြေအောင်နေရမလဲဆိုတော့ပဲတွေးတင်တယ်။ငုံနေတဲ့အခါကိုမျက်ရည်ကိုကိုလက်မနဲ့ပဲပြန်တုပ်ရပါတယ်။လဲကြတဲ့အခါကိုချစ်တော်နဲ့ပဲကိုထူရပါတယ်။မြလင်းချက်တွေအာကွန်ခြေစိတ်တွေကိုရှော့ရမယ်ခုဆိုတယောက်ယောက်ကိုလိုဝဲနေတာမျိုးကဘယ်အဆင်ပြေပါ့မလဲအဆင်မပြေဘူးလို့ပြောလဲဘသူကမှမကူညီနိုင်ဘူးဆိုတာကိုလက်ခံထားပါမိမိကိုယ်သာကိုးကွယ်ရဆိုတာကိုနှလုံးသွင်းပြီးအားရင်အပြင်းနဲ့ရှေ့ဆက်ခဲ့ပါလဲကြလိုက်ပြန်ထားလိုက်တရားအစ်တွေရလာလိုက်အနာဟောင်းနေကြက်သွားလိုက်နဲ့ဒါဘဝပါပဲပင်မမလို့ပါဆိုပြီးရှင်းနေလို့ရတဲ့အထဲမှာဒီဘဝတည်ခံတာမပါဝင်ပါဘူးတန်တရာလမ်းကြောင်းတစ်ချောင်းမှာတန်တန်မာမာရှိကြပါစေမိမိဘဝကိုကျေးဇူးတင်တတ်ပါစေကိုယ်ပိုင်ဆိုင်တဲ့အရာတွေကိုမျက်နှာတန်ဖိုးထားတတ်ရည်လားဒီကလေးမှာကျွန်တော်လူသားတွေကသူများဘဝကိုအားကြပြီးမိမိကိုယ်ကိုအကြောင်းပြချက်မရှိတိမ်ငယ်နေတတ်ပါတယ်ဒါကိုယ့်ဘဝကိုကျေးဇူးမတင်တတ်လို့ပါပဲကျေးဇူးမတင်တတ်တဲ့အခါအကောင်းမမြင်တတ်တော့ဒီအရာတွေကနေမပျော်ရွှင်ခြင်းတွေပေါက်ပွားလာပါလိမ့်မယ်။ကိုယ့်ဘဝကိုဘယ်လိုကျေစုတင်ရမလဲ။မနက်ခင်းမှာအေးချမ်းစွာနှိုးထရလာခြင်းကိုကျေစုတင်ပါ။ကိုယ်ကြိုက်တဲ့ကော်ဖီတဝါကြီးတောက်နေခွင့်ရသေးတဲ့မနက်ခင်းဟာပြည့်စုံသောမနက်ခင်းပါပဲ။ဒီမနက်ခင်းမှာဝမ်းစာအတွက်မရေမနာရုန်းကန်လှုပ်ရှားနေတဲ့သူတွေအများကြီးပါပဲ။ရှော့ဖို့တန့်စင်ပြီးတော့အဝတ်တွေကိုဝတ်ခွင့်ရတဲ့အခါကျေစုတင်လိုက်ပါ။အဝတ်ထည်မလုံလောက်ပဲနေဘူးမိုးရွာဖြစ်တန်းနေရတဲ့စီပေးတဲ့ဒေတာတွေမမှုစင်ရနေရတွေကဘာပေါ်မှာအများကြီးရှိပါတယ်။ကိုဟာဈေးကြီးရဲ့ brand တွေမဝက်နိုင်လဲဘာမှမဖြစ်ပါဘူး။ကိုဘေးနာမှာချီရရဲ့မိသားစုတငယ်ချင်းချစ်သူအိမ်နောက်ဘက်ရှိနေခြင်းကိုကျေးဇူးတင်လိုက်ပါ။အချိန်နေမျိုးမျိုးကြောင့်
ခွဲခွာနေရတဲ့မိသားစုအတိုင်းအမျိုးတွေအများကြီးပါပဲ။တိုးတိန်အတွင်းနင်းနင်းကက်ကက်ရှိနေတဲ့ချစ်သူတွေကိုတန်ဖိုးထားပါ။တိုးတမိုးအောင်မှာတူတူနေပြီးစိတ်ဝမ်းမကွဲပါစေနဲ့။နေကောင်းချမ်းသာခြင်းကိုကျေးဇူးတင်ပါ။ဖျားနာပြီးအိယာကမထနိုင်သူတွေအများကြီးပါပဲ။ငွေကြီးမချမ်းသာတဲ့အခါစိတ်ကြက်မချပါနဲ့။အကျွေးဘူးကင်းကင်းဖြင့်အိတ်ဆက်နိုင်ခြင်းဟာချမ်းသာကြွယ်ဝခြင်းအစ်စ်ပါပဲ။ရှင်တန်နေရခြင်းကိုကျေးဇူးတင်တတ်ပါစေ။သူတစ်ပါးရဲ့ဘဝကိုငေးမောပြီးပြည့်စုံပျော်ရွှင်ခြင်းတွေဟာသူတို့စီမှာသာရှိရဲ့လို့မထင်ပါနဲ့။ကျွန်တော်တို့ဘဝမှာထိုက်တန်သလောက်ပေးရထားပြီးသားပါ။ကိုပိုင်ဆိုင်တဲ့အရာတွေကိုမျက်နှာတန်ဖိုးထားပြီးအကောင်းမြင်သက်စိတ်ရှိဖို့ပဲလေ့ကျင့်ပါရစေ။ကိုပိုင်ဆိုင်တဲ့အရာတွေကလည်းသူတစ်ပါးရဲ့အားကျစရာတွေငေးမောစရာတွေဖြစ်နေနိုင်တာပဲလေ။မိမိဘဝကိုကျေးဇူးတင်လိုက်ပါ။ရောင်ရဲတင့်တယ်ခြင်းဖြင့်ပျော်ရွှင်တတ်ပါစေ။ Nightbot ရဲ့ပျော်အောင်နေနီ Nightbot လို့ပြောလိုက်ရင်တည့်ရလူကတည်ကောင်းတည်နိုင်ပါရဲ့။လွန်ခဲ့တဲ့နှစ်ခါမှာ American Got Talent မှာ Simon Grant ပြီးခဲ့တဲ့ Golden Buzzer ကိုထိုက်ထိုက်တန်တန်ယူသွားခဲ့တဲ့သူပေါ့။ကိုတော့ International မှာသူပြန်ပွဲဝင်ခဲ့တဲ့ It's Okay တဲ့ချင်းနဲ့နေရာတော်တော်ရောက်နေခဲ့တဲ့သူဖြစ်ပါရဲ့။အတန်ချိုချိုအေးအေးလေးနဲ့ချစ်စရာအပြုံးတွေကြောင့်မင်းတို့ရန်အချစ်ပိုစီတဲ့ကောင်မလေးပါပဲ။သူပြန်မဝင်ခဲ့တဲ့ It's okay ဆိုတဲ့ချင်းလေးကသူမရဲ့ဘဝအကြောင်းသူမကိုယ်တိုင်ရေးဆိုခဲ့တဲ့ချင်းလေးပါတဲ့။သူမကလူဘဝကြီးမှာအသက်ရှင်နေတိုင်းပို့ညရာခိုင်နှုံးလေးတာအခွင့်အရေးရှိတဲ့သူပါ။ကြော်ရုပ်ကင်ဆာကြောင့်ဝေဒနာအလူလဲခံနေရတဲ့ကင်ဆာဝေဒနာတဲ့သူဖြစ်ပါရဲ့။အလုံးမလုံးနိုင်တာလည်းကြာပြီးအဆင်မပြေတဲ့မိသားစုကမို့သူမသက်ရှင်ရတာပင်ပန်းခဲ့တဲ့နောက်တော့သူမွေးရဇာတိကနေကယ်လီဖိုးနီးယားကိုတယောက်တည်းပြောင်းလာခဲ့တယ်။အသက်ရှင်တော့ခဏလေးမှာသူဖြစ်ချင်ရတဲ့ဘဝတစ်ခုကိုဖန်တီးသွားမယ်ဆိုပြီးကွန်တန်လန်မှာဝင်ရောက်ရှင်ပြန်ခဲ့ပါတယ်။ပြိုင်ပွဲမှာသူမအကြောင်းကိုပြောပြပြီးဆိုင်မွန်ကမင်းအဆင်ပြေလားလို့မေးတော့ It's okay လို့သာပြုံပြုံကြီးတုံ့ပြန်သွားပါတယ်။ဒိုင်းတွေအားလုံးရောပရိသတ်တွေပါမျက်ရည်ရည်ချားကအားပေးခဲ့ကြပြီးလူတွေအားလုံးရဲ့လေးစားအားကျမှုတွေချစ်တွေအားလုံးပိုင်အသိယူပါခဲ့ပါရဲ့အဲ့ဒီမှာဒီမှာပြောပြတာလေတကယ်သဘောကျစရာကောင်းပါရဲ့မူတီတွေလည်းအများရသလိုအရန်လည်းအဖို့တန်ပါရဲ့လူလောကကြီးမှာပျော်အောင်နေတော့မယ်လို့ဆုံးဖြတ်ထားဖို့ကိုဘာတော့ကအခက်ခဲမှရှိမနေတဲ့အချိန်ကိုစောင့်နေလို့မရဘူးလေကျွန်မသက်ရှင်မှုနှစ်ရက်ခန့်လောက်သာရှိပါရဲ့ဒါပေမဲ့ဒါ0မဟုတ်ပါဘူးရှိနေတော့ခဏမှကျွန်မစူးစမ်းခွင့်ရှိရပျော်အောင်နေခွင့်ရှိသေးတယ်တကယ်ဟုတ်ပါရဲ့ကျွန်တော်တို့ပျော်ရွှင်ရခြင်းဟာကျွန်တော်တို့အပေါ်ပဲမူတည်ရပါကို့ပျော်ရွှင်မှုအတွက်ဘယ်သူမှမတာဝန်မရှိပါဘူးဘယ်သူအတွက်ကြောင့်မှခံစားစရာမလိုသလိုဘယ်သူကြောင့်မှပျော်ရွှင်မှုတွေပျက်စီးခံမှုမလိုပါဘူးကျွန်တော်တို့ကသာမပျော်ရတဲ့အတိတ်တွေအတွေးတွေအဖြစ်အပျက်တွေကိုအရေးလိုသေသွားပြီးတမင်စိတ်ဒုက္ခတွေယူဆောင်နေမိတာပါမပျော်ရတဲ့လက်တွေကိုစုပ်ကန်ထားရင်ပျော်စရာပင်းပန်းလက်တွေကိုဘာလို့လွဲနေကြရတာလဲခဏလေးဖြစ်ဖြစ်အများကြီးမတွေ့ပဲနေကြည့်ကြရအောင်အရာတိုင်းကိုအကောင်းဘက်ကမြင်ကြည့်ကြရအောင် Everybody is dealing with their own drama တဲ့လူတိုင်းကကိုယ့်အခက်အခဲတွေကိုကိုနည်းကိုဟန်နေဖြစ်ရှင်းနေကြရပါတယ်ပြောရခြင်းမပြောရခြင်းကတော့ကိုယ့်ရဲ့အရေးချင်းပေါ်ပဲမူတည်ရမှုခုပဲပြောအောင်နေကြည့်လိုက်ပါ Nightbird ပြောသလိုပေါ့ဘဝမှာပြောအောင်နေဖို့ဘာအခက်ခဲမှရှိမနေတဲ့အခြေအနေကိုစောင့်နေလို့မရပါဘူးဘဝရှိရင်ဒုက္ခရှိမယ်ခက်ခဲရအမြဲရှိနေပါမယ်။ဒါကြောင့်စိတ်ညစ်ခံမနေပဲချိန်နေတိုင်းအောင်တတိရှိရှိရင်ဆိုင်ဖြည့်ရှင်းနိုင်ဖို့သာအရေးကြီးပါတယ်။ကျွန်တော်တို့မှာသက်ရှင်မှုရာခိုင်နှုန်းတွေအများကြီးချမ်းပါသေးရဲ့။ပျော်ပျော်ပဲဖတ်တန်းကြရအောင်။လူတွေကိုအပြုတ်ဘောဆောင်တဲ့အကောင်းချင်းတွေလက်စစ်ကန်ကြရအောင်။ကျွန်တော်တို့အားလုံးကပျော်ရွှင်မှုနဲ့ထိုက်တန်တာပဲမဟုတ်လား။ခက်ခဲရအဆိုးဆုံးနေ့တွေရဲ့အဆုံးသတ်မှာလှပတဲ့အနာဂတ်တွေ၊တာယာတဲ့နေ့တွေရှိစေမယ်ပါ။ဒါကြောင့်ကျွန်တော်တို့အားလုံးစိတ်တက်မကြပဲရှင်သန်ကြရအောင်ဒီနေ့ကစပြီးပျော့ပျော့နေကြရအောင်စာကျွင်းစရော်လေးနိုင်ဘတ်ဟာဖေဖော်ဝါရီလ29ရက်2022တွင်ကွယ်တော်သွားခဲ့ပါတယ်သူမကွယ်တော်ရှင်မှာအသက်32နှစ်သာရှိပါသေးတယ်ကိုနေရာကိုဘဝမှာ professional ဆန်မှာနေ့စဉ်ဘဝမှာအကန့်နဲ့ခွဲထားတတ်ဖို့ရောမချဖို့ရည်ကြီးရဲ့တတရားမနေရအမှုတရားပွေရာဆိုသလိုပဲမည်သည့်နေအမြပြဿနာတွေအရှုပ်ထုတ်တွေအမြဲကြုံရပါတယ်ဒီအရှုပ်ထုတ်တွေကိုရှင်းလိုက်
နောက်ထပ်အရှုပ်တွေပေါ်လာလိုက်နဲ့ဒုက္ခနဲ့ဘဝကရှင်တွဲနေတာမျိုးပါ။ဒီနေရာတွေဟာမတွေ့ချင်လို့ရှောင်နေလို့ရတယ်လည်းမပါဝင်ပါဘူး။ဒါတွေကိုဖြေရှင်းတဲ့အခါမှာလည်းအကန့်နေခွဲတတ်ဖို့မရောချမိစေဖို့အရေးကြီးပါတယ်။အိမ်မှာဖြစ်တဲ့ပြဿနာကိုအိမ်မှာထားခဲ့အလုပ်ကိုသိမသွားနဲ့အလုပ်မှာဖြစ်တဲ့အရှုပ်ထုတ်တွေကိုအလုပ်မှာပဲဖြေရှင်းခဲ့မိသားစုတွေပေါ်ကိုဖြေမချမိစေနဲ့ကိုယ့်မိသားစုနဲ့ဖြစ်တဲ့ပြဿနာတွေကိုကိုယ့်ချစ်သူသမီးစားစီမပုံချမိပါစေနဲ့ဒါရီယာပရော်ဖက်ရှင်နယ်လက်ဆန်ဝန်ဆိုတဲ့အချက်တွေထဲမှာပါဝင်ပါတယ်။ကျွန်တော်တက်တန်းကျောင်းသားတုန်းကသင်ခဲ့ရဘူးတဲ့ဆရာမတစ်ယောက်ရှိတယ်။အိမ်မှာဖြစ်တဲ့ပြဿနာကိုစာသင်ခန်းထဲအထိသိလာတယ်။သူစိတ်မပြေရင်စာမသင်ဘူး။သူစာသင်ခန်းထဲဝင်တဲ့အချိန်ဆိုကျောင်းသားတွေအတွက်စိတ်ညစ်ရဆုံးပဲ။ကြာလာတော့ဘယ်သူမှမလေးစားတော့ဘူး။တကယ်တော့သူ့အခက်ခဲရာကျောင်းသားတွေနဲ့မဆိုင်ပါဘူး။ဒီပြုမှုဟာကိုယ့်အလုပ်မှာပရော်ဖက်ရှင်နယ်မချခြင်းမရင်းချက်ခြင်းကိုပေါ်ပြပါတယ်။ကိုယ့်အလုပ်မှာဖြစ်တဲ့ပြဿနာကိုအင်းဒူဇနီမီယာတာသမီတွေပေါ်ပုံချတတ်တဲ့ဖခင်တွေရှိပါတယ်။ကိုယ့်ရဲ့လုံမှာဖြစ်တဲ့အခက်အခဲဟာကိုယ်တာဝန်ပါပဲ။မိသားစုပေါ်အပူမခံခိုင်းတင်ပါဘူး။ကိုကအမြင့်ကြီးလိုလုံနေရင်မိသားစုကမပြောနိုင်တော့ဘူး။လူထုတွေဆက်ဆံရေးပျောက်ဆုံးလာပါလိမ့်မယ်။လူဆိုတာရင်မထဲကပုံနေတော့အပြင်မှာပြုံးထားရမယ့်အချိန်တွေရှိပါတယ်။သူ့ရှိမှဒေါသထွက်မပြတဲ့နယ်လူတွေရှိတယ်။ကိုယ့်ခက်ခဲတွေမကူညီတဲ့သူရှိမှထုတ်ပြတော့လေတပတ်လူစိတ်ညစ်ရောအလွဲလို့ဘာမှတူပြီးအဆင်ပြေလာမှာမဟုတ်လို့လေ။တကယ် educated person ဆိုတာဒါမျိုးပါပဲ။ပွဲရအများကြီးရနေမှာမဟုတ်ပါဘူး။တပတ်လူပေါ်တွေးပြတတ်တာ၊ကိုချင်းစာတတ်တာ၊ကိုယ့်ရဲ့နေ့စဉ်ဘဝကိုအကန့်ခွဲခြားတတ်တာပါပဲ။စဉ်ညစ်စရာအချိန်တွေနဲ့ပျော်စရာအခိုက်အတန့်တွေကိုလည်းအကန့်ခွဲထားသင့်တယ်။ပျော်ရမယ့်အချိန်မှာဘာမှမတွေးပဲပျော်လိုက်ပါ။ Life goes on ။ဘဝကဆက်သွားနေမှာပါပဲ။ကျွန်တော်တွေးထားတဲ့စဉ်ညစ်စရာတွေကလည်းသူ့အချိန်တိုင်းဖြည့်ဆည်းလို့ရမယ့်ပုံစံကြီးတွေရှာတွေ့လာပါလိမ့်မယ်။ဒါကြောင့်ချိန်တိုင်းနေရာတိုင်းကိုမပြောရခြင်းတွေမတည်ဆောင်သွားပါနဲ့ကိုဘဝကိုနေရာမှာအကန့်ခွဲထားတဲ့မှပြောရပါလိမ့်မယ်ကိုဘေးကလူတွေလည်းချင်းလို့နေရပါလိမ့်မယ်ကိုဘဝကပေးထားချက်ခိုင်းလို့ရလားဘဝမှာပေးထားချက်မခိုင်းလို့ရင်ကိုယ်တိုင်ကြိုးစားရုံကလွဲပြီးတခြားကြောင့်ပြချက်ပေးစရာမရှိဘူးတဲ့ဒါတကယ်မှန်တယ် risk မဟုတ်တဲ့လူငယ်တွေမိဘစီကဘာမှမျှော်လင့်စရာမရှိတဲ့အခါကိုယ်တိုင်ကြိုးစားရုံကလွဲဘာတကူမှ reason ပေးချင်မရှိဘူးဘသူကမှအပြစ်တင်လို့မရဘူးအပင်မခံပြီးကြိုးစားမလားနေတယ်လို့ဖြစ်တဲ့ဘဝမှာပဲဖြစ်တယ်လို့နေပြီးအသက်ကြီးလာတဲ့အခါဒုက္ခခံမလားတေချာတာတကူကတော့အခုပါလုံနေလဲလုံနေတဲ့အတိုင်းအနာကမှဖြစ်တည်လာမှာပဲကိုစိုက်ပြိုးတဲ့အတိုင်းကိုပြန်ရေးသိမ်းရမယ်ဘဝမှာစင်ကြီးတွေတိတ်မပေးနဲ့စင်ကြီးပေးတဲ့ပါဇက်ထမင်းငတ်တက်တယ်တဲ့အသက်ရွယ်ရလာတဲ့အခါကိုယ့်တငယ်ချင်းတွေကတိုက်တွေကားတွေမိသားစုတွေနဲ့ဖြစ်နေတဲ့အခြေကိုဟာတာမန်ဘွားလေးနဲ့သူတို့ကိုအားကြပြီးနောင်တမရနေလို့လှုပ်ကြိုးစားဖို့ကိုကိုကို motivation အမြဲပေးဖြစ်တယ်။တက်ကြီးရတဲ့အထိလှုပ်လှုပ်နေရမှာအားရင်ချင်းနေတဲ့အချိန်ဒီဝမ်းစာချနေရမှာအရန်ကြောက်တယ်။တက်ကြီးရဲ့အထိလှုပ်လှုပ်နေရတဲ့အဖိုးတွေအဖွားတွေလမ်းမရအဖိုးဖွားတွေအမြင်အရန်တနာမိရပြီးတော့ကိုကိုကိုလည်းအမြဲပြန်သုံးသက်တယ်။ငါတို့ငယ်ရွယ်တန်မာနေတုန်းမှပေးခဲ့တဲ့အစဉ်ကြီးတွေဟာဒါကြီးလာတဲ့အခါနောင်နာတရားတွေဖြစ်သွားပါလိမ့်မယ်။အခုဒီရွယ်မှာဘာလုပ်နေလဲ။ကိုလုပ်နေတဲ့အတိုင်းနာကတ်မှာဖြစ်လာမှာပဲ။ဘဝမှာနောင်နာရစရာအကောင်းဆုံးကငယ်ရတန်မာတဲ့အချိန်တွေမှာလေလွင့်နေခဲ့တာပဲ။အိမ်မက်တွေတောင်မလိုက်ခဲ့ဘူး။ဝါသနာပါရာတွေမလုပ်ခဲ့ရဘူး။ပတ်စံမစုခဲ့ရဘူး။အရှင်းဆုံးပြောရရင်ဒီလိုလူတွေကလူဖြစ်ကျိုးမနှက်ဘူး။ငယ်ရွယ်နှုပြနေတဲ့အချိန်မှာရှင်တန်မှုကြိုးစားဖို့ပျော်ရွှင်မှုအကောင်းဆုံးပါပဲ။ဒီအချိန်မှာလူဘဝရဲ့နှစ်တာရတွေကိုခံစားသင့်တယ်အကျွေးဟောင်းတွေကိုဆက်ပြီးအကျွေးတွေအကျွေးတွေချခဲ့တဲ့ကိုဝန္ဒနာပါရီကိုလှုပ်ရင်းကိုအနာဂတ်အတွက်စူးစမ်းရင်းလူငယ်ဘဝကိုကုံဆုံးတဲ့ငယ်ရွယ်တန်မာတို့မှာပတ်စံစူးစမ်းရှာအသက်ကြီးလာရင်ရာအလုံးကငွေလန်းခင်းပြီးသွားရတော့မယ်အသက်ကြီးရာအထိလှုပ်လို့မနေခြင်းဘူးအင်အားတွေချိနဲ့နေတဲ့အချိန်ဒီဝန်းစာအတွက်ရှာဖွေရတဲ့ရှာဖွေနေရတာမျိုးမဖြစ်ချင်ဘူးဆိုရင်အခုချိန်မှာစူးစမ်းဖို့ပါပဲအသက်ရှင်နေထိုင်နိုင်ဖို့အတွက်ပညာသို့မဟုတ်ဥစ္စာတော့အလွန်အကျွံ့ရှိမှအဆင်ပြေလိမ့်မယ်။ဘဝမှာအရွယ်သုံးပါးရှိတယ်၊သူ့ရွယ်နဲ့သူစူးစမ်းမှရမယ်။ပညာရှာခြင်းမှာပညာရအောင်ရှာ၊ဥစ္စာရှာတဲ့အခါတတ်တောင့်တတရှိဖို့။ဥစ္စာရှာခြင်းမှာအစွမ်းကုန်စူးစမ်းရှာ။တရားရှာတဲ့အချိန်မှာမကြောက်မကြနေဖို့လူဘဝမှာနောက်မှလုံမယ်ဆိုတဲ့အကြောင်းပြချက်တွေဟာကြောက်ဖို့အကောင်းဆုံးပါပဲ။ဒါမဖြစ်နိုင်မှန်တည်လျက်နဲ့ကိုယ့်ကိုယ်ကိုလိန်ညာနေရပဲ။ကိုယ့်ဘဝကိုပြန်မေးကြည့်။ပေးထားချက်ခိုင်းလို့ရလား။မဟုတ်ရင်စူးစမ်းကိုပြည့်ချင်တဲ့အိမ်မက်တွေနဲ့ပြည့်စုံတဲ့အနာဂတ်ကူက
စင်ကြယ်တွေပေးနေကိုခွင့်မပြုတာဘူး Give respect get respect ဘယ် relationship မျိုးမှာမဆို respect ရှိတဲ့ကိုအရေးကြီးပါတယ် respect မရှိရင်ဘာလုံးမှတွဲလို့မရသလိုဘယ်ဆက်ဆံရေးကိုမှကြာကြာတည်ဆောက်လို့မရဘူး respect လို့ပြောရင်ဘာလဲလို့ပြန်မေးရတော့တဲ့အထိ respect ထားတဲ့ကိုနားမလည်တဲ့သူတွေကျွန်တော်တို့ပုံဝင်ခြင်းမှာတကယ်ရှိရယ် respect ဆိုတဲ့အထဲမှာယုံကြည်ခြင်းအားကိုးခြင်းတော်ဝင်ယူတတ်ခြင်းကိုယ်စင်းစားခြင်းကိုချင်းစားစေရှိခြင်းစသဖြင့်အများကြီးပါဝင်ပါတယ်။တပတ်လူယုံကြည်အောင်နေပါ။ဂရီဒီပါ။ကိုပြောတဲ့စကားကိုမတီးဘူး။ခဏခဏအမားလုပ်နေတဲ့ဆိုရင်ဘယ်သူကမှကိုမယုံကြည်တော့ဘူး။ကိုကောင်းမှုပဲသိရဲ။မျက်နှာပြောင်တိုက်တယ်။မသိရင်မသိသလိုလုပ်တယ်။ဒီလူရဲ့စီမှာဘယ်ရာကမှမတီးမဲဘူး။ဘယ်ကိစ္စကိုမှယုံကြည်လို့မရဘူး။ဘယ်သူကမှမလဲစားဘူး။တပတ်လူယုံကြည်မှုမဲ့အောင်အချင်းချင်းမလုပ်မိပါစေနဲ့။တာဝန်ယူတတ်ပါစေ။ကိုလိုရမယ့်တာဝန်ကိုပြောလိုက်တဲ့စကားအလုံးတာဝန်ယူပါကိုအမအောင်ကိုယ်တိုင်တာဝန်ယူရလွှဲမချဘူးခေါင်းမရှောင်ဘူးဒီစစ်တဲ့လေးတွေကလေးစားစရာကောင်းတဲ့လူတွေမှသာရှိကြတာမျိုးပါကိုချင်းစားစေရှိခြင်းဟာတိတ်ကိုလေးစားစရာကောင်းပါရဲ့ respect ဆိုတာစေတနာတစ်မျိုးပါပဲ तू ကငါထက်နင်းကြလို့ငါလို့သူလို့ငါလှုပ်ချင်လို့လှုပ်လို့ရတယ်ငါသူစီနေရပဲငါဘာမှပြန်ပြောလို့မရဘူးဆိုတော့တာရင်တာတော်လို့နှိတ်ကိုတက်တဲ့လူတွေအများရှိပါရဲ့ကို respect ရှိစေခြင်းတပတ်လူတွေ respect ထားရပါလိမ့်မယ်ကျေးဇူးတင်တဲ့နာကိုကျေးဇူးတင်ရမယ်တလွဲမာနာတွေကိုမထားရဘူးအစင်တန်မခွဲခြားရဘူးကိုဟာပြေးဝရလူတယောက်ဖြစ်မှသာတပတ်လူရဲ့အထင်ကြီးလေးစားမှုရရှိမှာပါဒုတိယရဲ့အောင်မြင်ခြင်းဟာတပတ်လူကိုသူ့ဘလို့သဘောထားဆက်ဆံလဲဆိုရဲအပေါ်ကို80ရာတိုင်းတော့မူတည်ပါတယ် respect ဆိုတာရှင်းရှင်းလေးပါတပတ်လူကိုအရေးမပါသလိုဆက်ဆံရင်တပတ်ကလည်းဂယူမဆိုင်တယ်လို့ပြန်ပြမှုမှာပဲကိုပြုတဲ့အတိုင်းကိုထံပြန်လာပါလိမ့်မယ်နေရာတိုင်းမှာတန်ရပါပဲ Every good relationship is based on respect If it isn't based on respect nothing that appear to be good will last very long မြို့သမီးတို့ရဲ့ရေးရစာမြို့သမီးတို့ရေကဘာကြီးကရောင်ငယ်လေးတစ်ခုဖြစ်သွားတဲ့ခေတ်ကိုရောက်နေပါပြီအချိန်တန်ရင်လင်ယူသားမွေးအမှုကိုပြူပြီးလာကုံရယောက်ျားပြန်အမယ်လာစားကိုစောင့်နေရမယ်ခင်မဟုတ်တော့ပါဘူးငါလှလာနေနေရင်ငါချစ်ဖို့ကောင်းရင်လင်ကောင်းသားကောင်းရမှာပဲတကယ်ချစ်တဲ့ယောက်ျားနဲ့တွေ့ရင်ငါဘဝလုံးဝရင်ကျက်စရာမလိုပဲခလေးဆန်ဆန်ဖြတ်တန်းလို့ရမယ်ဆိုရင်ခဏညံ့အတွေ့မျိုးလုံးဝမတွေ့ပါနဲ့ရေချင်းရှိတဲ့ယောက်ျားတွေရာထက်မြက်တဲ့မိန်းကလေးတွေကိုပဲလိုချင်တာပါအရင်လှတဲ့မိန်းကလေးတွေကိုလိုချင်တာမဟုတ်ပါဘူးကို့ဘဝကိုပို့ပြီးတောက်ပြောင်းအယောင်တင်မိနိုင်မဲ့သူကိုတိုင်မင်လို့ရမယ်သူကိုစိတ်ရောကိုပါစပို့ပေးနိုင်တဲ့မိန်းကလေးကိုသာလိုချင်တာပါထက်မြက်တဲ့မိန်းကလေးကလည်းပါလေပညာတတ်တာလားရုပ်ချောတာလားမဟုတ်ဘူးနေပေတစ်ခုလူတိုင်ဝမ်တစ်ခုမှကျွမ်းကျင်တာလူရဲကံရဲရှိတာမျိုးကိုယုံကြည်မှုရှိတာအမှန်ကိုအမှန်တိုင်းတည်ပြီးကိုချစ်တော့ကိုယက်တည်နိုင်တာမျိုးခေါ်ပါတယ်မျိုးသမီးတွေဟာရည်ပူရအဖြစ်လှပခြင်းကိုမမောတတ်ကြပါဘူးဒါပေမဲ့ရုပ်ရည်လှပခြင်းထက် personality ကောင်းမှုကပူရေးကြည့်ပါရဲ့မြို့သမီးတိုင်းမှာအလှတရားကိုစီရှိကြရဲ့ကိုယ့်ရဲ့ဖြစ်တည်မှုကိုကြေနပ်ရောက်ရနိုင်ဖို့လည်းအရေးကြီးပါရဲ့ Miss Universe 2019 winner South Africa အလှမယ်ရဲ့ final statement မှာဖြေသွားတဲ့အဖြေလေးတွေဟာသဘောကျစရာအရန်ကောင်းပါရဲ့ကျမကကျမလိုအသားရေကျမလိုဇပင်ပုံစံရှိတဲ့အမျိုးသမီးတွေဟာမလှပကြဘူးလို့သတ်မှတ်ထားတဲ့ကဘာကြီးမှာကြီးမြင့်လာခဲ့တယ်ဒါပေမဲ့ဒီနေ့မှာတော့ဒါရီကိုကျမရက်တန့်ဖို့အချိန်ရောက်ပြီကျမတို့ရုပ်ရည်နဲ့ကလေးတွေကျမကိုကြည့်ပြီးသူတို့ကလှပကြောင်သိစေခြင်းနဲ့ကျမကိုအတူယူစေခြင်းနဲ့ယနေ့ခေတ်အမျိုးသမီးငယ်တွေသင်ကြားပေးခြင်းနဲ့အရာတစ်ခုဆိုရင်ခေါင်းဆောင်နိုင်တဲ့စွမ်းရည်ပါပဲဒီအရာဟာဟိုးအရင်ကလေးကအမျိုးသမီးတွေအတွက်ဘယ်တော့မှမရခဲ့တဲ့အရာတစ်ခုပါဒါကျမတို့ကမလိုချင်လို့မဟုတ်ပဲလူဖွဲ့စည်းကကျမတို့ဘလို့သာဖြစ်ရမယ်ဆိုပြီးကန့်သက်ထားခံတာကန့်သက်ခံထားရတာကြောင့်ပါအမျိုးသမီးတွေဟာကမ္ဘာပေါ်ကအကောင်းဆုံးတက်ရှိတွေလို့ကျမထင်တယ်ဒါကြောင့်ကျမတို့ကဘာပေါ်မှာရှိတဲ့ဘယ်ခွင့်ရေးမဆိုရတင်ရထိုင်ပါရဲ့မိမိကိုယ်ကိုရည်မှန်းချက်ကြီးခြင်းအခွင့်အရေးအပြည့်အဝယူတတ်ခြင်းတော့ဘယ်ရာကမှမရေကြီးပါဘူးဒေါ်ဟာမစ်ယူနီဗာစ်သမိုင်းမှာမှတ်တမ်းတင်ရအောင်ခန်းထားရဖြစ်ပါပဲဒီမဟာလူမဲအမျိုးသမီးတယောက်ဖြစ်ပြီးယောက်ျားကိစ္စပင်ပုံစံနဲ့ဖြစ်ပါရဲ့ဒီပုံစံရှိတဲ့အမျိုးသမီးတွေဟာမလှပဘူးလို့ယူဆကြတဲ့လူတွေကြားထဲမှာဝင်လာရသွားတဲ့မစ်တယောက်ပါမစ်ယူနီဗာစ်ဆိုတာနိုင်ငံအသီးသီးကအလှပဆုံးမိန်းကလေးတွေသာဝင်ပြိုင်နိုင်တဲ့ပွဲတစ်ခုပါ။ဒါပေမဲ့ရုပ်ရည်လှပခြင်းခန္ဓာကိုယ်အချိုးအစားပြည့်ပြည့်ခြင်းတစ်ခုတည်းဖြင့်ရွေးချယ်ကြတာမဟုတ်ပါဘူး။စိတ်သဘောထားလှပမှုနဲ့
အခြားသောအရေးချင်းတွေကိုလည်းအမှတ်ပေးရတာပါဘလောက်ညံကောင်းလဲဘလောက် confident ရှိလဲဘလောက်စမတ်ကြလဲ personality ကောင်းရလားစရိအားလုံးရွေးချယ်ခဲ့ပြကြပါတယ်ဒါကြောင့် Miss Universe ကဝင်တော်ရိုင်းဟာတော်လာတော်သားတွေအတွက်စံပြတိုက်တဲ့အမျိုးသမီးတွေပဲဖြစ်ပါတယ်အိမ်တော်တစ်ခုပြုတဲ့အခါကိုမျိုးသားပေါ်မှာ blog spot နိုင်တယ်တာသမီးတွေကိုဘလောက်မြေတော်မြောက်ပေးနိုင်လဲဒါကိုတွေ့ပါအိမ်တော်ရှင်မတစ်ယောက်ဖြစ်တဲ့အခါအင်းတော်ရှင်မကောင်းပီတာတဲ့မိခင်တယောက်ဖြစ်တဲ့အခါမိခင်တကောင်တယောက်ပီတာတဲ့အမျိုးသမီးဖြစ်ပါစေမျိုးသမီးတို့ဟာလူတိုက်ဝန်းရင်ရင်ကျေးမှုပါလူသားတယောက်ကိုပြုစုပြူထောင်ခြင်းမူရင်မူလအရင်းအမြစ်ပါကလေးတယောက်ရဲ့သီးခံခြင်းခွင့်လွှတ်ခြင်းစာနာသိရှိရင်းတို့ဟာမိခင်ရဲ့ထိန်းချုပ်မှုအတိုင်းဖြစ်လာတာပါအိမ်မှာရင်ကျေးစွာကြီးပြင်းလာကြတဲ့ကလေးတွေဟာပြေဝတဲ့လူကြီးတယောက်အနေနဲ့အရွယ်ရောက်လာကြပါတယ်ဒါကြောင့်မျိုးသမီးတို့ဟာကဘာကြီးကိုချစ်ချင်းတရားတွေဖြန့်ချက်ကြတဲ့တွေပါတယောက်တည်း single life နဲ့နေဖို့ဆုံးဖြတ်ထားတဲ့အခါမှာလေငါဘဝအတွက်ဘယ်လောက်ကြိုးစားပြီးပြီလဲဘယ်လောက်စုမိပြီလဲငါဘယ်လောက် strong ဖြစ်ပြီလဲဆိုတာကိုလုံလုံလောက်လောက်တွေးရပါကဘာကြီးကိုထွက်ကြည့်လိုက်ပါနေပေအသီးသီးမှာအောင်မြင်နေကြတဲ့အမျိုးသမီးတွေအိမ်အောင်ရှင်မတွေကမရေမတွက်နိုင်အောင်အများကြီးပါပဲငါဟာအိမ်အောင်ကွဲပူတာလားအပြိုစင်ဘဝကိုထိပါခံနေရတာလားအတန်းပညာဆုံးငန်းမတိုင်ခဲ့တာလားဒါရီယာကိုယ့်ရဲ့တန်ဖိုးတိုင်းတာလို့မရပါဘူး။ကိုယ့်ရဲ့တန်ဖိုးကိုယ်တိုင်မြင့်နေရတာပါ။ဘသူပါဇက်ကစကားမှအရေးမပါပါဘူး။ကိုယ်တတ်မှတ်ထားတဲ့စံနှုန်းကိုသာမြင်အောင်ကြိုးစားပါ။ General ခွဲခြားတဲ့လူဖွဲ့စည်းရာခေတ်နောက်ကျကျန်နေပါပြီ။ကြီးမားရဲ့ကြီးကြီးထားပါ။လောကကြီးကိုရဲရဲပြန့်တန်းပါ။ပတ်စံရှာပါ၊စုပါ၊တန်မအောင်နေပါ။စမတ်ကြပြီးထက်မြက်တဲ့အမျိုးသမီးအဖြစ်ကိုရက်တည်ပါ။လူကျင်နာရှိတိုင်းလင်ယောက်ျားကိုပူဇော်ကြမလို့တဲ့ခုခုဝယ်ချင်တိုင်းပတ်စံအိတ်ကလေးကိုငုတ်ကြည့်ပြီးချင်းချင်းတရားမလိုရသေးတဲ့ကြိုးစားပါမျိုးသမီးလေးတို့ရေမင်းတို့ဟာမင်းတို့ထင်ရတဲ့ပုံပြီးတန်ပါပါရဲ့ကိုယ့်ရဲ့တန်မှုရှိတဲ့အချိန်တွေကိုမီးဖို့ချောင်းထဲပါကြည့်မီးဖို့ချောင်းထဲမှာပဲကုံဆုံးမသွားပါစေနဲ့ Many is second god ပတ်စံဟာထင်သလောက်အရေးမကြီးဘူးလို့ပြောရတဲ့တွေဝေမတ်တယ်လို့ပြောရတဲ့တွေကိုတကယ်ရဲခြင်းနဲ့မပြည့်စုံတဲ့ဘဝတွေမျိုးလွတ်ချခဲ့ရတဲ့အိမ်မက်တွေနောက်ပြန်လှည့်ကြည့်နေရတဲ့ဘဝတွေမျိုးထင်သလောက်ခေးမြောက်ခဲ့တဲ့ပန်းတိုင်တွေ risky မဟုတ်တဲ့လူငယ်တိုင်းမှာရှိတယ်။ကြိုးစားရင်အောင်မြင်မယ်ဆိုတဲ့စကားပြောရတာပဲလွယ်တာလက်တွေမှာလုံးဝမလွယ်ဘူး။လုံးဘလောက်ပဲကြိုးစားခဲ့ပါစေမိသားစုမျက်နှာပြန်ကြည့်ရင်ကိုယ်အိမ်မက်တွေပြက်ပါသွားတဲ့လူငယ်တွေတစ်ပတ်လို့ခက်ခဲကိုငှဲ့ညာရင်နောက်ဆုံးကိုယ်တိုင်ခက်ခဲသွားတဲ့လူတွေတပုံကြီးပါပဲ။ပတ်စံကအရာရာတိုင်းမဟုတ်ဘူးဆိုရင်တော့အရာရာတိုင်းမှာပတ်စံမပါပဲပြီးမသွားပါဘူး။တင်ကိုတော့မပါဘူးဆိုတာဘယ်တော့မှမဆင်းရဲဘူးတဲ့လူတွေပြောကြတာပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့တကယ်ဆင်းရဲရင်ဘယ်သူမှအဖတ်မလုပ်ဘူးလူရမသွင်းဘူးသက်ရှင်နေတဲ့ခဏမှာပတ်စံမရှိလို့မရဘူးချစ်တဲ့သူတွေအနာနေဖို့နေမကောင်းရင်ဆေးကူးဖို့ပတ်စံလိုတယ်သက်ရှူချောင်းချောင်းရှင်းတန်နိုင်ဖို့ပတ်စံလိုပါတယ်လူတွေချစ်ဖို့ပတ်စံလိုတယ်တငယ်ချင်းတွေကြားမှာမျက်နှာမငယ်ရဖို့ပတ်စံလိုတယ်အိမ်မက်တွေစီအရောက်သွားဖို့ပတ်စံလိုတယ်ချစ်ချင်းမေတ္တာရဲ့ရောင်မြန်ဟတ်တဲ့ဇလန်းမှာပတ်စံဟာအဓိကဇေဝင်ခံပဲနှလုံးသားလေးမျက်နှာမငြိရဘူးပတ်စံလိုရယ်တခုခုလိုချင်တဲ့အခါဈေးကြည့်ပြီးပြန်ထွက်လာရတဲ့အဖြစ်ကလွတ်အောင်ကိုပတ်စံအိမ်လေးကိုငုတ်ပြီးပြီးချစ်ချိန်နေရတဲ့ဘဝကလွတ်အောင်ပတ်စံရှာပါဈေးကြီးလွတ်မာတယ်ဆိုရယ်ကိုယ့်ရဲ့အိမ်မက်တွေကတကယ်တမ်းပတ်စံရှိလာတဲ့အခါထင်သလောက်အလံမွေးတော့ပါဘူးပြောရတဲ့ဘဝတတောင်တတာရှိတဲ့ဘဝချစ်ရတဲ့လူတွေနဲ့တူတူနေရဲ့ဘဝလေးဖြစ်ဖို့ပတ်စံဟာတိတ်အရေးကြီးရယ်အများကြီးမတွေ့နဲ့ပတ်စံမရှာခင်မင်မူလေးတွေမပြည့်စည်လို့လင်ဒီအချက်၅ချက်ကိုရှောင်ပါ1ပတ်စံချေးပြီးလင်ပြန်ဆက်ပါကုတငယ်ချင်းမိတ်ဆွေတွေစီကပတ်စံချေးပြီးပြန်ဆက်ပြင်အောင်ပြန်ဆက်ပါပြန်မတောင်းဆိုရင်တော့မှကိုဘက်ကသတိတရားပြန်ပေးရပါမယ်မမေ့ဖြောက်ရဘူးမသိချင်အောင်ဆောင်လို့မရဘူးချေးထားတဲ့လူကအာနာလို့သာထုတ်မပြောတာတနေ့မှမမေ့ဘူးလုံးဝမမေ့တော့ပါဘူးဒီငွေပပနာလောက်ကသူ့အတွက်ဘာမှမဟုတ်ပါဘူးဆိုတာမျိုးလည်းမလုပ်ပါနဲ့အားလုံးကငွေပါရှာရခတ်တာချင်းအတူတူပါပဲကာယအားနဲ့ရှာရင်ရှာရမယ်အုံနောက်သုံးပြီးရှာရင်ရှာရမယ်လူမပင်ပန်းရင်တော့မှစိတ်ပင်ပန်းခံနိုင်မှရလာတဲ့ပတ်စံလေးတွေပါချီးရတာနဲ့ပေးရတာမတူပါဘူးပေးတယ်ဆိုတာကသူ့အဆင်ပြေနေလို့ပေးတာချီးရဆိုတာကကိုချင်းစာစိတ်နဲ့ကူညီတာပတ်စံချီးရနေရာမှာတစ်ဖက်ကပတ်စံတစ်ခုနဲ့ပေးလိုက်တာမဟုတ်ပါဘူးကိုပေါ်ထားတဲ့ယုံကြည်မှုတွေကိုပါထည့်ပေးလိုက်တာပါယုံကြည်မှုသာပျက်စီးသွားရင်တော့ဘယ် relationship မျိုးကိုမှတိဆောက်လို့မရတော့ပါဘူးပတ်စံချေးပြီးပြန်ဆက်ပါတန်တရာကျွေးရဲ့ number 1ထိမတည်သွားပါနဲ့လွယ်မရတဲ့ယုံကြည်မှုတွေကိုမဖျက်ဆီးမိပါစေနဲ့2အတင်းမပြောနဲ့
အတင်းပြောတာနားမထောင်နဲ့ကိုတငယ်ချင်းအကြောင်းကိုအတင်းလာပြောတဲ့အခါနားမထောင်နဲ့ကိုတိုင်နဲ့ပြန်မပြောမိပါစေနဲ့ကိုအတင်းကိုကိုတငယ်ချင်းစီလာပြောရတဲ့ဆိုကြတဲ့ကကိုတငယ်ချင်းစီမှာကိုအတင်းကိုသူပြောရတဲ့တတိရှိနေလို့ပဲအဲ့ဒီတတိကိုခွင့်ပြုပေးထားလို့ပါပဲလူစိတ်ဆိုတာအမျိုးမျိုးရဲ့ဒီနေ့မတင်ရင်တော့မှမနှက်ပြန်ဖတ်လဲတကင်းလုံနေတတ်ပါရဲ့ဒါရီယာလူရီရဲ့အကျင့်ပါပဲကြားထဲမှာကိုကခင်မင်မှုတွေပြက်ရပါလိမ့်မယ်မှန်တဲ့ဘက်ကသာရက်ပါလေလံမနှစ်ဖက်မနှင်းပါနဲ့စကားတွေကိုဟိုပို့ဒီပို့လောက်တာတွေရှောင်ရပါမယ်သုံးအချိန်တိုင်းမှာစိတ်ထားမှန်ပါစေကိုရဲ့တငယ်ချင်းရဲ့ဘယ်အချိန်တွေမျိုးမှမစိုးစိတ်ရင်တိုင်းရှိနေပြီပါမနာလိုတာတွေနောက်ကျောတားထုတ်တာတွေမလုပ်ပါနဲ့အားငယ်ချိန်မှာအားပေးပါချမ်းသာချိန်မှာအတူတူဝမ်းသာပါငွေကိုမခင်ပါနဲ့လူကိုသာခင်ပါအတူအရောင်ခင်မင်မှုတွေဟာကြာရှည်မခံပါဘူးကိုရဲ့တငယ်ချင်းရဲ့စင်ရချမ်းသာမရွေးကြာရှုံးအောင်မြင်ခြင်းမရွေးအချိန်တိုင်းမှာစိတ်ထားမှန်ပါစေတောက်ပဖို့အမြဲကူညီပေးတတ်ပါစေ၄ပါရှင်ရှိရလို့အရင်မရောပါနဲ့ဘလောက်ပဲခင်နေပြောပြောပါရှင်ရှိသွားရင်အနည်းနဲ့အများဆင်ခြင်သင့်ပါတယ်ငါတို့ကတငယ်ချင်းတွေပါပဲဆိုပေမဲ့တစ်ဖက်လူရဲ့ခံစားချက်ကိုလည်းထည့်တွက်ရမယ်ချစ်မိတဲ့အခါလူတိုင်းကအတွေးလွန်တတ်တယ်တဝင်းကြိုတတ်တယ်ပါရှင်ရှိရလူတယောက်အနာမှာ best friend လို့မောင်နှမလို့ခင်တာတို့ကတိတ်တော့အဆင်မပြေပါဘူးနှစ်ယောက်ကြားရဲ့ပြဿနာတွေကိုကိုကမီးသွားမမွေးပါနဲ့ငါအသွားအပြန်ရှိပါယူတော့လက်ကြီးမဖြစ်ပါစေနဲ့တငယ်ချင်းနဲ့မဟုတ်တူတူစားတဲ့အခါချားသွင်းငွေကိုမျှတူရှင်ပါဒါမှမဟုတ်ကိုဘက်ကလည်းနောက်တစ်ချိန်သေးရဖို့ပြန်ကြွေးလိုက်ပါသူ့ဘက်ကတစ်ခုပေးဖို့ရင်ကိုဘက်ကတစ်ခုပြန်ပေးတတ်ပါစေအမြဲတမ်းအချောင်မခိုးပါနဲ့အချိန်လောက်ကမပြောပါလောက်ပေမဲ့အချိန်ကြီးများလာတဲ့အခါညှိုးညင်စရာတွေဖြစ်လာပါလိမ့်မယ်ခင်မင်မှုတွေမပြည့်စုံလို့လည်းဒီချက်လေးတွေကိုရှောင်ပါပါမဟုတ်တဲ့ကိစ္စလေးအတွက်နဲ့ဘိုးတန်နဲ့ခင်မင်မှုတွေကိုအလွယ်တကူမဖျက်ဆီးမိပါစေနဲ့ခွင့်ထုတ်တတ်ဖို့ကြိုးစားပါလူတိုင်းကကိုယ့်စိတ်အတိုင်းအကောင်းမနေနိုင်ပါဘူးအတွေးတွေမတူအမြင်တွေမတူကြဘူးဒီလူတွေကိုတသားရေးဖြစ်အောင်လက်ညှိယူလို့မရပါဘူးတစ်ခါလေမှနားလေပေးရမယ်တစ်ခါလေမှတော့ခွင့်ထုတ်တတ်ရမယ်ကိုကောင်းစေခြင်းတို့မကောင်းတဲ့အခါကိုမျှော်လင့်တယ်လို့မဖြစ်လာတဲ့အခါစိတ်နာရီစော်ကားခံရတဲ့အခါလွယ်လွယ်စိတ်မစိုးပါနဲ့ကျွန်တော်တို့ဘယ်ဟာပင်ပန်းစီလဲလှော်လင့်ချက်တွေစံနာတွေအတ္တတွေကပင်ပန်းစီတာပါပင်ပန်းမခံနိုင်ရင်ကျွန်တော်တို့ကခွင့်လွတ်တတ်ရမယ်ဒီချက်ပို့ဆိုတဲ့ကိစ္စတွေကိုယ့်ကိုကောင်းချီးမပေးတဲ့အရာတွေမှာခွင့်လွတ်ပြီးမပတ်သက်တော်ခြင်းကိုရွေးချယ်တတ်ရမယ်ဒုတိယမုန်းတဲ့အခါပထမဦးဆုံးပူလောင်လာရတာကကိုယ်တိုင်ပါပဲဒီပူတွေကိုဒီပူတွေကကိုယ့်ကိုယ်ကိုအရင်ဆုံးလောင်ကျွမ်းစေတယ်ဒီလူကိုမကြည်ပြူတာနဲ့အားလုံးကိုအပြစ်ရှာခြင်းနေကိုယ်စိတ်ကလည်းမဖြူစင်တော့ဒီနာကြာလေစိုးလေပဲကိုစိတ်မှလေးပြီးကြံနေခဲ့လိမ့်မယ်ဒီခါမျိုးမှာသူ့ကိုခွင့်လွတ်လိုက်နားလေပေးလိုက်ပြီးတော့မပတ်သက်တော့ခြင်းဆိုရက်လမ်းကိုသာရွေးချယ်လိုက်ပါ तू ကကိုမမဟုတ်ပဲကိုတွေးတယ်လို့တွေးနိုင်ပါမလားကိုကောင်းတယ်လို့ကောင်းနိုင်ပါမလားဆိုတာမျိုးဖြည့်တွေးလိုက်ပါလက်ချောင်းလေးငါးချောင်းတော့မှအနိုင်မြင့်မတူတာပဲမဟုတ်လားကိုဘက်ကကြည့်ရင်ပဲဆိုပေမဲ့သူ့ဘက်ကကြည့်ရင်ညာဖြစ်နေတာပဲလေကဘာကြီးက23နှစ်ပိုင်းနှစ်ပိုင်းဒီကရီတိန်းဆောင်နေတဲ့ဒီတင်းဆောင်နေတဲ့ကဘာပေါ်မှာရှူတော့မတူအမြင်တွေလွဲမနေအယူဆတွေရရှိမှာပဲဒါတွေကိုအလိုမကျဖြစ်နေလို့လေကိုသာပင်ပန်းရလိမ့်မယ်မျောလင့်တယ်လို့ဖြစ်မလာတဲ့အခါခွင့်လွတ်ဖို့သာစူးစမ်းလိုက်ပါဒီဆိုင်လေးကတန်တန်လေးအစားတောက်တွေကောင်းမှာပဲအထင်နဲ့စားရဲဈေးကြီးနေတယ်ဘာရတာမှမရှိဘူးနောက်မစားတော့ဘူးလို့ဆုံးဖြတ်လိုက်ရမယ်စိတ်တူမလို့ online shop ကပစ္စည်းလေးအရန်လှလို့မှားလိုက်တယ်ရောက်လာတဲ့အခါတခြားစီစိတ်တူနေလို့မရဘူးတက်မမာမေးဖို့ပဲတွေးရမယ်ကျွန်တော်တို့ဘာကြောင့်ပူလောင်နေရသလဲမျောလင့်ချက်တွေခွင့်မလွတ်နိုင်တဲ့စိတ်တွေကြောင့်ပေါ့လူတိုင်းကကောင်းတာတွေတွေစွရတဲ့အတွက်တော့ပြင်မစင်ထားတယ်ပေါ့လူတယောက်ကိုချစ်လိုက်တယ်သူ့ပုံစံလေးကိုသဘောကျတယ်သူနားနေပျော်ရမယ်လို့ထင်ခဲ့တယ်တကယ်ချစ်ပြီးတဲ့အခါမှာတက်တက်ဆင်အောင်လွဲနေတတ်တာပဲသူ့အချင်းမှာနားလည်မှုတွေလိုက်သိမှုတွေမပါဘူးချစ်မိခဲ့တဲ့ကိုမှပါပဲချို့ရရကိုတင်တယ်လို့ဖြစ်မလာနိုင်ဘူးခံစားချက်တွေမလွန်ကဲခင်မှာခွင့်လွတ်ပြီးနောက်ဆုံးပေါ်သာစူးစမ်းလိုက်ပါကျွန်တော်တို့ဘဝမှာစိတ်ရချမ်းသာစွာနေထိုင်လို့လည်းအပူပင်ကင်းလို့လည်းခွင့်ထုတ်တတ်ဖို့အရင်စူးစမ်းထားရပါလိမ့်မယ်သူ့ကိုမုန်းနေဖို့သူ့ကိုနာကြီးနေဖို့တည်းဆိုင်ခွင့်လွတ်ပြီးမပတ်သက်တော်ခြင်းတို့ကရွေးချယ်လိုက်ပါအရာအလုံးကမလှပနိုင်ပါကျွန်တော်တို့ဘဝမှာကောင်းခြင်းနဲ့ဆိုးခြင်းဟာအမြဲတွန်တွဲနေပါတယ်ဒါပေမဲ့လူသားတိုင်းဟာကောင်းခြင်းတွေကိုသာလိုချင်ကြတဲ့အတ္တတွေရှိပါတယ်ဘဝမှာကောင်းတာရည်စက်တက်ရခြင်းနဲ့ဒုက္ခတွေကြုံတွေ့ရတဲ့အခါဘဝကပင်ပန်းလိုက်တာဆိုပြီးကြီးတွားနေတတ်ကြတယ်။
တရားမကပြုံးငယ်ပေါ်တဲ့အပြုံးတွေကိုမိနေတတ်ကြတယ်။ဘဝမှာကောင်းတာတွေကြီးရကျင်နေလို့မရဘူး။ကောင်းတဲ့လူတွေကြီးပဲတွေ့ကျင်နေလို့လည်းမရဘူး။အမြဲတမ်းလွယ်ကူနေတယ်၊ကိုယ်စိတ်တိုင်းကြီးဖြစ်နေတယ်ဆိုရင်ရင်းချက်မှုတွေကဘယ်လိုလုပ်ရလာပါမလဲ။ဒါကလေဘဝမှာအရန်ခက်ခဲတဲ့နေတွေ၊ဆိုးရတဲ့အဖြစ်အပျက်တွေကမလွဲမသွေကြုံလာရပါလိမ့်မယ်။ဒီအချိန်မျိုးမှာရင်ဆိုင်မှုတတ္တိတွေအပြည့်ရှိနေဘဝအရေးကြီးပါရဲ့။ကောင်းတာတွေအတွက်ဝမ်းသာဖို့ရင်တော့ဆိုးရရေကိုလည်းလက်ခံနိုင်ရပါမယ်။ကျွန်တော်တို့ဘဝမှာလူများကြီးနဲ့တွေ့ရမယ်။ဒီလူတွေကလည်းကိုယ့်ဘဝအပြည့်အဝကောင်းနိုင်ချင်မှာမဟုတ်ပါဘူး။ဒါကိုနားလည်ပေးရမယ်။အပြောဆိုကြံတမ်းပြီးစိတ်ရင်းကောင်းတဲ့လူတွေတွေ့ရမယ်။အပြောဆိုနူးညံ့ပြီးစိတ်ရင်းမဖြူစင်တဲ့လူတွေလည်းတွေ့ရမယ်။အစာပိုင်းမှာကောင်းပြီးနောက်ပိုင်းမှာပြောင်းလဲသွားတဲ့လူတွေလည်းဖြစ်နိုင်မယ်။လူတွေကကောင်းကွက်ကြီးကိုတော့မရနိုင်ဘူး။မပြည့်ဝမှုတွေကိုနားလည်ပေးရနိုင်မယ်။လူတွေကချစ်ခင်ပေါင်းသင်းခြင်းအနာပါတဲ့ပန်းသီးလေးလိုပဲတနည်းအားမှာအနာပါလို့တလုံးလုံးလွတ်ပြစ်ဖို့မလိုပါဘူး။ကောင်းတဲ့အပိုင်းတွေရွေးစားရင်ချုံမြင့်ချင်းတွေရပါလိမ့်မယ်။ဘသူကမှလုံးဆုံးမပြေဝနိုင်ဘူး။အကောင်းနဲ့အဆိုးကအမြဲတမ်းတွဲလျက်ပါပဲ။ကောင်းတာတွေကိုမြင်အောင်ကြည့်။ဆိုးတာတွေကိုတွေ့အောင်ရှာ။ကောင်းတာလေးတွေကိုချစ်ခင်ပြီးဆိုးတာလေးတွေရှောင်ကျဉ်လိုက်ဖို့ပါပဲ။အမားနဲ့အမန်၊အလင်းနဲ့အမောင်၊နှင်းနဲ့ညက်စသဖြင့်လောကနိယာမကြီးမှာစန့်ကျင်ဘက်အရာတွေပူးတွဲရှိနေတတ်ပါရဲ့။အရာအလုံးကမလှပနိုင်ပါဘူး။ချူရင်ချက်တွေအနာစာရီရဲ့နေရာတိုင်းမှာရှိနေပါတယ်။ဒါကြောင့်ကျွန်တော်တို့ဘဝမှာကောင်းတာပြီးရင်ဆိုးတာတွေကြုံရမယ်။ဆိုးတာပြီးရင်ကောင်းတာတွေလာရလိမ့်မယ်။ဘလို့အချင်းချင်းမျိုးမှာမဆိုလက်ခံနိုင်တဲ့အရေးချင်းရှိဖို့ ਨੇ ဘလို့လူမျိုးပုံမဆိုရွေးချယ်ပေါင်းတဲ့တပူစာအရေးကြီးပါတယ်။အသက်ကြီးလာတဲ့အမျှအုံနောက်အလေးချင်းပိုစည်းလာရမယ်။ခုရပိုင်းနဲ့လွန်ခဲ့တဲ့နှစ်ကပုံတွေ state တွေခဏခဏဆိုသလို memory ပြန်တက်လာတတ်တယ်။ချူပူရီယာရေရခက်ငိုရခက်ပါပဲငါတို့တော့ကဲခဲ့ပါလားဒါကငါရုပ်ကြီးလားငါတို့တော့မင်းချက်ခဲ့တာပဲကို့ကိုပြန်မေးခွန်းထုတ်နေမိတော့လေခုနှစ်ပိုင်းအသက်လေးရလာတော့ဒါရီယာရေစရာတွေလိုပြန်မြင်မိတာလေပို့ပြီးတော့လည်းရင်းချက်လာခဲ့တယ်အရင်နှစ်တွေမှာဆိုကို့ကိုမချင်နဲ့ရင်ဒါမှမဟုတ်အပြင်ကကို့ကိစ္စအသေးမွားလေးတွေကိုပါမချင် Facebook မှာပြန်တင်တယ်စတက်တွေရေးရယ်မိုင်းလေးတွေမှာဖီးရယ်အဲ့တော့ဆက်စပ်တဲ့ဖြစ်နေတဲ့ကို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 ချင်းစိတ်မျိုးနဲ့ပြင်မြင်ရရင်တော့တကယ်တနာမိမယ်ထင်တယ်။ weekend ပြည့်တဲ့အချိန်အပတ်တိုင်းမလွတ်အောင်အပြင်လျှောက်လေခဲ့တယ်။ဒီပဲစမ်းနေကြရင်ဘာလုပ်မလဲ။ဒီလဘာတွေဝင်မလဲ။ပြန်သွားမလဲ။ဆက်တဲ့ဖြစ် plan တွေအများကြီးနဲ့ရှုပ်ထွေးပြီးအလုပ်ရှုပ်နေခဲ့တဲ့နှစ်တွေတင်ငင်းချင်းတွေအများကြီးထားခဲ့တယ်။သူတို့နဲ့ဟီလာတိုက်နေရတာကိုတာယာခဲ့တယ်။လူများရဲ့နေရာလူစုရဲ့နေရာကိုသဘောကျတယ်။ရီးစားတွေလည်းများခဲ့တယ်။ပြဿနာတွေတက်ခဲ့ဘူးလေ။မတန်တဲ့အစားအစာတွေကိုတော်တော်များများဝယ်စားခဲ့တယ်။အရေးမပါတာတွေကိုအရာလုပ်ခဲ့ဘူးလေ။ခုနောက်ပိုင်းအသက်ရလာတော့ပုံရင့်ကျက်လာတယ်လို့ပဲဆိုရမလား။ခုပေးနာမှာလူတွေအများကြီးရှိနေပုံမျောနေတော့အပျော်ပါးတွေမရှာတော့ဘူး။အေးလူနဲ့တနစ်တာကိုအကုန်ဆုံးဖြစ်လာတယ်။ပရည့်အပြင်သွားဖို့ထက်အိမ်မှာပဲနားဖို့တွေးဖြစ်လာတော့တယ်။စာအုပ်လေးဖတ်မယ်။အင်တန်ရှင်းလေးလုပ်မယ်။ကာဒလီမိဘအိမ်သွားလည်မယ်။ဒီလောက်လေးပဲ။ Facebook ကိုလိုရာထက်မသုံးပြတော့ဘူး။friend တွေလည်းလက်မခံတော့ဘူးအရင်လိုပုံနေမတင်ကျင်တော့ဘူးငယ်တုန်းမှာအပေါင်းအသင်းတွေများခြင်းပဲမဲ့အသက်လေးရလာတဲ့အခါကို့အတွက်တကယ်လိုအပ်တဲ့သူတွေကိုပဲရှိနေစေချင်တော့တယ်ကို့ကိုလိုအပ်နေတဲ့သူကိုဖေးပါဖေးမှမယ်ကို့ခွန်ရင်ပျော်နေတဲ့သူတွေကိုပို့ကူးဆိုင်ပေးမယ်ကို့ဘောကောင်းတဲ့လူနည်းစုတွေကိုပူချစ်ပေးမယ်ကို့ကဘာချင်းချင်းလေးမှာဒီလူနည်းစုတွေနဲ့အေးအေးဆေးနေချင်လာတယ်ပြဿနာတွေလူရှုပ်တဲ့အရာတွေကိုရှောင်ပစ်လာတယ်ငယ်တုန်းကစိတ်နဲ့မျိုးသားဆိုသူချာကိုချာဖိုက်ရမယ့်အရာတွေကြုံရတဲ့အခါကိုဘကစားပြီးခွင့်လွှတ်ပေးဖို့ပဲရွေးချယ်ပြလိုက်တယ်။နေတော့အရင်မှာတော့မြို့ကြီးပြကြီးလူစည်းကားတဲ့နေရာမှာတိုးနေခြင်းပဲမဲ့အသက်ကြီးလာတဲ့အခါအေးဆေးပြီးတိတ်ဆိတ်တဲ့နယ်ဘက်မှာအခြေချချင်တာလူတိုင်းလူလိုပါပဲ။လူဆိုတာအသက်တည့်ရကြီးလာတဲ့အမျှမနေ့ကတည်းပိုရင်းကျက်လာရမယ်။သိဉာဏ်နဲ့ပိုကျွယ်လာရမယ်။အေးဆေးသိဉာဏ်လာရမယ်။ကိုချင်းစားစေပိုရှိလာရမယ်။အုံနောက်အလေးချင်းပိုစီးလာရမယ်မဟုတ်လား။ခွဲခွာမှုတိုင်းကိုခံနိုင်ရှိပါစေ။ဒီကတည်းကမှလူတို့ချို့ကကူးပွားတဲ့ခဏတာသဘောမျိုးနဲ့အလဲလာတတ်တယ်ဆိုတဲ့အချက်ကိုလက်ခံတတ်ရမယ်။ပုံစံမျိုးမျိုးနဲ့စုံကြမယ်။ပုံစံမျိုးမျိုးနဲ့ပဲခွဲခွာကြမယ်။ဒီကတည်းကနာကျင်မှုတွေပါမယ်။ဒီကတည်းကလည်းပျော်စရာလေးတွေပါမယ်။ပတ်သက်မှုတိုင်းကိုမျောနှင်းချက်တွေအတ္တတွေလွန်ကဲနေရင်တော့ကို့အတွက်အဆင်မပြေနိုင်ပါဘူး။ဘသူကမှကိုယ်ပိနာတသက်လုံးမရှိနိုင်ပါဘူး။တယောက်တည်းနေတတ်ဖို့လည်းတည်ယူထားရမယ်။နေစီခြင်းတဲ့သူတွေကလည်းအချောင်းမျိုးကြောင့်ထွက်ခွာသွားလိမ့်မယ်။ကို
ဥသဘောမကျတဲ့သူတွေနဲ့လည်းရှိချင်ရှိနေမယ်ဒါငင်းဆန်လို့မရပါဘူးဘဝဆိုတာတယောက်ပြီးတယောက်ဝင်လာလိုက်ထွက်သွားလိုက်ရင်ပိုစရာကောင်းလို့ပါတယ်ချို့ရရကိုထင်းတယ်လို့မဖြစ်လာတတ်တာမို့ဒီပေါ်စိတ်ပနစ်ထားတာကပဲကျွန်တော်တို့အတွက်အကောင်းဆုံးဖြစ်မှာပါမျိုးလင်းချက်တွေကိုလက်လျှော့သင့်တယ်ကိုပေးတယ်လို့ပြန်ရလိမ့်မယ်ဆိုတဲ့အတ္တတွေကိုလက်လျှော့ရမယ်ငင်းငွေတက်ခြင်းသဘောတရားကိုလည်းနားလည်ရမယ်ကျွန်တော်တို့ဘဝမှာလူတွေကဝင်လာခြင်းတွေလို့ဝင်လာပြီးတော့ထွက်သွားခြင်းတွေလို့ထွက်သွားနေကြတာပဲမဟုတ်လားဒီပေါ်မှာခံစားချက်တွေလွန်ကဲနေရင်ပြန်မရရုံပဲပေါ့ဝင်လာခြင်းတဲ့အခါမတားနဲ့ထွက်သွားခြင်းတဲ့အခါလည်းမလွမ်းနဲ့ရည်ရွယ်ချက်တလို့ဆုံးကြမယ်ပြန်ထွက်ဝေးသွားကြရအောင်မယ်။အရာရာဟာကံပါတဲ့လောက်ပါပဲ။မိပြင်းတဲ့ဗီဒါတွေဟာလေကြောင့်ပဲပေါင်းဆောင်ရတယ်လို့လေကြောင့်ပဲခွဲခွာရတယ်။တန်တရာမိပြင်းတဲ့လူတွေဟာကံကြောင့်ပဲပေါင်းဆောင်ရတယ်လို့ကံကြောင့်ပဲခွဲခွာရတယ်။လမ်းခွဲမှာဝမ်းနေစရာမလိုပါဘူးလေ။ဆရာတော်ရှင်စန္ဒာတိကကိုချင်းစာစိတ်ဘာမဟုတ်တာလေးနဲ့ဖြစ်ပြလိုက်တာတဲ့။ဒီစကားမျိုးကျွန်တော်တို့တော်များများကြားခဲ့ဘူးလေ။တချို့စကားလုံးတွေအဖြစ်ပြက်တွေကတပတ်လူကိုပျို့လဲချသွားဖို့လုံလောက်တဲ့အရာရှိတယ်။ဘာမဟုတ်တာလေးကို sensitive ဖြစ်နေတယ်လို့ပြောကြတယ်။တပတ်လူရင်းနဲ့ဘလောက်တောင်ကဘာပြတ်သွားတယ်သူတို့မသိဘူး။ချို့အရာတွေကကုတ္တဘာမှမဟုတ်ပေမဲ့တပတ်လူတွေအများကြီးအထိနာတာမျိုးရှိတယ်။အဖျားတစ်ထောက်စာအနာဆိုပေမဲ့ဘူပေါင်းလေးအတွက်တော့ဘဝပြတ်သွားနိုင်တယ်။ဝိုးတစ်ပေါက်ဟာစင်နကောင်အတွက်ဘာမှမဟုတ်တာလေးဆိုပေမဲ့ချင်းနကောင်အတွက်တော့ကြီးမားတဲ့အခက်ခဲပဲမဟုတ်ဘူးလား။လူချိုးရဲ့ရင်ထဲကိုကိုချင်းစာစီလေးနည်းနည်းစီထည့်ပေးခြင်းနဲ့ကိုနာတယ်လို့နာတတ်မှန်းသိအောင်ကိုတွေးတယ်လို့မျှတွေးတယ်အောင်ပေါ့လူလူလေးပောက်ကွဲတဲ့လူတွေမှာအမြဲတီးခံနေရတဲ့အရာရှိတယ်။အငိုတန်တဲ့လူတွေမှာဝမ်းနဲ့ကြာစုမရရှိတယ်။အမြဲချစ်ကန်ကန်လုပ်နေတဲ့ကလေးတွေမှာရွေးထွေးမှုမရှိတဲ့မိသားစုရှိနေမယ်။တခါတလေမှာလူတွေပြောကြတဲ့လူဆိုးကြီးတွေဟာဒီစုံတယောက်ရဲ့နှွေးထွေးမှုလေးဒါတိတိတတ်တတ်လိုဝင်နေကြတာပါကိုချင်းစာတရားကိုလူတိုင်းပါဇက်ကလွယ်လွယ်ပြောတတ်ကြတယ်။ကိုယ်တိုင်မကြုံမှုတွေရောကိုချင်းမစားတဲ့ဘူး။ကျွန်တော်တို့ရဲ့ the next generation တွေကိုကိုချင်းစာစိတ်ရှိအောင်သင်ပေးထားရမယ်။တပတ်လူကိုမလောင်တတ်အောင်တပတ်လူရဲ့တန်ရာတွေကိုစာနာတတ်အောင်သင်ပေးရမယ်။ကလေးဘဝတွေကကိုချင်းစာတတ်အောင်သင်ထားမှ personality ကောင်းတဲ့လူကြီးအဖြစ်အရွယ်ရောက်လာကြလိမ့်မယ်။ဒါမှသာကောင်းမွန်တဲ့လူအတိုင်းဝန်တည်ဆောက်နိုင်မယ်။ကဘာကြီးကလွဲမားနေတဲ့အယူဆတွေစစ်ပွဲတွေလက်ထက်စီရင်ပြုလုပ်မှုတွေဟာကိုချင်းစာစလီကလေးသာကိုကြီးရှိကြရင်အရာအားလုံးအေးချမ်းသွားလိမ့်မယ်ကဘာကြီးကိုကို့အမြင်တစ်ခုနဲ့ကြည့်တဲ့လူတွေကို့ထီမှနားတဲ့လူတွေဟာပတ်သက်ဖို့မကောင်းဒီလူလူတွေများတဲ့ကဘာကြီးကလည်းနေပြောစရာမရှိဘူးသူ့ဘက်ကိုယ်ပဲမျှတွေ့တတ်ရမယ်ကိုချင်းစာစရှိရမယ်ကိုချင်းစာစဆိုတာဘဇက်ကအလွယ်ပြောရဲချစ်စရာစကားလုံးမဟုတ်ဘူးကိုနာတယ်လို့သူလဲနာတတ်တယ်။ကိုချစ်တယ်လို့သူလဲချစ်တတ်တယ်။ကိုပြောတယ်လို့သူလဲပြောချင်တယ်ဆိုရင်မျှတွေ့တဲ့စိတ်လေးပါပဲ။ဒီစိတ်တွေလေးကလူတိုင်းမှာရှိတဲ့နယ်။ကိုယ်တိုင်လဲကျင့်သုံးရမယ်။ကိုပေးနာမှာလဲဒီလိုလူတွေထားတဲ့အခါပျော်ရွှင်အေးချမ်းရပါလိမ့်မယ်။ Stop worry shaming ။လူတို့ကတပတ်လူရဲ့အားနည်းချက်ကိုတမင်းဆောက်ရေတော့စကလုံးလိုပဲအပြောပြစ်လိုက်ဖို့တိတ်လွယ်ကူကြတယ်။နည်းနည်းဝါနေသူဆိုရင်ဖတ်တီဝါကြီးဒါမဲ့ကလာကျွေးပိနေအယူငဖောင်ယူသွားလေးမဆူတလောက်ခွင်ရင်တော့မတခေါ်မအရက်ပုနေချပုလေးလက်မနင်းနေနှွေးနေအချောက်ကန်တူမျက်မှန်သမားဆိုရင်မှန်ကြောင်လေးလုံးခမရုစီမှာနမည်ပြောင်းရှိလားဒီနမည်ရေခေါ်ခံရဘူးလူရသူတို့ရဲ့အားနည်းချက်တွေကိုအရင်ပြုပြင်ချင်နေကြတဲ့လူတွေပဲဒီနမည်ကိုတစ်ခါခေါ်ခံလိုက်ရတိုင်းသူရင်မတဲ့ပဲအတိုင်းတာတွေခံစားရခက်လေကိုချင်းစားဘူးလားတပတ်လူရဲ့အားနည်းချက်ဆိုတာကိုလောင်ပြောင်ရမယ်စကားလုံးမဟုတ်သူ့ကိုခေါ်ရမယ်နမည်မဟုတ်ခမရဝတ်ကြီးလို့ခေါ်နေတဲ့လူတယောက်ကညဘက်ဆိုရေးတော့ပြီးအိတ်နေခဲ့ရတယ်ခမရလေးလုံးမှန်ချောင်လို့ခေါ်နေတဲ့လူတယောက်ကမျက်မှန်တထားရအောင်အရင်မုန်းနေတဲ့လူတယောက်ပဲတခုခုဆိုမျက်မှန်လေးအပြေးရှာနေရတဲ့အခိုက်တန့်တွေကသူ့တနေ့တိုင်းရဲ့စိတ်ပြေဆုံးအပိုင်းပဲဘသူကမှသူ့ရဲ့အားနည်းချက်တွေကိုတမင်ဖန်တီးယူခဲ့တာမဟုတ်တုံးတဲ့သူကမနာပေမဲ့လဲတဲ့သူကတော့နာပါတယ်ကိုကတော့ဘာရမဟုတ်ပဲခေါ်လိုက်တာပဲဒါဟာသူ့အတွက်အမုန်းဆုံးစကားလုံးဖြစ်နေခမရဘာလို့ပြီးမှလဲဒီလိုပြောရင်လူကားစားတွေကမဲလို့မဲတယ်ပြောတာဝါလို့ဝါလို့ဝါလို့ဝါတယ်ခေါ်တာလို့ပြန်ပြောလိမ့်မယ်လူတွေကလေသူ့သားမဲရောသူသိတယ်ဒါပေမဲ့သူ့ကိုငမဲလို့ခေါ်ရင်မကြိုက်ဘူးသ
ူဝနေတော့သူသိတယ်သူ့ကိုဝကြီးလို့ခေါ်တာမကြမ်းသူဟာဂေးတယောက်ဆိုတော့သူ့ကိုသူလက်ခံနိုင်မယ်ဒါပေမဲ့သူ့ကိုအချောက်လို့ခေါ်တာမသဘောမကျအောင်တပတ်လူရဲ့အားနည်းချက်ရုပ်ရည်အတွင်ပြင်းနေဖြစ်တည်မှုဆိုတာလောင်မြောင်စွာသကလုံးမဟုတ်သူတို့ခေါ်မယ် nickname မဟုတ်ကိုကစပြီးပြောင်းနေပါဘဝကောင်းတစ်ခုကိုပိုင်ဆိုင်မှုပဝန်းကျင်ကောင်းတစ်ခုမှကျင့်နေတတ်ဖို့လိုပါရဲ့ငမိပါရီယာဆင်းရဲလို့ငါအနေမှာမွေးလို့ငါမွေးမွေးရနေရမှာကြည်ပြင်းလာလို့ပေါင်းမြင်နေအောင်ဆိုတာမရှိပါဘူးလူတိုင်းကမွေးဖက်လာခြင်းပေါ်မှာရွေးချယ်ခွင့်မရှိဘူးဒါပေမဲ့ရှင်တန်ခြင်းကိုတော့ရွေးချယ်နိုင်စွမ်းရှိတယ်ကိုကဘလို့နေရာမျိုးမှာဘလို့ပုံစံမျိုးနဲ့ပဲမွေးဖက်လာပါစေအားငယ်စရာမလိုဘူးဘသူကိုမှလည်းအပြစ်တင်တယ်အပြစ်တင်လို့မရဘူးကိုဘလို့ပုံစံနဲ့ရှင်တန်ခြင်းလဲဒါကိုရွေးချယ်ရမယ်ကိုယ်တိုင်ဖန်တီးရမယ်ကိုဖြစ်ချင်တဲ့ lifestyle ကကိုပတ်ဝန်းကျင်မှာမရနိုင်ဘူးဆိုရင်ဒီပတ်ဝန်းကျင်ကနေထိုးထွက်ရမယ်ကိုရှင်တယ်လို့ရဲဘွားဟာခုလက်ရှိပုံစံနဲ့မအပ်စပ်ဘူးဆိုရင်တော့မရှိအနေထားကိုပြောင်းလဲအောင်ကြိုးစားရမယ်မလုပ်ကြည့်သေးပေမဖြစ်နိုင်ပါဘူးဆိုတဲ့စကားနဲ့ကိုအစွမ်းအစာကိုဘာမှခက်လိုက်ပါနဲ့ကိုရဲ့လုံနိုင်စွမ်းကိုယုံကြည်ပါကိုရဲ့ပုံစံကွက်ထဲကနေရအောင်ခုံထွက်ကြည့်ပါတခါတော့လေသမားတယောက်ကတိတ်ငက်ဦးလေးကိုတော်တဲ့ကနေတွေ့လာပြီးအင်းကကျမကြီးဦးရောင်နဲ့ထည့်ထားလိုက်တယ်ကျမကြီးကလည်းသူ့ဦးအမတ်နဲ့ဝယ်ရင်းကနေအကောင်လေးပေါက်လာခဲ့ကောင်ပေါက်လာတဲ့တင်းငက်ပေါက်လေးဟာကျမယူအမေလို့ထင်တယ်။အခြားကျက်တွေလိုအစာရှာတယ်။ကျက်တွေစားသလိုစားတယ်။ကျက်တွေအတန်ထွက်သူလိုက်ထွက်တယ်။ဒီလိုနဲ့တပြေးပြေးကြီးပြင်းလာခဲ့တယ်။တနေ့တော့လေးပြေးမှပြန်ဝင်းနေတဲ့တင်းငက်ကြီးတစ်ကောင်ကိုကျက်တွေကသတိထားမိခဲ့ကြတယ်။အားလုံးကကြောက်နေတဲ့ကြားနဲ့ပြေးပုန်ကြတယ်။ဒါအောင်ပထမဦးဆုံးချိန်မြင်မှုတဲ့တင်းငက်လေးဟာဘာလို့လဲဆိုပြီးမေးခဲ့တယ်။သူကတခြားကျက်တွေကတင်းငက်ဟာကောင်းငင်စံနဲ့ဖြစ်ကြောင်းအမြင့်ဆုံးကိုပြန်တန်းနိုင်တယ်လို့အခြားတတော်ငယ်လေးတွေကိုလည်းတုတ်ချပြီးစားတတ်ကြောင်းသူကကောင်းကင်အရှင်သခင်ဖြစ်ကြောင်းအားလုံးရဲ့ကြောက်ရအောင်ကြောင်းပြောပြီးရှင်းပြခဲ့တယ်။ဒါကိုကြားပြီးတဲ့နောက်မှာသိငံလေးဟာသူကောင်းကင်မှာမြင်လိုက်ရတဲ့ကောင်းကင်ရဲ့အရှင်သခင်ကြီးလိုမျိုးဖြစ်ချင်ခဲ့တယ်။ဒါပေမဲ့သူဟာသူဖြစ်ချင်တဲ့သိငံတကောင်ဖြစ်နေကြောင်းတော့ဘယ်တော့မှမကြည့်ခဲ့ဘူး။မွေးဖွားလာတဲ့ကကျေဦးကျေဦးချင်းနဲ့အတူတူချီးပြင်းခဲ့ရတဲ့အတွက်သူကကျေတကောင်လိုပဲနေထိုင်ခဲ့တယ်။ကျေတွေလိုအစားရှာကျေတွေလိုပြန်တယ်လို့ခဏနေလေးပြန်တန်းတယ်ဒီပုံစံတိုင်းမသိငယ်လေးရဘွာလုံးနေထိုင်သွားခဲ့ရဲ့သူ့ရဲ့ပြန်တန်းနိုင်စမ်းကိုလည်းမရှာဖွေခဲ့ဘူးသူကြည်ပြင်းလာတဲ့ပတ်ဝန်းကျင်တိုင်းခောက်ရိုးကျိုးနေတဲ့ဘွာတစ်ခုနဲ့တော့အဆုံးသတ်သွားခဲ့ပါတယ်ဒါကအန်တိုနီဒမလွန်ရဲ့ Song of the Best ဆိုတဲ့ပုံပြင်လေးပါဒီလိုပါပဲကျွန်တော်တို့ကကိုယ့်ပတ်ဝန်းကျင်အတိုင်းကိုယ့်ရဲ့ရှည်ရင်းစက်ပုံစံအတိုင်းအမြဲတမ်းကြာနေခြင်းဘယ်တော့မှမတိုးတက်နိုင်ပါဘူးကိုယ့်ဖြစ်ချင်တဲ့ဘွာကိုဖန်တီးကြည့်ရမယ်ကိုယ့်ရဲ့အစွမ်းအစာကိုယုံကြည်ရမယ်အစ်တွေကိုစမ်းလို့ကြည့်ရမယ်ဒုက္ခရောက်ဖို့မကြောက်နဲ့ပြောင်းလဲဖို့မကြောက်နဲ့ပြောင်းလဲခြင်းဟာအနာဂတ်ကိုတည်ဆောက်ခြင်းပဲတိုးတက်ဖို့အတွက်ပြောင်းလဲရမယ်ခင်းနဲ့အညီပြောင်းလဲရမယ်ကိုယ့်ရဲ့အိမ်မက်တွေအတွက်ပြောင်းလဲရမယ်ကိုယ့်ရဲ့ရှေ့ရဆွေမျိုးသားချင်းတွေကိုယ့်ရဲ့ senior တွေကဒီဘဝဒီပုံစံဒီပတ်ဝန်းကျင်တိုင်းကြီးမင်းခဲ့ကြလို့ကိုယ်လည်းသူတို့လိုနေထိုင်ရမယ်ဆိုတာအတိတ်ပဲမရှိဘူးသူကမှပတ်ဝန်းကျင်အစ်စ်အတွေးမြင်အစ်စ်ကိုမဖော်ဆောင်နိုင်ခဲ့ရင်ကိုယ်ကဖော်ဆောင်ရမယ်ကိုယ့်ရဲ့ the next generation တွေအတွက်ကိုယ်ကစပြီးပြောင်းလဲရမယ်ပိုပြီးကောင်းမွန်တွင်တဲ့ပတ်ဝန်းကျင်ကောင်တစ်ခုဖန်တီးရမယ်။ကိုပြည့်ချင်တဲ့ဘဝကောင်တစ်ခုကိုကိုယ်တိုင်ဖန်တီးတည်ဆောက်ရမယ်။ဒီအတွက်ပြောင်းလဲဖို့မကြောက်ပါနဲ့။စတင်ဖို့မကြောက်ပါနဲ့။စိတ်ပြိုရင်ကိုနုကျွန်တော်တို့အားလုံးသတိထားမိပါလိမ့်မယ်။စိတ်ကလေးနူးညံ့နေတဲ့အခါမျက်နှာကအခြေတလေးရနေတတ်ပါရဲ့။ဘယ်တော့မှမသိဘူးတဲ့လူပထမဦးဆုံးချင်းတွေ့လိုက်ရရင်တော့မှသူ့မျက်နှာလေးကအေးချမ်းလိုက်တာဆိုတာမျိုးရေရွတ်ကြပုံမှာပါ။စိတ်ကဖြစ်နေတဲ့အရာကိုမျက်နှာမှာအထင်းသားမြင်နိုင်ပါတယ်။စိတ်ပူလောင်မှုတွေအများများနေတဲ့လူဟာအိုမင်းလွယ်ပါရဲ့။ရှေ့လူကြီးတွေပြောတတ်ကြတယ်။ရုပ်ရည်နှုတ်တဲ့လူကိုတွေ့တဲ့အခါ "तू ကစိတ်ထားတတ်တာကို"ဆိုတာမျိုး။စိတ်ကလေးအေးချမ်းနေတဲ့အချိန်ချစ်တဲ့စိတ်လေးရှိနေတဲ့အခါမျိုးတွေမှာမျက်နှာမှာအကြည့်တလေးတွေတွေ့နေရတတ်တယ်။ဖျားရှိခိုးတာ၊တရားထိုင်တာစသဖြင့်စိတ်အေးချမ်းစေမယ့်အရာတွေလုပ်ပြီးတဲ့အခါမှန်နေကြည့်လိုက်ပါကျွန်တော်တို့မျက်နှာလေးကအလွန်ကြီးလိုကောင်းတယ်။ဒေါသမောဟတွေကင်းနေတဲ့အချိန်လေးဖြစ်တာကြောင့်မျက်နှာလေးကကြီးလင်းအေးချမ်းနေပါရဲ့။နောက်တစ်ခုကချစ်တဲ့စိတ်လေးရှိနေတဲ့အချိန်ကိုယ်သဘောကျတဲ့လူတရားကိုတွေ့နေရတဲ့အချိန်မျိုးအချစ်နဲ့တွေ့နေတဲ့အခါမျိုးတွေပေါ့ကိုယ်စိတ်မှာညဉ့်ညံ့တာတွေအတွက်နေရာမပေးနိုင်ဘူး။ချစ်တဲ့စိတ်နဲ့နိုးထားတဲ့မနက်ခင်းတွေမှာနေအောင်ကြီးကပုံနှွေးတွေမနက်စာပူချူပါရဲ့။ဒီလိုပါပဲကိုယ့်ရဲ့စိတ်ကလေးရှိနေတဲ့အခါမျက်နှာမှာလည်းကြီးနေနေပါရဲ့။ချစ်စရာကောင်းအောင်ပြုံးနေမိပါလိမ့်မယ်။ဒါကြောင့်ကိုကလှကျင်နေ၊ရုန်းနှုတ်ကျင်ပါတယ်ဆိုရင်
အရင်ဆုံးကိုယ်စိတ်ကိုကောင်းမွန်ထားမယ်အရေးပြားတော့ skin care လုပ်သလိုစိတ်ကိုလည်းကဲလို့ရပါမယ်ဘလောက်ကောင်းတဲ့ product တွေနဲ့ skin care လုပ်လို့စိတ်ကမကြည်လင်တဲ့အခါမျက်နှာမှာအခြေချက်တွေမရနိုင်ပါဘူးဒေါသတွေများတဲ့အခါရုပ်ရည်ကအိုမင်းလွယ်လာပါလိမ့်မယ်စိတ်ညစ်စရာတွေအများတွေ့တဲ့အခါဇရာကပိုထိလာပါလိမ့်မယ်အရင်လာခြင်းလို့ skin care တွေလုပ်နောက်ဆုံးပေါ် treatment တွေနဲ့အသားအရည်တွေပြုပြင်နေလေကျွန်တော်တို့ရဲ့ရုပ်ဆင်းယူပကမပြည့်စုံနိုင်ပါဘူးရှင်မထေရအပူတွေအတတွေရှော့ချထားနိုင်မှာစိတ်ကောင်းလေးထားတတ်မှဘေးရကြည့်တဲ့လူလည်းစိတ်ချမ်းသာရမယ်အကြည့်တဲ့လူတွေခံစားရမယ်စိတ်ကိုညစ်ထေးစေမယ့်အရာတွေကိုရှောင်ပါမနာလိုဝင်ဒူရာတွေသူများကြောင့်စိတ်ညစ်ခံတာတွေဒေါသမောဟတွေကြောင့်ပူလောင်ရခြင်းတွေကိုအတတ်နိုင်စေရှော့ချပါဒါဆိုရင်အမြဲပျော်လာနိုင်မယ်အေးဝဝအိမ်နိုင်မယ်အကြည့်တဲ့လူတွေရလာပါနိုင်မယ်စိတ်ပြူရင်ကိုနှုတ်ကြပါလိမ့်မယ်အပင်သုံးပင်လူသုံးမျိုးလောကမှာလူသုံးမျိုးရှိတယ်ဘူးပင်နဲ့တူတဲ့လူမြက်ပင်နဲ့တူတဲ့လူရောင်ပင်ချင်းနဲ့တူတဲ့လူတဲ့ဒီစကားကကျွန်တော်ဖေဆုံးမခဲ့တဲ့စကားလေးဘူးပင်နဲ့တူတဲ့လူဘူးပင်တွေကိုခြေစံတန်းငယ်ဒီကောင်တွေကအမြင့်ရောက်မှအသီးတင်တာအသီးတီးဖို့ဆင်ပေးရတယ်ဆင်မရှိရင်သူမိတက်ဖို့အပင်ကြီးကြီးရှိမှရမယ်အမြင့်မပါရင်အမြင့်မရောက်တတ်တော့ဘူးဒီလိုပါပဲငါတို့လူတွေထဲမှာဘူးဝင်နေတူရဲ့လူတချို့ရှိရယ်ကို့အစွမ်းစားမရှိဘူးမိဘရဲ့ပတ်စံနဲ့လူစွာလုပ်နေကြတဲ့လူတွေမိဘရေမရှိတဲ့အခါသူတို့ကိုထောက်ပံ့ပေးမယ့်ဇုံတယောက်မရှိတဲ့အခါသူတို့ဘဝပြတ်သွားကြတယ်အမေကိုမရှိမရှင်သန်တော့ငါသားငယ်ဘဝမှာဘူးဝင်လိုလူမျိုးဘယ်တော့မှမဖြစ်ပါစေနဲ့ဘသူကမှကို့ဘိနာထားဝရမရှိနိုင်ဘူးဖေးတို့လည်းငါသားငယ်ကိုတနေ့ကျထားသွားရအောင်မယ်အဲ့ဒီအချိန်မှာဘသူကိုမှမိကိုစရာမလိုတဲ့လူဖြစ်အောင်ကြိုးစားဘသူမှမရှိလေဖြစ်တဲ့ဘဝကိုကြိုးစားသားငယ်မျက်ပင်နဲ့တွေ့လူအဖေတို့ channel မှာမျက်ပင်တွေကိုကြည့်ဆိုင်မအောင်သားငယ်အဖေတို့နှစ်တိုင်းရိတ်တယ်ရှင်းတယ်ပေါင်းသက်စီတွေဖြန်းတယ်ဒါပေမဲ့မိုးကြလာရင်ဒီကောင်တွေကပြန်ရှင်လာရောနောက်ဆုံးတော့ဒီကောင်တွေကိုရှင်းလိုက်ရတဲ့အဖေတို့လည်းမောသွားကြတယ်ဒီကောင်တွေကတော့ AC ပဲဒီလိုပဲသားဘဝမှာမျက်ပင်တွေကိုတွေ့ယူသင့်တယ်ဘသူတွေပဲတက်နေသွားပါစေမမို့ဘလောက်ပဲရိတ်သိမ်းခံရပါစေမကြောက်ဘူးပြန်ရှင်သန်မယ်ထပ်ဆိုင်လန့်မယ်ပြန်နေရှင်သန်ခြင်းတွေကမြက်ပင်တွေအလှတရားပဲငါသားဘဝမှာကို့ကိုဖိနှိပ်ချင်တဲ့လူတွေနင်းချချင်တဲ့လူတွေအများကြီးကြုံရနေမယ်ဒါကိုကြောက်ပြီးကို့အိမ်မက်တွေရိမက်ချက်တွေကိုလက်မလျှော့ရအောင်ပြန်ကြိုးစားမယ်အစ်စ်ပြန်စားမယ်အစားအပြန်လုပ်မယ်ဘလောက်ပဲဖိချခံရပါစေပြန်လည်ရှင်သန်မယ်ဆိုတဲ့စိတ်ကိုထည့်တာနောက်ဆုံးငါသားရဲ့ငါသားကိုနင်းချင်တဲ့လူတွေကမောပန်းသွားကြလိမ့်မယ်ကို့ဟာစိတ်နှံစေရှင်သန်ကြည်ထွားစေမြက်ပင်ကလေးပေါ့ညောင်မင်းကြီးနဲ့တွေ့တဲ့လူမသားဘွားမှာညောင်မင်းကြီးလိုနေထိုင်ရမယ်အမြင်မှာလေတိုက်အမြင်မှာလေတိုက်တာခံရနိုင်တယ်နေပူတန်ခံရမယ်ဒါပေမဲ့သူလဲကြမသွားဘူးသူအရေးမှာခိုးနားသူတွေကိုအရေးပေးတယ်ငှက်ကလေးတွေကိုခိုးလို့ရအင်္ဂလိပ်ပေးတယ်မသားနံပါတ်၁ကိုရောက်ဖို့မခက်ခဲဘူးညံနဲ့လုံလဝရိရဲ့ပေါင်းဆက်လိုက်ရင်ထိတ်ဆုံးကိုရောက်လာမှာပဲဒါပေမဲ့အဲ့ဒီထိတ်ဆုံးမှာရက်တီဘွားခက်ခဲတယ်ကိုကိုတိုက်ခိုက်ကြမယ်နံပါတ်ဖျက်ချင်ကြမယ်အောက်ခြေရနဲ့ရချိုးချင်ကြမယ်အပြင်မြင့်လေလေတိုက်လေပေါ်ကသားရဲ့ဒါပေမဲ့အောက်ချေခိုင်နေဘယ်တော့မှမပြိုလဲဘူး။လေဘလောက်ပဲကြံ့ကြံ့နေဘလောက်ပဲပူပူညောင်မင်းကြီးကဂရုမစိုက်ဘူး။မသားစီမှာအတွေ့ကြုံတွေပညာတွေပြည့်ဝနေတဲ့အခါဘသူတွေကဘလို့ပဲတက်ခတ်ကြပါစေမကြရှုံးနိုင်ဘူး။မသားဘဝမှာဖြက်လဲနီးလဲအောင်ဘယ်တော့မှမလိုက်နဲ့။တစင်စီသာကြိုးစားထိတ်ဆုံးရောက်တဲ့အခါလဲလွယ်လွယ်ပြုတ်မကြနိုင်တော့ဘူး။ညောင်မင်းကြီးလိုပဲကိုယ်တိုင်ကပြည့်ဝတဲ့အခါကိုပြည့်ရဲ့လူတွေကိုအရေးပေးနိုင်တယ်။ခိုးလုံစေနိုင်တယ်။တစ်တပင်ကောင်းမှတ်တောင်းနားနိုင်တယ်မသားရဲ့ကိုယ်ကပြေဆုံးတဲ့အခါလူများယူအကူအညီပေးနိုင်တာပေါ့ဒီတော့ငါသားဘဝမှာဘလိုပြင်မျိုးဖြစ်ချင်လဲဘလိုမျိုးပြုမှုနေထိုင်ချင်လဲငါသားရွေးချယ်ပါအဖေရဲ့ဆုံးမစကားလေးတိုင်းကုတိကျင့်ကြံနေထိုင်တယ်စူးစမ်းသမျှအရာမတင်တဲ့အခါမျက်ပင်လေးတွေကိုအတူယူတယ်တိုက်ခိုက်မှုတွေကြုံလာတဲ့အခါညောင်မင်းကြီးလိုနှလုံးသွင်းတယ်အမြင့်ကိုရောက်ဖို့စူးစမ်းတဲ့အခါအခြေခံမှုဦးစားပေးတယ်ဘိုးဘင်တို့လူမျိုးတော့ဘယ်တော့မှဖြစ်ချင်ခဲ့ပါဘူးလူငယ်ရင်းအိမ်မကူရွေးချယ်ဝင်ပေးလိုက်ပါမင်းလုံနိုင်ပါပါဆိုတဲ့စကားတွေထက်ဒါလေးတော့မလုံနိုင်ဘူးလားနေသုံးကြတာပါရှိလဲဆိုတဲ့ပြောဆိုတွေအောက်မှာအသားကျခဲ့ရတဲ့လူငယ်တွေကအများကြီးပါပဲခေါင်းစီခြင်းလို့ဆိုတဲ့ခေါင်းစီအောက်မှာပုံစံကွက်တဲ့ထဲပိတ်ခံထားတဲ့အရောက်လာခြင်းတွေဘာဖြစ်ချင်လဲဘာဝဒနာပါလေအမေးမခံခဲ့ရတဲ့ကလေးတွေဟာသူ့ဘဝမှာသူကျင်နေမဲ့နေရာနဲ့ပဲတော့မှအံဝင်ဝင်ချက်မဖြစ်နိုင်ပါဘူးမြန်မာနိုင်ငံရဲ့လူကြီးမိဘအများစုကစိုးရိမ်တွန်းကြတယ်သားသမီးတွေရဲ့အစွမ်းအစာကိုမယုံကြည်ပေးခဲ့ကြဘူး။ဘယ်အရာကိုမှအဆမပြုရသေးခင်အစိုးရကနေဆွဲတွေးပြီးအကုန်လုံးလိုက်ပိတ်ပင်ကြတယ်။
လူကြီးတွေရဲ့စိတ်ဝင်စိတ်အောင်မှာဝါသနာတွေအိမ်မက်တွေပျောက်ကျခဲ့တဲ့လူငယ်တွေအများကြီးပါပဲချစ်လို့ဆိုတဲ့ခေါင်းစဉ်အောင်မှာချုပ်ချယ်ခြင်းတွေမလိုခဲ့ပါစေနဲ့ဒီ area အရွယ်ရောက်လာလို့ကိုယ်ပိုင်ဆုံးမဲ့ချက်တွေချရတဲ့အခါတတ္တိမရှိကြတော့ယုံကြည်မှုတွေပျောက်ဆုံးနေမိတယ်ဖြစ်ပါမလားဆိုတဲ့စိတ်ဆွဲကြီးကတောက်လျှောက်လိုက်နေတယ်ဒါရီယာသူတို့ရဲ့အစွမ်းစားတွေကိုတိမဲ့ပြုခြင်းမခံခဲ့ရတဲ့ကလေးတိုင်းရဲ့စိတ်ဝေဒနာအနှုစားပဲဖြစ်ပါလိမ့်မယ်ကျွန်တော်ငငယ်ရယွာရဲ့အစွန်မှာဝါနဲ့ချောင်းဆိုတဲ့ရေချောင်းအခြေကြီးတစ်ခုရှိတယ်ရေစီးကအရန်တန်တယ်လို့တော်တော်လေးလေးနဲ့တယ်အရွယ်ရောက်ပြီးယွာပင်တပင်စားလို့အနှက်ရှိလို့ဝါနဲ့ချောင်းဆိုပြီးပေးခဲ့တာလို့လည်းပြောကြတယ်။ရွာမှာရေကူးကျင်တဲ့အခါအဲ့ချောင်းကလွယ်ပြီးတခြားနေရာမရှိဘူး။ကျွန်တော်ကရေကူးရန်ဝါသနာပါတယ်။အဲ့ဒီနေရာမှာခဏခဏရေကူးတယ်။မိဘတွေကအမြဲစုတယ်။ရေကူးတယ်လို့သိတိုင်းအဖေကချိန်နဲ့ရိုက်တယ်။ဒါပေမဲ့ဒီဝါသနာကိုလက်မလွတ်နိုင်ခဲ့ဘူး။ထပ်ကူတယ်၊ထပ်ရိုက်တယ်။ဒါပေမဲ့အဖေကိုအပြည့်မတင်ရပါဘူး။ကျွန်တော်တခုခုဖြစ်သွားမှဆိုရဲစိတ်ကြောင့်ရတာသူရိုက်ခဲ့တာပဲမဟုတ်လား။ခေါင်းမာလို့နဲ့ကျွန်တော်ကသင်မောသားတယောက်ဖြစ်ချင်းခဲ့တကယ်ပဲရေရောက်လာတဲ့အခါအိမ်မက်အတိုင်းဖြစ်လာခဲ့တယ်ဖြစ်အောင်လည်းစ조사ခဲ့တယ်ပြိုင်ပွဲတိုင်းမှာရေကူးချန်ပီယံတယောက်ဖြစ်လာတယ်သူများတွေအားပေးတဲ့လက်ကုပ်တန်တွေရေကူးတော်လိုက်တာလို့ချီးကျူးတန်တွေကြားတိုင်းချစ်ချင်နဲ့နဲ့ကြီးပြောမိကျွန်တော်ကြိုးဝမ်းပေါ်ကဒီအရှိုးရာတွေဟာဒီနေရာကိုရောက်ဖို့စ조사ခဲ့ရတဲ့မှတ်တမ်းလေးတွေလို့ပြောရင်သူတို့အံ့ဩနေမိလိမ့်မယ်ဒီရှိုးရာတွေအမရုပ်တွေဟာကျွန်တော်ဘဝရဲ့အယူမိုက်ဆုံးနဲ့အလှပါဆုံးမှတ်တရားတွေပါပဲကျွနေရီမှာလူငယ်တွေကိုမင်းလုံနိုင်ပါရဲ့ကိုယုံကြည်အောင်လုပ်ပါလို့အားပေးတဲ့နဲ့အများနဲ့မတူရင်လွဲမနေရလို့ဆိုတာမျိုးမဟုတ်ပါဘူးခုချိန်မှာထိတ်ဆုံးဆိုတဲ့နေရာရောက်နေတဲ့လူတွေဟာသူများနဲ့မတူရဲ့အတွေ့အကြုံနဲ့ခွဲထွက်နေကြလို့ပဲမဟုတ်လားလူငယ်တို့ရဲ့အိမ်မက်တွေကိုရွေးချယ်ခွင့်ပေးတဲ့နဲ့သူတို့ရဲ့အစွမ်းစားတွေကိုယုံကြည်ပေးတဲ့ပါရဲ့သားသမီးကိုချစ်ပြတတ်ပါစေမေရီကမူလာရန်ကျောင်းသူတွေသူ့ဖေလူးဝစ်ကအထူးကိုဆရာဝန်ကြီးအမေက business woman တယောက်မီရီမိသားစုကအဆင်ပြေချောင်းတဲ့မိသားစုဖြစ်တယ်။မီရီလိုချင်သမျှရတယ်။ဒါပေမဲ့မီရီကိုမချစ်ကြဘူးလို့ခံစားရတယ်။ငငယ်ကလေးကကလေးထင်းနဲ့ကြီးလာခဲ့ရတယ်။ဒယ်ရီကကြောက်မပူ။မာမီကထမင်းခွန်မကြည့်ဘူး။မီရီကသူ့တငယ်ချင်းလူစီကိုအရန်အားကြတယ်။လူစီရဲ့ဒယ်ရီကအိမ်ဆောက်သမားလို့ပြောတယ်။မီရီတရားမသိပါဘူး။ဒါပေမဲ့မနတန်းလူစီကိုချောင်းလိုက်ပို့တယ်။လူစီကိုသူ့ဖေကရမ်းချစ်တယ်ဆိုတော့မီရီတရားပေါက်သိရဲ့။တနေ့လူစီတို့အိမ်မှာသွားအိပ်ဖို့ဖြစ်လာတယ်။ကျောင်းကပွဲအကြောင်းပြချင်တယ်ပေါ့လူစီမာမီယာဟင်းချက်တာအရန်တော်တယ်ညာအီတော်လူစီနဲ့တူအိတ်ရတာပေါ့လူစီဒယ်ရီနဲ့မာမီယာမေရီတို့မအိတ်ခင်အခန်းထဲဝင်လာတယ်ပြီးတော့မေရီတို့နှစ်ယောက်လုံး good night kiss လေးပေးတယ်လူစီကို I love you baby လို့တော့ပြောသွားသေးတယ်မေရီအရန်အောင်နေမိတယ်ဒီလိုပဲညာတိုင်းအဝါပေးရလားဆိုလူစီကိုမေးကြည့်တော့ညာတိုင်းပဲတဲ့ဖခင်ရေငမိဘရေငါ့ကိုဘာလို့အဝါမပေးကြအောင်လဲငါ့ကိုသူတို့မချစ်ကြဘူးလားငမိဘရေငါ့ကိုမချစ်ကြဘူးဆိုတွေးပြီးအညာလိုအိမ်မပြောပဲမေရီဝမ်းနဲ့နေခဲ့တယ်။မေရီအိမ်ကိုပြန်ရောက်ပြီးတဲ့နေ့ညမအခင်ဒယ်ရီနဲ့မာမီစီကိုတွေ့ရတယ်။အိမ်ကမှသူ့လုံနဲ့သူရှုပ်နေကြတယ်။အိတ်တော့မယ်လို့ပြောလိုက်ပေမဲ့သူတို့ကဘာတိဘာသာပဲကိုနိုင်လို့တခုလည်းပြန်ပြောကြတယ်။မေရီသိမခံနိုင်တော့ဘူး။ဒယ်ရီနဲ့မာမီကတမီကိုဘာလို့မချစ်ကြရလဲ။ညအိမ်ဘာလို့အားမမပေးရလဲ။လူမင်းချလိုက်တယ်။နှစ်ယောက်စလုံးကမေရီကိုထူးဆန်းတယ်လို့ကြည့်ကြတယ်။သူတို့ဘာမှမပြောခင်မေရီကိုချမိရတာပဲ။အိမ်ခန်းထဲပြေးဝင်ပြီးမေရီကိုရယ်သူ့ကိုမချစ်တော့တဲ့မိဘနဲ့လည်းသူမနေချင်တော့ဘူးမနဲ့ဆိုရင်လူစီအိမ်ကိုထွက်လာတယ်သူ့ကိုချစ်ကြတဲ့လူစီတို့မိသားစုစီမှာပဲနေဖို့ဆုံးဖြတ်ထားတယ်ဒါပေမဲ့သူမသွားရဲဘူးသူ့လက်မခံမှာကြောက်တယ်ဒါနဲ့အနည်းဆုံးပန်းညာတစ်ခုမှသူဝင်နေလိုက်တယ်တနေ့ကုန်သူအိမ်မပြောင်းဘူးညနေမှောင်ရင်ပြုတ်ကနေမှမေရီအိမ်ကိုပြန်လာတယ်ဒယ်ရီကရဲရီကိုဖုန်းဆက်ပြီးအလုံးရှုပ်နေတယ်မာမီကတော့ငိုထားတယ်ထင်ပါရဲ့မေရီကိုတွေ့တော့သူတို့ပြေးဖက်ကြတယ်တမီးရဲ့ဘယ်လိုလျှောက်သွားနေရလဲမမီတို့မှာစိတ်ပူရတာအတက်တောင်ထွက်တော်မယ်။နောက်ဆိုဒီလိုရှောင်မသွားပါနဲ့သမီးရဲ့တဲ့။မမီကမေရီဘောင်နန်းနေ။မမီသမီးကိုအရန်ချစ်တယ်နော်တဲ့။မေရီကအန်အောလို့ဘာမှမပြောနိုင်တော့ဘူး။ခုနကလို့သာပြောပြီးမေရီအိမ်ခန်းထဲဝင်လာခဲ့တယ်။ခဏကြာတော့မေရီအိမ်ခန်းထဲကိုဒယ်ရီတို့ဝင်လာတယ်။မေရီပါနှစ်ဖက်အကြာကြီးနန်းကြတယ်။မမီတို့ငငယ်ကမမီတို့မမီကအာဘာမပေးကြဘူး။ဒီပုံစံတိုင်းမမီတို့ကကြီးပြင်းလာတော့ဒါတော့မမီတို့ကမလိုတော့ဘူးလို့ထင်ခဲ့မိတယ်။မမီတို့အမပါသမီးလေးရဲ့အဲ့ဆိုသမီးလေးကိုမပစ်ထားမိအောင်အာဘာပေးကိုမမေ့အောင်နေပါမယ်နော်တဲ့။မမီတို့လည်းမေရီကိုအာဘာပေးလိုက်တယ်။ချစ်တယ်လို့ပြောခဲ့တယ်။အဲ့ဒီညလေးကမေရီနဲ့အပြောဆုံးညပါပဲ။အဲ့ဒီညဆာလို့နေ့တိုင်းမေရီမမီစီကအာဘာရတယ်။ကျောင်းသွားရင်လိုက်ပို့တယ်။ကျောင်းထဲမဝင်ခင်မေရီကိုအာဘာပေးအရန်ချစ်တယ်လို့လည်းပြောကြတယ်။တနေ့မေရီအာဘာပေးကိုမေးပြီးအစောကြီးအိပ်ရဝင်လိုက်မိတယ်။မ
မာမီကမေရီခန်းထဲကိုလာပြီးမာမီတို့ကိုပြောင်းနေလို့ရှာကုန်ရှာကူပါအောင်ကွယ်မာမီအာဘွားလေးပြောင်းနေလို့ပါတဲ့မေရီသဘောကျပြီးရဲမိရဲ့နောက်ဆုံးမပြောင်းစီရပါအောင်မာမီရဲ့လို့ပြောပြီးအာဘွားပြေးလိုက်တယ်မေရီရွယ်ရောက်ပြီးမိခင်နေရာရောက်တဲ့အချိန်မာမီကမေရီကိုအာဘွားပြေးနေတော့မယ်မေရီကလည်းသူ့ကလေးကိုအမြဲအာဘွားပြေးရဲ့ချစ်တယ်လို့လည်းခဏခဏပြောပြတယ်Core heart ye where's my kiss dance ဆိုရဲချစ်စရာစတူလေးပါကျွန်တော်တို့မြန်မာလူမျိုးတွေကတာသမီကိုချစ်ချောင်းတိတ်ပြောလည်းမရှိကြဘူးကိုငငယ်ကမိဘတွေကကိုယ်မပြောခဲ့ကြလို့မပြောတတ်တာလည်းဖြစ်ပါလိမ့်မယ်ဒါကိုရှက်စရာလို့ထင်နေကြတယ်ဒါအရင်မှပါတယ်တာသမီတွေကိုချစ်ခံရအောင်ခံစားမိပါစေချစ်တာတော့ချစ်တာပဲရှင်မထဲမှာပဲထားမယ်ဆိုတာကနည်းလည်းမကြပါဘူးထုတ်ပြောဖို့ဝင်မလေးပါနဲ့ချစ်ခံရအောင်သိရတာသမီတွေကရှင်ကြီးတိမ်မွေးကြတယ်တတ်တိရှိကြတယ်ကိုကိုအမြဲချစ်နေရတယ်ရှိတယ်ဆိုတဲ့အတရားဘလောက်တော်စိတ်ကုန်မှာဖြစ်စီတယ်။ဘာသမီးကိုချီးမွမ်းစကားပြောဖို့မမေ့ပါနဲ့ပြောပြအောင်ပြောပါ။ဘသူစီအောင်ချီးမွမ်းစကားကမှကိုမိဘစီအောင်ကြားရတာတော့မလေးနက်ပါဘူး။ကျွန်တော်ရဲ့ပထမအဆုံးကြပြလေးကိုအမေကအရန်ကောင်းတာပဲဆိုချီးမွမ်းခဲ့ဘူးရယ်။အဲ့ဒီချိန်ကစာလို့ဒီနေ့ထိကျွန်တော်စာရီဆက်ရေးဖို့ခွန်အားရခဲ့တယ်။အမေကအားပေးနေရဲဆိုတဲ့အသည့်နဲ့ဆက်ကြိုးစားဖို့အမေတွေးခဲ့တယ်။ဒါကြောင့်တာသမီးကိုချီးမွမ်းတတ်ပါစေ။ချီးမွမ်းခံရတဲ့ကလေးတွေကပို့ပြီးတော့ထက်မြက်ကြပါတယ်။ဒါကြောင့်သားသမီးတွေကိုချစ်ကြောင်ပြောပါ။ချစ်ပြဖို့ဝင်မလေးပါနဲ့။ချစ်ကြောင်ပြောဖို့မရှက်ပါနဲ့။ချစ်ခံရအောင်သိရကလေးတွေသာလျင်ချစ်တဲ့လူကြီးတွေဖြစ်အရွယ်ရောက်လာကြတာပါ။ချစ်ခံရတာဟာဘလောက်ပျော်စရာကောင်းလိုက်တယ်လဲ။ချစ်တဲ့သူတွေများပြားနေမှသာကျွန်တော်တို့ပတ်ဝန်းကျင်နဲ့လှပလာပါလိမ့်မယ်။ချစ်တွေနဲ့ပြည့်နှက်နေမှသာကျွန်တော်တို့ဘဝဟာပျော်ရွှင်စရာကောင်းလာပါလိမ့်မယ်။ရုပ်ရည်လှပမှုကအရေးပါရဲ့လား။ဘာလို့အလှပြင်တာလဲဘာလို့အရန်လှကျင်တာလဲအလှပဘယ်တိုင်းတာတိအရေးပါတယ်လဲလူတရားကိုမမြင်ရတဲ့စိတ်နဲ့မြင်ရတဲ့ရုပ်ဆိုပြီးဖွဲ့စည်းထားတယ်ဒါကြောင့်50 50လို့ပဲမြင်မိတယ်စိတ်ကိုအတက်နိုင်ဆုံးကောင်းမွန်အောင်ကြိုးစားတင်တယ်လို့ရုပ်လှအောင်လည်းနေရမယ် skin care တွေလုပ်ကြတယ်ရုပ်ရည်အတွက်ငွေကုန်ချေကြတယ်အများကြီးခံတယ်ဆိုတာလှနေဖို့တခုရဲ့အတွက်မဟုတ်ဘူးကိုယ့်ရဲ့ယုံကြည်မှုအတွက်ကိုယ့်ရဲ့ယုံကြည်မှရေးစိတ်ကြမ်းမှရေးအတွက်ပါအကျုံးဝင်နေကိုကိုကိုယုံကြည်မှုအပြည့်ရှိနေဘယ်ရောမဆိုဝင်ဆန့်ရဲတဲ့ self confidence ဆိုတာ knowledge တွေနဲ့အတွင်းစိတ်ကလာသလိုကိုရုပ်ရည်ရနေရတာမျိုးပါကိုပြင်နာအပြင်နာစာမဲ့နေဂလိုးနေဆိုရင်ကိုရဲ့စိတ်ကအမြင်အကြည့်တက်ရနေပြီးသားပဲမဟုတ်လားဘယ်နဲ့မိုးလင်းလို့မှန်ရှိမှကိုရုပ်တင်မြာစိတ်တိုင်းကြနေဆိုရင်အဲ့ဒီနေ့ရဲ့တဝက်လောက်ကနေလို့ကောင်းနေတော့ပဲမဟုတ်လားလူတိုင်းလှကျင်ကြတယ်လှတာကိုလိုချင်ကြတယ်အလှပမှာမျက်နှာတကူတည်းမဟုတ်ဘူးခန္ဓာကိုယ်လည်းပါတယ်ဒါကြောင့်ရှင်တွေစော့ကြတယ်ဝိတ်တွေချကြတယ်ဒါကကျန်းမာရေးအရာရောအလှပတွေရောထိမ့်သိမ့်ခြင်းပါဒါတွေကအပူလုတ်တွေမဟုတ်ပါဘူး21ရာစုမှာအားလုံးကလှအောင်နေသင့်တယ်ခုနောက်ပိုင်းအရင်လည်းအရေးပါတာတယ်အများကြီးမတွေးပါနဲ့ဘလို့ခေါ်စားမှာတော့ရုပ်ရည်အတွင်ပြန်တက်မှတ်လာပြီးသားပဲလေပိုကြီးကောင်းတဲ့သူကပိုခွေးရတယ်ဆိုတာငြင်းလို့မရပါဘူး။လူတိုင်းကလှပခြင်းကိုသိပ်မှတ်မော်ပါရဲ့။ကောင်းကင်ချင်းတွေ့ရင်တော့မှ Cherry နဲ့ကောင်းကင်ကိုပုံမြင်လို့ကြရမယ်မဟုတ်လား။ကိုကပိုကြီးကောင်းရင်ကိုကပိုကောင်းကောင်းဆက်ဆံမယ်။ခွင့်ရင်းပိုရမယ်။ဒါကသဘာဝပါပဲ။ကျမရဲ့ view site ပြီးလှအောင်ဒီပါ။ Beauty is power, beauty is confident. စိတ်တက်ကြရတဲ့အခါဖတ်ဖို့စိတ်တက်ကြရတဲ့လမ်းပြောင်းနေတဲကွဲတယ်ဆိုရယ်စိတ်ခံစားချက်မျိုးလူတိုင်းဖြစ်ဘူးကြပါရဲ့စိတ်တက်ကြနေရောစိတ်တက်ကြနေတာကိုဘယ်လိုလုပ်ရမလဲလူတိုင်းဟာအကြောင်းမျိုးမျိုးကြောင့်စိတ်တက်ကြဘူးတယ်ကြိုးစားကြတာတော့အရာမထင်လို့အချစ်မခံရလို့ရုံမလာလို့ညှော်လင့်တယ်လို့မဖြစ်လာခဲ့လို့စသဖြင့်ပေါ့လူတိုင်းဟာသူနည်းသူဟန်နဲ့စိတ်တက်ကြနေကြတာပါပဲအဓိကကတော့တိမ်ငယ်နေတဲ့စိတ်ကိုအပြေဝါလွမ်းမိုးမသွားစေဖို့ပါပဲလဲကြလိုက်ပြန်ထားလိုက်ကဘောရပါပဲကြိုးစားထားတာတွေကြာရှုံးသွားတဲ့အခါနောင်တရရဲ့စိတ်ကိုဖတ်တွယ်ပြီးအချိန်ပြည့်ငိုနေမလားရရင်ဘာမှမဖြစ်ဘူးအစပြန်လုပ်မယ်အတိတ်ကပြန်ဆမယ်လို့သာတွေးလိုက်ပါကြိုးစားဖို့အချိန်မမီတော့ဘူးလို့တွေးနေမိရလားဘယ်တော့မှနောက်မကျခဲ့ပါဘူးကြိုးစားဖို့ဆုံးဖြတ်ချက်အခိုင်အမာချနိုင်တဲ့နေရာအချိန်ကောင်းပါပဲချက်ချင်းစတင်လိုက်ပါမိသားစုကြောင့်ပတ်ဝန်းကျင်ကြောင့်လားဒါရီကခဏပါပဲဒီနေ့ကရီတာညီမလေးတယောက်ကျွန်တော် page မှာစကားလာပြောရင်သူရှက်စရာအမားတစ်ခုလုံးမိခဲ့တယ်ပဝန်းကျင်ရဲ့လူတွေသူ့အထင်သေးနေကြမှာပဲသူကြောက်နေပါရဲ့ပေါ့ကျွန်တော်တို့တည်ထားဖို့ကလူတိုင်းကအချိန်ပြည့်ကိုအကြောင်းတွေးမနေပါဘူးကိုတော်လူတယောက်အကြောင်းအချိန်ပြည့်တွေးနိုင်လို့လားကြာရင်မိသွားပါလိမ့်မယ်ပဝန်းကျင်ရဲ့လူတွေကိုတိတ်ကူးမဆိုင်နဲ့သူတို့ပြောသမျှခံနေရရင်ကျွန်တော်တို့နေစရာနေရာတော့ရှိမှာမဟုတ်ပါဘူး
လူတော်များများဟာဘဝမှာလမ်းပြောက်ပို့ကြပါတယ်ဒါဟာကိုတယောက်တည်းမဟုတ်ပါဘူးလူတိုင်းဟာဘဝမှာဆယ်ကားတည်းမကလမ်းပြောက်နိုင်ပါတယ်လမ်းပြောက်လို့ပါဆိုပြီးဒီတိုင်းထိုင်နေမလားမရှာဖွေသေးတော့လမ်းမတွေ့နိုင်ပါဘူးဒီပြောက်နေတဲ့လမ်းထဲမှာစံတဝါဝါရှောက်သွားကြည့်လိုက်ပါတွေ့အလုံးလေးဝင်လို့ကြည့်တစ်ခုခုကိုလေ့လာကြည့်တစ်ခါလေးမှပြောစရာတွေပတ်ကိုရောက်သွားပါလိမ့်မယ်တစ်ခါတော့စာအုပ်လေးတအုပ်ဖတ်ဖို့ရယ်ကောင်လေးနဲ့မြင်းတစ်ကောင်ဟာတောထဲမှာလမ်းပြောက်နေခဲ့တယ်ကောင်လေးကမြင်းကိုပြောရယ်လမ်းပြောက်သွားပြီပဲသွားရပဲသွားရမယ်မသိတော့ဘူးတဲ့မြင်းကပြန်ပြောရင်ရှစ်ချီတလန်းဆောင်မြင်ရတယ်မလားအဲ့ဒီမြင်နေရတဲ့ချီတလန်းကိုပဲဆက်လျှောက်သွားကြတာပေါ့တဲ့တနည်းအားရောက်ရင်တော့လမ်းစားတစ်ခုကိုရှာတွေ့မှာပါတဲ့ဒီလိုနဲ့ဆက်သွားပြီးခဏအကြာမှာလမ်းတစ်ခုကိုရှာတွေ့သွားတဲ့ကွယ်ဒီလိုပါပဲကျွန်တော်တို့လမ်းပြောက်နေပါလမ်းပြောက်နေလို့ပါဆိုပြီးရက်နေလို့မရပါဘူးရှောက်နိုင်တယ်လို့မြင်နိုင်တယ်လို့မဆုံးမနေပဲဆက်လျှောက်နေနေပါတယ်လူတိုင်းဟာအတဲကွဲပို့ကြတယ်ဘဝမှာအချက်ကထင်သလောက်အေးမပါဘူးဆိုတော့တိတ်မကြခင်တိလိမ့်မယ်ဒီပေါ်ကြေကွဲမနေပါနဲ့ကိုကိုကိုအချိန်ပေးလိုက်အလုပ်ပိုလုပ်ပစံပိုရှာကိုရှာလို့ရလာတဲ့ငွေတွေကိုကြည့်ပြီးသူ့မျက်နှာကိုမေ့သွားလိမ့်မယ်ကိုကိုကို the next one အဖြစ်ပြောင်းလဲလိုက်ကိုကိုထားခဲ့တဲ့သူ့အကောင်းမွန်ဆုံးလက်တော့ပြန်နေရသူဘယ်တော့မှပြန်မရတော့မယ်သူလက်လွတ်လိုက်ရတဲ့နှမျောစရာလူတယောက်ဖြစ်နေပေါ်ပါပဲကိုအမြဲကြေကွဲတန်းတာပြီးဖီးနေရင်သူလက်လွတ်လိုက်ရတာဘယ်တော့မှနောင်တမရမယ်သူဘူကောင်ဖြစ်နေအောင်ပါပဲအသေးကွဲပြီးနောက်ကိုဟာပူလာရပူလာလာရမယ်ပူတော်လာရမယ်ကိုအားနဲ့ချက်တွေကိုလက်မခံနိုင်လို့ထားခဲ့တဲ့လူမခံချင်စီလေးတော့ထားတင်နေမဟုတ်လားဒီယာရီယာဘဝမှာထက်ခါထက်ခါကြုံရလိမ့်မယ်ဒါရီကြုံရတဲ့အခါအကြာကြီးပြိုလဲမနေပဲပြန်ထဖို့အမြင်အားမွေပါဒါရီကိုဖျက်တမ်းငယ်မှုရင်တန်တန်မာမာဖြင့်အကောင်းဆုံးဖျက်တမ်းနိုင်ခဲ့တဲ့အတွက်မိမိကိုယ်ကိုဂုဏ်ယူလိုက်ပါလူတယောက်ကိုမေးဖို့ဘယ်လိုစူးစမ်းရမလဲလူတယောက်ကိုမေးဖြစ်ဖို့ဘယ်လောက်ပဲစူးစမ်းပါစေမေးလို့မရနိုင်ပါဘူးမေးဖြစ်ဖို့စူးစမ်းလေပိုသတိရလေးပါပဲကိုချီရရဲ့နောက်တစ်ယောက်ကိုအစားထိုးလိုက်နိုင်ပြီဆိုရင်တော့မှသူ့နာမည်ကိုပြန်ကြတိုင်းရှင်မထဲလှိုက်ခနေဖြစ်သွားတဲ့အထိပြန်သတိရတတ်ပါရဲ့တိုက်ဆိုင်မှုတွေရှိတိုင်းပြန်အမှတ်ရနိုင်မှာပါပဲလူရီယာကိုကိုနာကျင်စေတဲ့အရာတွေပိုပြီးမှညာကောင်းကြပါရဲ့ဒါကြောင့်မို့လမ်းခွဲပြီးရင်အရင်ဆုံးလောက်ရမှာသူ့နဲ့ပတ်သက်တဲ့အမှတ်တရတွေကိုစက်သိမ်းမထားပဲဆွတ်ပစ်ဖို့ပါလုပ်တင်ဆုံးကသူ့ပေါ်ထားတဲ့ကိုယ်ခံစားချက်တွေကိုတက်ပြစ်လိုက်ဖို့ပါပဲချက်ချင်းမုံချင်းစတဲ့အရာအလုံးကိုခွင့်လွှတ်ပေးလိုက်ဖို့နဲ့ကိုယ်စိတ်ကိုလွတ်လပ်ခွင့်ပေးလိုက်ဖို့ပဲကြိုးစားတင်ပါတယ်မမြင်ချင်တဲ့အရာတွေကိုမျက်လုံးမှိတ်ထားလို့ရတယ်မကြားချင်တဲ့အရာတွေကိုနားပိတ်ထားလို့ရတယ်မသိချင်တဲ့အရာတွေကိုတော့အုံနောက်တစ်ခုလုံးအောင်ဖြည့်ဆည်းပြစ်မှရပါလိမ့်မယ်ခတ္တာကကျွန်တော်တို့ရဲ့အုံနောက်ကအမြင်အလုံးလုံးနေတာပါပဲဒီတော့မေ့ပြစ်ဖို့အတင်းကြိုးစားနေတဲ့အရာတွေကိုရက်လိုက်ပါဒီနေ့အပေါ်မှာထားတဲ့ကိုယ့်ရဲ့မျှော်လင့်ချက်တွေခံစားချက်တွေကိုအဆုံးသတ်လိုက်ပါကိုချစ်ခဲ့တဲ့လူတယောက်ကိုအလွယ်တကူပြတ်သားဖို့ကမလွယ်ဘူးမဟုတ်လားဒါဟာအဆင်ပြေပါလေကျွန်တော်တို့စူးစမ်းကြည့်တင်တာပေါ့ကျွန်တော်တို့ရဲ့လူဘဝဟာယထာလေးတစ်စင်းလိုပါပဲတဲ့ခီးအစမှာလိုက်ပါလာတဲ့လူတွေရှိတယ်နန်းတဝက်ဘူတာငယ်လေးမှာဆင်းသွားတဲ့လူတွေရှိတယ်ခီးအဆုံးထိလိုက်ပါတဲ့လူတွေလည်းရှိတယ်ကျွန်တော်တို့ကတားခွင့်မရှိခေါ်ခွင့်မရှိတဲ့ယထာလေးပါပဲပေါ့ကျွန်တော်တို့ရဲ့ဘဝမှာလူတွေအများကြီးတွေ့ရအောင်မယ်ခဏတစ်ဖြုတ်အလဲလာတဲ့လူတွေရှိမယ်လူတိုင်းအပေါ်မျှော်လင့်ချက်တွေလွန်ကဲမနေသေးဘူးခွဲခွာခြင်းတွေးဆခြင်းတို့ဟာလမ်းစုံလမ်းကွာပေးနေရမှာမဆိုကြုံရမယ်ဆိုတာသတိထားသင့်တယ်ကျွန်တော်တို့အားလုံးလက်ခံနိုင်ရမှာပဲလက်ခံနိုင်ရမှာပဲပေါ့ life goes on နဲ့ဘဝကအမြဲတမ်းဆက်သွားနေမှာပဲကို့အနာဂတ်အတွက်စူးစမ်းရင်သူဆိုတာမေ့မေ့သွားမယ်လုပ်တွေလုပ်နေရင်တာဝန်တွေထမ်းဆောင်နေရင်ကနေကို့ပုံစံကိုလေးထဲမှာအသားကျသွားလိမ့်မယ်အချိန်နည်းရစကားပြောသွားမယ်ချစ်တုံးကလည်းချစ်ခဲ့ပြီးပြီခုချိန်မှာလက်ပြလုံလုံပဲလက်လွတ်လိုက်သူ့ပေါ်ထားခဲ့တဲ့ခံစားချက်တွေကိုအဆုံးသတ်နိုင်သွားတဲ့တနေ့မှာသူဟာကိုယ့်အတွက်တန်မှန်တာမှန်လူပါပဲဘယ်နေရာမှာပဲပြန်တွေ့ရပါစေနားစရာတကွာမှမရှိတော့ပါဘူးသူ့ပေါ်ထားခဲ့မှုတွေကိုယ့်ရဲ့စိတ်ဒီဂရီကိုရှော့ချလိုက်တဲ့အခါသူဟာကိုယ့်အတွက်အေးမပါတော့ဘူးတာမှန်ခင်မင်ုံတည်ုံ fresh တစ်ခုလောက်ပဲရှိနေပါလိမ့်မယ်ပြောချင်တာကလူတယောက်ကိုဘယ်တော့မှမေ့ပြလို့မေ့ပြဖို့စူးစမ်းလို့မရနိုင်ပါဘူးသူ့ပေါ်ထားတဲ့ကိုယ့်ခံစားချက်တွေကိုကိုယ်တိုင်အဆုံးသတ်နိုင်မှုပဲစူးစမ်းတင်ပါရဲ့တစ်ချိန်ပြန်တွေ့ရင်မုန်းနေမှာပါပဲပြုံးပြကြမယ်ထွေရလေးပါပြန်ပြောပြကြမယ်သူလက်ကဘာတင်မှာပြောနေတယ်လို့ကိုလည်းတာယာတဲ့ဘဝလေးတခုမှအသားကျနေရမှာပဲမဟုတ်လား Tiny beautiful things don't တိုက်တိုက်ကြားကြိုက်ကြိုက်ဒီစကားကတက်တူရီနဲ့ပြည့်စုံလို့နေအချို့အချင်းတွေမှာရှောင်နေလို့မရလွဲသွားလို့မရတဲ့ကိစ္စတွေရှိတယ်အထူးသဖြင့်အခက်ခဲတွေနဲ့ပြဿနာတွေရင်ဆိုင်ပြီးပြေးတွင်းလိုက်ဖို့ပဲပေါ့ဒီထက်ပိုအကြောင်းပြချက်ပေးစရာမရှိဘူးရတဲ့အခွင့်အရေးနဲ့ပြစ်တယ်လို့ကြုံမယ်ကိုစောင့်နေတဲ့ကားနံပါတ်လွဲသွားလို့ဒီခီးကိုမရောက်နိုင်ဘူးဆိုတာမရှိဘူးရတဲ့ကားနဲ့လိုက်မယ်ရတဲ့နီးနဲ့သွားရမယ်က
ဥတီချက်ကလိုရာခရီးကိုရောက်နိုင်ဖို့ပါပဲကိုမျောလင့်ထားတဲ့အရာဖြစ်မလာလို့ဒီနေရာမှာလက်လျှော့ပြစ်လိုက်စရာမလိုဘူးဒီပေါ်ကနေရလာတဲ့သင်္ကန်းစာနဲ့အတွေ့အကြုံတွေကိုပေါင်းစပ်ပြီးဥတီချက်လေးနည်းနည်းပြောင်းကြည့်လိုက်ဖြစ်လာတဲ့ရလကကိုရည်ရွယ်ထားတဲ့အရာထက်ကောင်းသွားတာမျိုးလည်းရှိနိုင်တာပဲမထူးတော့ပါဘူးလေတစ်ခါတလေမှမထူးဆက်ခင်းပြစ်လိုက်ရတယ်နောင်တရမနေတော့ဘူးဖြစ်လာပြီးတော့မှတော့ချော်လဲရောထိုင်လုပ်ပြစ်လိုက်ရုံပဲမဟုတ်လားမနက်ကနေပူနေလို့မိုးမြော်လောက်ပါဘူးဆိုပြီးအိမ်ရထွက်တော့ထီးမိလာခဲ့မိဘူးရုပ်တရည်ကြီးမိုးကြွာချလာတော့မတက်နိုင်မလဲထီးယူမလာတဲ့ကိုကိုကိုပဲအပြစ်တင်နေုံမလားဆိုရွှဲနေပြီဖြစ်တဲ့မိုးရီတွေကိုမထူးတော့ပါဘူးလေဆိုပြီးဆက်အဆူခံလိုက်ရုံပဲထီးမိလာမိနေချင်းဆိုရဲစိတ်နဲ့မဟုတ်ဘူးမိုးရီစီရရတဲ့ပျော်ရွှင်ခြင်းတွေကိုဘာမှမတွေ့ဘဲခံစားပြလိုက်ကလေးတယောက်လိုသာခုံပေါက်ပြလိုက်ပါထီးမိယူမိလာတာကိုပဲကျေးဇူးတင်ရမယ်ဒီခွင့်ရရရအောင်ရခဲ့မဟုတ်လားကျွန်တော်တို့ဘဝမှာဒီသုံးချက်ကိုလက်ခံထားတဲ့နဲ့ဘာမဆိုရင်ဆိုင်ရမယ့်အခက်အခဲတွေရှိတယ်ဖြစ်တယ်လို့ကြုံရမယ့်အခြေအနေတွေရှိတယ်မထူးဆက်ခင်ရမယ့်အခိုက်အတန့်တွေလည်းရှိတယ်ဘယ်ရာကိုမဆိုလက်ခံမယ်ထွက်ပေါက်ကဘာလဲဆိုတာကိုအာရုံစိုက်မယ်အနာယူမယ်ရင့်ကျက်စေမှုအတွက်အရာရာတိုင်းအောင်ကျေးဇူးတင်မယ်ကိုကိုကိုစုချရမယ် Feel yourself ကိုချင်အောင်စားပြီးလွှတ်ချတဲ့နာကိုလွှတ်ချခဲ့ပါတော့ Toxic relationship တွေပင်ပန်းစီမယ့်အရာတွေအမုန်းတရားတွေကျွန်တော်တို့ဘာစိတ်ဆင်းရဲစေရလဲကျွန်တော်တို့ဘာလို့မပြောရလဲတေချာတွေးကြည့်ရင်အဓိကပြဿနာကတော့ကိုကိုတိုင်းပါပဲအပေါ်ရေတည်ဆောင်လာပြီးဘဝတစ်လျှောက်အလေးလံခံနေမိတယ်သူတို့လိုအပ်မှဆက်သွယ်လာတဲ့တငယ်ချင်းတွေရှိတယ်ပတ်စံရှိမှခေါ်ပြောလုပ်မဲ့သူတွေရှိတယ်သူတို့ထက်တာသွားမှကြောက်တဲ့သူတွေရှိတယ်ကိုယ့်ပေါ်မကောင်းတဲ့တန်ရောစင်တွေညှိတွေမှုတွေဒီလိုလူတွေဒီလိုရာတွေကိုလွှတ်ချလိုက်ခဲ့တဲ့ကိုယ့်ပေါ်မကောင်းတဲ့လူတွေစေရှုပ်စီမဲ့အရာတွေသုံးမဝင်တော့တဲ့အမှိုက်တွေအားလုံးဘဝတွေကနေဖယ်ရှားလိုက်ပါတနေ့တုန်းက YouTube ကြည့်နေရင် Motivation Speaker တယောက်ရဲ့ Short Video လေးကိုအမှတ်မတင်ကြည့်လိုက်မိတယ်လွတ်လပ်ပေါ်ပါပြီး Certified ဖြစ်တဲ့ဘဝကိုပိုင်ဆိုင်ဖို့ဆိုတဲ့အကြောင်းလေးကိုပြောနေတာပါသူပြောတဲ့အချက်လေးကိုအရင်သဘောကျမိတယ်ဘဝမှာပေါ်ပါလွတ်လပ်ခြင်းရင်မလိုအပ်တာတွေကိုမသိမ်းထားမိစေဖို့ပါပဲတဲ့ရှုပ်နေတာတွေကိုရှင်းပြပါမိမိအိမ်မိမိအရာကနေစတင်ပြီးတော့မိမိရဲ့အတွေ့မိမိရဲ့ lifestyle တွေတဖြည်းဖြည်းရှင်းလင်းကြည့်ပါတဲ့ဒါတွေကိုကြည့်ကြည့်ပြီးချင်းကျွန်တော်စတင်ပြီးရှင်းလင်းကြည့်တယ်ပထမဦးဆုံးအိတ်ခန်းအမိုက်တွေတိတ်နေမလိုအပ်ဘဲကတ်ထားတဲ့ခန်းနေရင်ပိုစတာတွေအိုင်တော့ပုံတွေဗာစိတ်ကူးနဲ့ဝယ်ငယ်လည်းမသိတဲ့စပွဲတင်အယုတ်တွေအများကြီးရှင်းပြတယ်ဗီဒီယိုတွေကမွေးတော်တဲ့အဝတ်အစားတွေထုတ်ပြတယ်အိတ်ခန်းလေးရှင်းလိုက်တော့အပိုအမိုက်တွေကတော်တော်များများပါပဲပြီးတော့အိမ်ကိုရှင်းတယ်ခြံကိုရှင်းတယ်ဒါရီပြီးတော့အိမ်ကတော်တော်ပြောင်းလဲသွားခဲ့ပြီကြည်ရတာစိတ်ချမ်းသာစရာလေးပေါ့ညဘက်ဖုန်းကြည့်ရော်လဲရှင်းလင်းရမယ်ဆိုရင်အတွေးဝင်လာတယ်ဖိုတိုအယ်ဘမ်နဲ့ဝင်တယ်မလိုအပ်တာတွေဖြတ်တယ်မလိလာပြပြတင်ထားတဲ့ language ဖိုတိုတွေဝင်နိုင်မဲ့စေထားမိတဲ့ပစ္စည်းပုံတွေမှာအများကြီးဖုန်းကွန်းတဲ့ဝင်ကြည့်လိုက်တော့မလိုအပ်ဘဲမှတ်ထားတဲ့ number တွေမှာအများကြီးပဲထာဝရအိပ်ပျော်နေတဲ့ဖုန်းနံပါတ်တွေတချင်ကမိတ်ဆွေစစ်လို့ထင်ခဲ့သူတွေဖုန်းနံပါတ်တချို့တွေအားလုံးဖြတ်ပြတယ်ဖုန်းဆက်လေးနေတရားခံတွေကိုရှာတွေ့သွားတဲ့နောက်မှာဖုန်းလေးကတုံးရတာအတော်ပေါက်ပါလာတယ်။ကောင်းလိုက်တာဒီလိုနဲ့အမိုက်လို့ထင်တဲ့အရာတွေကိုရှင်းလင်းမှုဝါသနာပါလာတယ်။နောက်တစ်ချိန်ကစိတ်ကိုရှင်းမှုအစဉ်တက်ကြည့်ရယ်။ဘယ်ရာကစိတ်ပင်ပန်းစီရလဲ။ကိုယ့်ကိုမကောင်းတဲ့လူတချို့ဒီလိုတွေကိုဆက်သွယ်ပြဖို့စဉ်းစားလိုက်တယ်။ကိုဟန်ဆောင်ပြီးတော့ကောင်းမပြီးတော့အားမနာတော့ဘူး။ကိုအတွက်မကောင်းတဲ့လူကိုဘာလို့အားနာမှာလဲ။သူ့ကျေးဇူးကိုမှရှိရလဲမဟုတ်။နောက်ဆုံးတော့ကျွန်တော်ရဲ့စိတ်အတက်ကြောင့်အပိုင်ယူထားတဲ့ relationship တခုဒါကတော်တော်မလွဲတဲ့ဆုံးဖြတ်ချက်ပါဖြစ်ပါမလားတွေးမိပေမဲ့ကျွန်တော်ပြတ်သားဖို့ဆုံးဖြတ်လိုက်တယ်။အမင်းနောက်ကောက်ကျင်နေခဲ့တဲ့ဆက်ဆံရေးကိုယ့်ဘက်ကကြီးလက်ချီနှောင်နေရတဲ့ဆက်ဆံရေးဒီမကောင်းတဲ့ relationship ကြီးကိုရပ်တန့်ဖို့ကြိုးစားလိုက်တယ်။နောက်ဆုံးနှုတ်ဆက်တဲ့စာပေကြောင်းသူစီပို့လိုက်တယ်။ပြီးတော့သူနဲ့ပတ်သက်တဲ့အရာအလုံးဘလော့ချပစ်တယ်။ online မှာရောကျွန်တော်အတွေ့အကြုံထဲမှာရောသူနဲ့ပတ်သက်တဲ့ဝေကြီးတွေကိုအဆုံးသတ်လိုက်တယ်။တိမချရရဲ့အတွင်းမှာကျွန်တော်ဟာလူသစ်စိတ်တင်တဲ့အဆင်ပြေလာတယ်။အရင်ကတည်းကပိုပျော်လာတယ်၊အေးချမ်းလာတယ်။ကျွန်တော်ထင်တယ်၊ကိုမဆွတ်လွတ်နိုင်ပါဘူးဆိုတဲ့အရာကိုပြတ်သားနိုင်တဲ့နေရာတကယ်အောင်မြင်တဲ့နေပဲ။မလွတ်ချဘဲမပေါ်ပါနိုင်ပါဘူး။တစ်ခါလားလွတ်ချလိုက်ကြည့်ရင်ကျွန်တော်တို့ပေါ်ပါလာပါလိမ့်မယ်။ကိုပိုင်ဆိုင်လာပါလိမ့်မယ်။အခုဆိုအမိုက်တွေရှင်းရတာကိုသဘောချလာပြီ။စိတ်ခံစားချက်တွေကိုထိန်းချုပ်နိုင်လာပြီ။ကိုပေါ်မကောင်းတဲ့ဆက်ဆံရေးတွေကိုပြတ်သားလာနိုင်ပြီ။ကိုစိတ်နဲ့ခံလာကိုရိုင်းချဟန်တယ်လုံးလာနိုင်ခဲ့ပြီဒီတော့ခမည်းတော်လည်းတိတ်ပင်ပန်းနေပြီလေးနက်နေခဲ့ပြီဆိုရင်
လွတ်ချတဲ့နာလွတ်ချင်လွတ်ချကြည့်လိုက်ဖို့တိုက်တွန်းချင်ပါတယ် Remove toxic people from your life free yourself ဘယ်တော့မှမစူးစမ်းတဲ့အရာဘဝမှာဘယ်တော့မှမစူးစမ်းတဲ့အရာတခုဟာတစ်ဖက်လူအထင်ကြီးခံရဖို့ပါပဲကျွန်တော်တို့ဘဝကျင်မှာမြင်ဖို့ရပါလိမ့်မယ်လူထင်ကြီးခံရဖို့စူးစမ်းသူတွေအရှင်းဆုံးပြောရရင်တော့ကြွားတတ်တဲ့သူတွေပေါ့ကျုပ်လူတွေကဒါဝါဒနာအရင်ပါကြတယ်သူတို့ကိုခင်ဗျားတို့တကယ်ထင်ကြီးရဲ့လားလုံးဝမကြီးပါဘူးသူရှိမှသာဟန်ဆောင်နေပေးလိုက်ပေမယ့်သူ့အကြောင်းတည်ပြီးသားဖြစ်တဲ့အတွက်ကြွေရမှာကဲ့ရကြမှာပါပဲတကယ်တော့ကြွားရခြင်းဟာကျွန်တော်တို့ရဲ့အကြီးအမားဆုံးရန်သူပါပဲသူများထင်ကြီးဖို့မရှိတော့အရှိလောက်ရတယ်စိတ်ရောလူပါဟန်ဆောင်ရတယ်ဘလောက်တောင်ပြင်ပန်းလိမ့်မလဲတပတ်လူထင်ကြီးဖို့အတွက်နဲ့ကိုယ့်ရဲ့အချိန်နဲ့ငွေတွေကိုအသုံးပြုကြတယ်ဒါအသေးသေးရင်တို့လိုက်တို့ပါပဲကိုယ်တွေပြန်ရတဲ့အချိုးမြဟာ0ပါမရှိတာကိုအရှိလုပ်ဖို့သူများတကာနဲ့ရှင်တိုက်ဖို့မလိုအပ်တာတွေမတက်နိုင်တာတွေအပြိုင်ဝယ်ကြတယ်ဒါဆင်းရဲခြင်းကိုဥတီစေတဲ့အပြစ်မျိုးစိုးတစ်ခုပါပဲမလိုအပ်တာတွေကိုခဏခဏဝယ်တဲ့အခါတကယ်လိုအပ်တာတွေကိုထုတ်ရောင်းရမှာလိမ့်မယ်တကယ်တော့အထင်ကြီးခံရဖို့ဟာဘယ်တော့မှမစူးစမ်းတဲ့အရာပါတပတ်လူရဲ့ attention တွေအထင်မြင်ကြီးခြင်းတွေဆိုတာကသူတို့ကိုယ်တိုင်သာတတ်မှတ်ရမယ့်အရာပါတပတ်လူကိုယ်ကိုဘယ်လိုမြင်လဲဘလို့တဘောထားလေဒါသူ့အမြင်သူ့အလုပ်ပါပဲကိုဘလောက်ချမ်းသာကြောင်းကိုဘလောက်တော်ကြောင်းကိုပါစက်ကထုတ်ပြောစရာမလိုပါဘူးကိုကထင်ကြီးကြလို့ရတွေစိတ်တက်တွေရှိတဲ့အခါအလိုလိုနေထင်ကြီးကြပါလိမ့်မယ်မပြေသောအိုးတွေဟာပေါမှန်ခတ်ပါတဲ့မိမိကိုယ်ကိုနှိမ်ချတဲ့ခြင်းဟာမင်္ဂလာတစ်ပါးပါသူ့ရောင်တွေနဲ့ထင်ကြီးခံရဖို့ကြိုးစားရင်ကိုယ့်ရဲ့ရှိရင်းစွဲ real life ဟာပျောက်ဆုံးလာပါလိမ့်မယ်ခုနောက်ပိုင်းမိမိကိုယ်ကိုပျောက်ဆုံးခြင်းဟာ social media နဲ့စတင်ပါတယ်Facebook ကဲ့သို့သော public page နဲ့လူမျိုးမျိုးရဲ့ဘဝအမျိုးမျိုးကိုတွေ့မြင်ကြရပါတယ်။သူတို့ဖြင့်သူတို့ဘဝရဲ့အကောင်းဆုံးအပိုင်းတွေကိုလိန်ညာချပြနေကြတဲ့အရာတွေပေါ့။သူတို့ရဲ့သွားလာစားသောက်နေကြတဲ့ကြွယ်ဝမှုတွေကိုအားကြပြီးအတူခုံမိကြတယ်။ Real life မှာပါ online ကလိုဟန်ဆောင်လာကြပါတယ်။တိုးတက်နေတဲ့ social media နဲ့အညီနီးပညာတွေပါတိုးတက်လာကြတယ်။အကောင်းစားဖုန်းတွေနဲ့ဓာတ်ပုံရိုက်ကြတယ်။ပုံတွေကိုပိုလာစေတဲ့ effect တွေထည့်သုံးပြီး online မှာတင်ကြတယ်။ကိုယ်တယောက်တည်းမဟုတ်ဘူးလူတိုင်းလူလိုပါပဲဒါကြောင့် online မှာလူတိုင်းကချောမောလှပနေကြတယ်ချစ်ဖို့ကောင်းနေကြတယ်အပြိုင်ဆိုင်လှနေကြတဲ့ online ပုံတွေကိုကြည့်ပြီးအပြင်ကမိမိရုပ်ရည်အစ်စ်ကိုအားမလို့အားမရဖြစ်လာကြတယ်တိမ်ငြိမ်လာကြတယ်မိမိဘဝကိုအပြစ်မြင်လာကြတယ်ဂျင်းနဲ့တင်းနေခြင်းမရှိကြတော့ပါဘူး DR ရဲ့အဓိကတရားကဟန်ဆောင်ကြွားဝါခြင်းကနေစတင်ပါတယ်ကျွန်တော်တို့သိထားရမှာက online ဟာအလိန်ညာရင်းနဲ့ပြည့်လက်နေရဆိုတာပါပဲအပြင်လောကကသူတို့ဟာကိုယ်နဲ့မချားပါဘူးအတူအစ်စ်နဲ့လညာခွဲခြားမှုတွေလညာမှုတွေကိုခွဲခြားတတ်ပါစေဒါကြောင့်တပတ်သူအထင်းကြီးဖို့အတွက်ကိုကိုကိုမပြောက်ဆုံးပါစေနဲ့ကိုရဲ့ရှင်ရင်းဆွဲပုံစံအတိုင်းပဲနေပါကိုတိုင်ကကောင်းတဲ့အရာတွေကိုပြုမှုလုပ်ဆောင်နေလေအားလုံးကအထင်းကြီးလေးစားပါပါပဲသူများအထင်းကြီးခံရဖို့ကြိုးစားခြင်းဟာဘယ်တော့မှမလုပ်ယူသင့်တဲ့အရာပဲဖြစ်ပါတယ် Be a good person in real life not in social mediaနာကကြားသမျှအရာတိုင်းနှလုံးသားစီမပူနေကျို့လူရဲ့စကလုံးတွေဟာစိတ်ပြိုလဲကျသွားနိုင်တဲ့အတိုင်းဓာတ်တွေရှိကြပါတယ်ကျွန်တော်တို့ဟာကြားသမျှအရာတိုင်းကိုလိုက်မခံစားသင့်ဘူးကောင်းတာတွေကိုသာလက်ခံပြီးတော့မကောင်းတဲ့အရာတွေကိုညှင်းပယ်နိုင်ရမယ်ဘဝမှာလူထောင်သုံးမကတွေ့ရတဲ့ဒီလူတွေဟာကျွန်တော်တို့ကိုပုံစံအမျိုးမျိုးအရေးအသွေးမျိုးမျိုးနဲ့လိုက်သတ်မှတ်ကြမှာပဲထိငေါ်ပြောတာတွေရှိမယ်မြောက်ပင်တာတွေရှိမယ်ဘယ်ရောက်ကိုမှအလွန်ကျူးမခံစားသင့်ဘူးကျွန်တော်တို့နားမနေတဲ့ဘာသာစကားနဲ့လာပြောတဲ့အခါဘာမှမခံစားရဘူး။ကိုယ်ကောင်းတာပြောနေရလား၊ဆိုးတာပြောနေရလားနားမနေတော့ကိုယ့်အတွက်ဘာမှအတိတ်ပဲကောက်လို့မရဘူး။ဒီတော့ကျွန်တော်တို့ဘာမှတုတ်ပြန်စရာမရှိပါဘူး။ဒီလိုပါပဲ။လူတချို့နဲ့စကားပြောတဲ့အခါနားမလည်လို့သာနေလိုက်တဲ့။တပတ်လူပြောသမျှကိုအတိတ်ပဲဖွင့်ဆိုတာဟာကိုယ်ကိုယ်တိုင်ပါပဲ။ကြားရတဲ့စကားလုံးတွေဟာကိုယ့်အတွက်ကောင်းချိုးမရှိရင်ကြားရရုံနဲ့သဘောထားလိုက်။အတိတ်ပဲတွေကိုမခံစားပါနဲ့။ကိုယ့်အတွက်လည်းအချိုးမရှိတပတ်လူတွေလည်းထိခိုက်စေမယ့်စကားတွေကိုလွယ်လွယ်ပြောတတ်ကြတဲ့လူသန်းစားတွေဟာတတ်တတ်ရှိပါရဲ့ဒါတွေကိုလိုက်ခံစားနေရင်ကိုယ်တိုင်သာပင်ပန်းရပါလိမ့်မယ်ဒီစကားလုံးတွေကိုကိုယ်ကလက်မခံတဲ့အခါလေထဲမှာသာပျောက်ကွယ်သွားပါလိမ့်မယ်လူတွေရဲ့အကြည့်တွေအပြောတွေဟာထောင်တောင်းမကသောမိကုန်းတွေပါဝင်နေပါရဲ့ကိုယ်ဘာလုပ်နေလဲဘယ်သူနဲ့လဲဘာတွေလုပ်နေလဲစသဖြင့်ပေါ့ဒါတွေအားလုံးကိုလိုက်ဖြေရှင်းနေဖို့မလိုပါဘူးကိုယ်အကြောင်းကိုယ်သာအသိဆုံးပါဘာကူမှအဖြစ်မပေးခြင်းတဲ့အခါပြုံးရတာနေလိုက်ပါဘာတခုမှမတုတ်ပြင်ခြင်းဟာခိရောက်တဲ့တုတ်ပြင်ခြင်းတစ်မျိုးပါပဲနားကကြားသမျှအရာတိုင်းကိုနှလုံးသားစီမပို့ပါနဲ့ရေသွင်းနေတဲ့စကလုံးတွေဟာနားမှကြားရတာတော့နေနေရက်လိုက်တင်နေ
နှလုံးသားထိမရိုက်ခတ်မိပါစေနဲ့နားရှိသူတွေကြားရလိမ့်မယ်ဒါပေမဲ့နှလုံးသားစီကိုမပို့ပါနဲ့နှလုံးသားဟာစင်ကြယ်တန်ရှင်းမှုတွေကိုသာထားမယ့်နေရာပါအမိုက်တွေကိုထုတ်သိမ်းထားမယ့်နေရာမဟုတ်ပါဘူးကိုကိုကိုချစ်ချက်ဖို့တင်ယူပါကိုကိုကိုချစ်လားဆိုမင်းကျွန်တော်တို့ကချစ်တယ်လို့ဖြေတတ်ကြတယ်တကယ်တမ်းတော့မချစ်တတ်ကြပါဘူးတကယ်ဆိုရင်ကိုသားလင်းယုံကြည်ရဆုံးမိတ်ဆွေကိုပြောသမျှနားထောင်ပေးတတ်သောမိတ်ဆွေတန်ဖိုးထားတဲ့ဆုံးမိတ်ဆွေပါကျွန်တော်တို့ကသူများမျိုးကိုစကားကောင်းကောင်းပြောကြတယ်အမမပအောင်တရီထားကြတယ်သူများမျိုးကိုပြောအောင်လုပ်ပေးချင်ကြတယ်သူများမျိုးချစ်အောင်နေတယ်ကိုကိုကိုပြောနေရလားဆိုတော့မသေးကြဘူးကိုကိုကိုချင်တာပါချစ်ပါဒီစုံတယောက်ကကိုကိုလက်မခံနိုင်တိုင်းဘာလို့ကိုကိုကိုအပြစ်တင်နေရလဲဘာလို့မလှဘူးလို့ထင်နေရလဲအတွေးအဆိုးတွေနဲ့ဘာလို့နှိမ့်ဆက်နေရလဲဒီရမေလေးကိုအပြစ်မရှာပါနဲ့လောကကြီးမှာကိုဟာတယောက်တည်းသူများနဲ့မတူရဲ့အတွေးမြင်အလှတရားတွေကိုမှရှိရင်သူများတွေနဲ့ကိုကအတွေးချင်းမတူဒါကြောင့်ကိုကိုချစ်ချင်မှချစ်မယ်လက်ခံချင်မှလက်ခံမှာပေါ့ဒါဝမ်းမနည်းရဘူးလူတွေကဘာလို့ငါ့ကြမ်းမှလာဖြစ်ရလဲဆိုပြီးပြစ်တင်ဝမ်းနည်းနေကြတယ်လောကကြီးမှာဘယ်တော့မှတရားမျှတဖို့မမျှော်သင့်ပါနဲ့တစ်ဖက်ကနိုင်ရင်တစ်ဖက်ကရှုံးရမယ်တချို့လူတွေကောင်းစားဖို့တချို့လူတွေကပျက်စီးကြရတယ်ဒါလောကဓာတ်ပဲကိုတယောက်တည်းကြုံနေရတာမဟုတ်ပါဘူးတခါငိုရတိုင်းတခါတရားမကပြောမှုတာတွေကိုယေရှုမကန်းသိဘူးကိုကိုကိုအပြစ်မရှာပါနဲ့ငါရိုဆိုးလိုက်တာအသားမဲလိုက်တာဒါလေးတော့မလုပ်နိုင်ဘူးငါအုံနောက်လည်းမကောင်းဘူးငါအတုံးမချဘူးလို့နေ့စဉ်နဲ့များအပြစ်ရှာနေကြတာပဲဒီစိတ်ကပဲကိုကိုအမြဲတင်ငယ်စီမှာကြားလူတွေရဲ့စိုးွက်တွေကိုကြာလက်ခံနိုင်အောင်ကြိုးစားပြီးကိုကိုကိုကြာဘာလို့လက်မခံနိုင်ရတာလဲကိုရဲ့ဖြစ်တည်မှုအပြည့်ဝခြေနဲ့လိုက်ပါလူတွေကကိုစီကိုခဏဝင်လာပြီးပြန်ထွက်သွားမှာနောက်ဆုံးတော့ကိုတယောက်တည်းကြံခဲ့ရမှာကိုဝမ်းနေတဲ့အခါကိုရဲ့မျက်ရည်ကိုကိုလက်မပဲပြန်တုပ်ပေးရတာပါဒီတော့ဘသူမှဆွဲလက်မထားနဲ့ကိုထက်ပေါ်ပြီးမချစ်မိစေနဲ့ကိုသာလင်ကိုစိတ်ကိုအနားလည်ပေးနိုင်ဆုံးကိုချင်းစားနိုင်ဆုံးလူပါပဲကိုကိုကိုမှမချစ်တဲ့ရင်ဘသူကလာချစ်မှာလဲအရင်ဆုံးကိုကိုကိုချစ်ရတယ်တန်မိုးထားရတယ်ကိုကိုကိုဘလို့ချစ်ရမလဲသူတို့ဘာကြောင့်စိတ်ပင်ပန်းနေရတွေကိုရှော့ရမယ်အပြစ်တင်တာတွေကိုရှော့ရမယ်သူများတွေရဲ့ထိငုံပြောတာတွေကိုလက်ခံစားတာတွေရှော့ရမယ်အေးဝဝအေးရမယ်ကျမ်းမာရေးဂရုစိုက်ရကိုကိုကိုတနာပါချစ်ပါတန်မိုးထားပါကိုကယာနှောင်းပြမပြည့်စုံနိုင်ဘူးလောကမှာဘယ်သူမှ perfect ဖြစ်ကြအောင်ဒီဒါကြောင့်ကိုရဲ့မပြည့်စုံမှုတွေအတွက်သင်ငယ်ကြမလို့ပါဘူးဒီအမီလေးကိုချစ်ပါကောင်းကောင်းဆက်ဆံပါဘဝရဲ့ပျော်ရွှင်ခြင်းဆိုတဲ့အပိုင်းလေးကတော့ဒီမှာပြီးသွားပါပြီဆုံးဖြတ်နားထောင်မင်းလို့ကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပိုင်းမှာအချစ်ရလပခြင်းဆိုတဲ့အပိုင်းကိုဆက်လက်ဖတ်ပြပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလိုက်နဲ့ subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်